ကျောင်းကနေပြန်ရောက်လာတဲ့တရားအိမ်အခန်းထဲကိုလှမ်းဝင်လိုက်တာနဲ့ကျိန်ဆက်ဒီကလေးမှာမိန်းကလေး၄-၅ယောက်လောက်တွေ့လိုက်ရတာပေါ့မောမောပပတ်နဲ့စိတ်ရှုပ်သွားပါတယ်လူကပြန်မရောက်သေးပေမဲ့အမဲ့သူတွေကရောက်နေပြီလေကိုကိုပတ်စံပေးမဲ့သူတွေဖြစ်ပေမဲ့တခါတရံမှာလဲလက်မလဲအောင်အလုံးများလှတာကြောင့်အတူမလာပါစေနဲ့တော့ဆူတောင်းမိကျင်တာပေါ့မျက်နှာတီလည်းမပါတာမို့မှုံကုတ်ကုတ်နဲ့ပဲသူတို့ရဲ့ရှေ့ရဖြတ်ပြီးတော့အတွင်းကန်းထဲကိုဝင်လာခဲ့တယ်လွယ်အိတ်ကိုချပြီးတော့အင်းကြီးလဲနေတဲ့အချိန်မှာပဲတရားထွက်လာအောင်ညီဆုံးဖြတ်မှပြီးမဲ့ကိစ္စစောင့်နေကြတာကြပြီကျွတ်ပါဇက်ကနေတစ်ချက်ဆုပ်တက်လိုက်တာပေါ့အင်းကြီးကိုဂရင်ပေါ်စိတ်လိုက်မှန်ပါပြစ်တင်လိုက်တယ်အရာရာကိုသူမစိတ်တုံးနေတယ်ဘာကြောင့်ပါလဲဒီနေ့ပဲသူမနဲ့ကျောင်းမှာတွဲပေါ်တငယ်ချင်းအနုကပြောလိုက်တယ်ရောတာကိုကောင်မလေးတွေနဲ့ရက်စတောရန့်တစ်ခုမှာတွေ့ရတယ်ကောင်လေး2ယောက်ကောင်မလေး2ယောက်မို့အသီးသီးစုံတွဲဖြစ်ပုံရတယ်တဲ့ရောတာရဲ့အတွဲဖြစ်ပုံရတဲ့ကောင်မလေးဟာလှရဲဆိုတာထက်အင်မတန်ကိုမိတာပေါ့ကြည့်လိုက်တာနဲ့လူချမ်းသာသမီးတယောက်ဆိုတာသိတာအောင်ကိုအသွင်တရံကကြော့ခတ်လို့နေတာပဲတဲ့ခဲသားကြစိန်လုံးကြီးကြီးတွေကိုပလက်တီနမ်အထည်ခတ်ပြီးဝစ်စင်ထားတဲ့အတွက်ရွှေရောင်မပါဘဲနဲ့ဘိုးဆန်ဆန်ကလေးနဲ့တဖိတ်ဖိတ်တောက်ပါနေတယ်စပင်လေးကလည်းနှရွယ်နားမှာတင်ပြီးတော့တိုကက်ကက်ပါကုတ်ကုတ်ကလေးနောက်ဘက်ကဘဲမီလိုကော့ပြန်ပြန်စတိုင်းနဲ့တုံးအောင်သွားပြီးဖြစ်တဲ့ရှေးခေတ်နိုင်ငံခြားကားတွေကမင်းသမီးတွေစပင်ပုံစံကိုခက်ပြန်ဆန်ထားတာတဲ့ရောတာကိုငေးကြည့်နေလိုက်ဒီမှာလဲတရားစပင်ရှည်ကိုစုကင်ပြီးတော့ခလုတ်ကလေးနဲ့တောက်ကနေဖိညက်ပြီးအိမ်ရှိထွက်လာခဲ့တယ်ဆက်ချုပ်အကူမင်းကလေးခေါ်မယ်ဆိုလို့အမေရှာခိုင်းထားတာဒေါ်တင်ညွန့်ကတဆင့်ဒီလမ်းလေးကမဝင်းကပြောလို့ဆိုပြီးတော့ရောက်လာကြတယ်လေ3နာရီလောက်တည်းကစောင့်နေကြတာကွသမီးနဲ့ပြောမှဆုံမှဖြစ်မှာမို့စောင့်ခိုင်းထားရတာအားတောင်နာပါတယ်အမေကလည်းနော်နောက်ကိုစီအလုံးလုံးမဲ့အလုံးသမားတွေကိုတရားကသဘောမကျတွေးရင်းနဲ့ဘယ်နှယောက်တောင်လဲအားလုံးပဲလားမေးရင်းနဲ့ပဲအားလုံးကိုခက်တီတီဝေးကြည့်လိုက်တာပေါ့တရားရဲ့သဘောကတော့ကိုစီအလုံးဝင်လဲကိုဩစာတီးရမှာမို့အခုကလေးကခက်တင်းတင်းတိတိကျကျပြောဆိုဆက်ဆံမှုဖြစ်တယ်မျက်လုံးဝေ့ကြည့်လိုက်ရတဲ့မှာတော့အလုံးလိုချင်သလိုဖြင့်ကုတ်ကုတ်ရိုးရိုးတလေးတစားနှိမ့်ချပြီးတော့အရိပ်ပါမနေတဲ့မျက်ဝန်းနှစ်စုံကတိတိတသားခွဲထွက်နေပါတယ်အထူးသဖြင့်တော့ထိုမျက်လုံးနှစ်စုံထဲမှာတစ်စုံကတော့အင်္ဂရိယဆူဆူရဲရဲပဲသူမကိုပြန်လဲအကဲခတ်နေတာပေါ့တယောက်နဲ့တယောက်9စက္ကန့်မြအကဲခတ်ပြီးတော့စိုင်ကြည့်နေမိကြတယ်ပြိုင်တူပဲကိုအကြည့်ကိုအသိမ့်လိုက်ကြတာပေါ့ဟိုဘက်ကသမီး3ယောက်ပဲအမေကမင်းငေါ်ပြတယ်3ယောက်စလုံးလှုပ်ချင်တာလားတို့လိုချင်တာက2ယောက်တည်းပဲကျမတို့2ယောက်ပါအမသူကအဖော်လိုက်ခဲ့တာပါအရင်ကရောဗမာချုပ်ဘူးလေမြို့ထဲကမရှူတီဆိုင်မှာတော့2ယောက်လုံးချုပ်ပါတယ်ဘာလို့ထွက်လာကြတာလဲထွက်လာတာမဟုတ်ဘူးအမရှူတီကသူ့တူမ2ယောက်ကိုတင်ပေးပြီးတော့ခိုင်းလို့ရလောက်တာနဲ့သူ့ဆိုင်မှာပဲပြန်ခန့်လိုက်တာအလုံးသမားတွေက2ယောက်ရှော့ပစ်ဖို့လုပ်တာလေအဲ့ဒါကျမတို့2ယောက်ကိုရှော့လိုက်တာပါအလုံးသမားတွေက2ယောက်ပဲရွေးလျှော့တယ်ဆိုတော့လက်ရချုပ်တာအညံဆုံး2ယောက်ကိုရှော့မဖြစ်ရဆိုတာအတိသားကြီးပေါ့လက်ရကောင်းတို့တယောက်ကိုတော့ဘာပြဿနာမှမရှိဘဲနဲ့လူလျှော့တဲ့အထက်မှာဘသူမှထည့်လျှော့မှာမဟုတ်ဘူးမရှူတီဆိုင်မှာတော့သူတို့2ယောက်အညံဆုံးပဲဖြစ်ပါတယ်မရှူတီဆိုင်ကအလုံသမားတွေကအများကြီးနဲ့ဆိုင်ကြီးပဲတို့ကတော့တာမန်ရက်ွက်ဆိုင်မယ်နော်ကျောင်းတစ်ဖက်နဲ့မို့လို့မိတ်ဆွေမပြတ်ချင်လို့သာအကူကျုပ်ခေါ်ရတာဆိုင်တိုးချဲ့တာလည်းမဟုတ်ဘူးအဲ့ဒီတော့မရှူတီလောက်တော့လကပေးနိုင်မှာမဟုတ်ဘူးပြီးတော့တို့စီမှာချုပ်ရင်လည်းတို့စနစ်ပဲမရှူတီစနစ်တွေတော့တဲ့မလာနဲ့ပေါ့တို့ရဲ့ဆိုင်မှာကလာအပ်တယ်ဆိုတဲ့ကတို့ချုပ်တဲ့ပုံကိုလိုချင်တာလေဒါကိုနားလည်ရမယ်တက်ပြီးသားအညက်အချုပ်တွေမိထားပြီးတော့တို့ရဲ့စနစ်နဲ့ချုပ်မှာပဲနားလည်ပါရဲ့မအဲ့လိုပဲချုပ်ရမှာပေါ့လာကတော့အမေနဲ့ညှိဟုတ်ကဲ့အမေနဲ့ညှိဟုပြောလိုက်တဲ့အခါမှာတော့ဘလောက်ချက်မပိုးဖို့အမြင့်ဆုံးဘလောက်ပေးဖို့အမေကိုတရားကကြိုးမထားပြီးသားပါသူများတွေတော့အလုတ်ခန့်ရင်ဘယ်လိုလဲမသိဘူးတို့ကတော့တခါမှလည်းအလုတ်သမားမခေါ်ဘူးလို့ဘလို့စိတ်ရလဲနားလည်းမလဲဘူးတေချာတာကတော့ချုပ်ရိုးချုပ်သားကောင်းဖို့လိုတာပဲမဟုတ်လားဟိုမှာတခါတည်းစနေပြခဲ့ပေါ့အမေဟိုပါတဲ့ရင်စေးလက်တိုတွေကိုညှက်ထားတာပေးလိုက်ပါလားတယောက်တစ်ထည်ချုပ်လိုက်ပေါ့
ပြီးရင်ကြည့်ရအောင်ဟုတ်ကဲ့ကောင်မလေးနှစ်ယောက်ကစက်ခုံရှိရာထထွက်သွားပြီးတော့အဖော်ပါတဲ့ကောင်မလေးကတော့ခက်ကုတ်ကုတ်ကလေးနဲ့ဟိုမကြည့်ရဲဒီမကြည့်ရဲထိုင်းကျန်နေတာပေါ့ဒီလိုပုံစံနဲ့ပဲစက်ကျင်ဘက်ကလထိုင်ကိုကြောလဲမိပြီးတော့လက်လဲတင်ပြီးတော့စမတ်တကြအတူထိတ်ထိုင်နေတဲ့နှစ်ယောက်ကိုတရားကလှည့်ကြည့်လိုက်တယ်ဒီဘက်ကရောအင်းကြီးအဖို့ပါမမကမမှတ်မိဘူးထင်တယ်ဒါလီဒီကိုရောက်ဖို့ပါတယ်မမရမင်းကိုလိုက်ပို့ပေးရလေအော်တရားကမျက်ခုံးလေးပင့်တက်ပြီးတော့အားတုံအာနာဖြစ်သွားတာပေါ့သူမကတာမန်အင်းကြီးအမဲ့သူတွေလို့သာထင်နေတာကိုလက်ကလည်းခက်ရှမ်းရှမ်းမှုကြီးကြည့်လိုက်တာကြောင့်ဒါလီကိုလုံးဝမမှတ်မိလိုက်ပါဘူးအသေးအချာအခုကြည့်မိတာတော့မှကိုဟာနေကိုဆိုရင်မြင်ဘူးပါတယ်ပဲဖြစ်နေမှာရမင်းနဲ့ပါလာတဲ့သူလို့တော့မှတ်မိမရှိပါဘူးပါလာတော့နဲ့ကရမင်းနဲ့အလန်းသွယ်နေရတာကြောင့်ကောင်မလေးကိုတိတ်ခယူမထားမိခဲ့ပါဘူးကြည်စံအားနာစရာပဲတို့ကတေချာမကြည့်မိဘူးလေဟိုဟာကအလုပ်ကိစ္စမဟုတ်လို့ပြောနေရတာနဲ့ညီမတို့ကိုအင်ဂျီအမ်လို့ပဲထင်ထားတာအင်ဂျီအမ်လို့လဲဟုတ်တယ်မမရဲ့အော်ဒီမှာမမေရမင်းရဲ့ညီမဝမ်းခွဲလေဟိုတခါရမင်းလာတော့သူလိုက်ပို့ပေးရလေပါလာဘူးလေမမေရဲ့ဟုတ်လားဒါကြောင့်မို့ခုနတက်လာတော့ကမြင်ဘူးတယ်တော့ထင်တာဒီသမီးကလည်းမပြောတော့အန်တီတို့ကအသက်ကကြီးရောမျက်စိကမှုံနေမှညံကလည်းမကောင်းဘူးကွရပါတယ်အန်တီရဲ့ရမင်းရောရန်ကုန်လာအောင်မလားအဆက်အသွယ်ရောရှိလားဟိုတလုံးကတော့လူကြုံလာလို့မြေပဲတို့မုတ်တို့သူထည့်ပေးလိုက်သေးတယ်မမရဲ့စားလဲရေးလိုက်တယ်သူအလုပ်ကတော့စက်တင်ဘာလဆန်းဝင်ရမယ်ဆိုတော့ဩဂတ်လလည်းလောက်တော့သူလာမယ်တဲ့လူကြုံတွေကတော့မပြတ်ပါဘူးရှိပါတယ်မမဘာမှကျင်းလို့လဲမမကျင်းပါဘူးပေးချင်တာပါဟိုတခါသူလာတော့စားစရာတောက်စရာတွေယူလာတာအများကြီးပဲလေပြီးတော့ကောက်ခါငင်ကပြတ်သွားတော့ဘာမှလည်းမပေးလိုက်ရဘူးအဲ့ဒါဘာပေးရင်ကောင်းမလဲလို့စဉ်းစားတော့သူအလုံးဝင်မှာကိုတတိယပြီးတော့ယူနီဖောင်းဝတ်ရမယ်ဆိုတာသိတော့မမအင်ကြီးအဖြူလေးတွေချုပ်ထားတယ်သူကိုယ်တိုင်လည်းယူထားလိုက်ရတယ်လေအဲ့ဒါကြောင့်လူကြုံနဲ့ပို့ပေးရင်ကောင်းမလားလို့သူဒီကိုဆင်းလာမှပဲပေးရင်ကောင်းမလားမသိဘူးနော်လူကြုံပြန်ဖို့တော့ရှိရပေးလိုက်ဖို့မမရဲ့အားမနိုင်ရပါဘူးတွေ့ကြသူကဟိုမှာပဲအဖြူရောင်နဲ့အစင်းသေးချုပ်ရင်ချုပ်လာမှာဒါတွေပို့လိုက်မှမထုတ်ပြတော့မှလေဒါဖြင့်အဲ့ဒီလူကြုံကဘယ်တော့ပြန်มาလဲဖိနှွဲကောင်ကိုပြန်มาပါမမဒါဖြင့်တော့တပတ်ခါလောက်မှမမလာပို့မယ်ဇာလေးတစ်ထည်လောက်တက်ပြီးတော့ချုပ်လိုက်ခြင်းလို့ဒါလေးလာယူမယ်လေမမအားနာစရာကြီးပါမမလာပို့ပါမယ်ဒါလီတို့ကရွှေတောင်ကြားထဲမှာမျက်စိလဲစရာကြောင်ထဲမှာနေတာမမရဲ့လိပ်စာပြောပြလဲမမလဲနေမှာပဲမလာဘူးရင်အတော်ရှားရခက်မယ်ဟင်ဒါဆိုရင်တော့မျက်စိလဲနေမှာကြောက်တယ်အဲ့ဒီရွှေတောင်ကြားထဲကိုမမတခါမှမရောက်ဘူးလေရပါတယ်မမရဲ့ဒါလီလာယူပါမယ်ဒီစမ်းချောင်းဘက်ကတော့ဖြတ်သွားဖြတ်လွှာအမြဲလုပ်နေတာပါအင်ဂျီအမဲဆိုတရားကစကားစဖြတ်လိုက်ပါတယ်ဒါလီနဲ့စကားပြောတော့လေကြည်ကြည်လင်းလင်းရှိသားပဲလို့ကျယ်ပြားကမှတ်ချက်ချနေမိတာပေါ့တရားကိုအကဲခက်ရတာဘာမှမဟုတ်ပေမဲ့အချောက်တိုက်မဝေမိနေတဲ့ပုံစံမျိုးပါပဲဒါလီလိုဟာမျိုးကြတော့သူကကူကျင်ရမဲ့သူမျိုးမဟုတ်ပဲနဲ့သူ့ကိုသာကူညီပေးမဲ့သူသူအရေးထားဆက်ဆံပုံရပါတယ်တာမန်လူတွေကိုဆိုရင်တော့ဟပတိတ်မရှိလာပဲနဲ့ခက်ဆင်းဆင်းဆက်ဆံမဲ့တရံမှာပဲခြုံငုံပြောရရင်တော့ဖော်ရွေပြူငါမှုသူမမှာတစ်စမ်းမှမရှိပါဘူးသူမနေတတ်တယ်လို့နေကျင်တယ်လို့သာနေမဲ့ပုံဖြစ်တယ်ဟဲ့တရားကြီးဟိုမေရောတာကြောင့်ညာအသေးဟဲ့ဟောခေါက်တိရိုက်ကြလဲပါတယ်ဟာဒါဟိုတခါသူပြောတဲ့ပကိုးသွားရိုက်တဲ့ဟာထင်နေအားလုံးရဲ့ဦးကောင်းတွေဟာတဒအမေဦးတီယာ14လက်မ DB ကလေးစီကိုလှည့်သွားကြတာပေါ့စိမ့်စိမ့်လန့်လန့်နဲ့တတရရတဲ့ဟဲ့လိုက်သွားရင်ပြီးရောညီးကိုအငင်းထူတယ်ဟိုကဖျားလေးပါလေးလဲဖူးပါစီတော့လို့ခေါ်တဲ့ဟာကိုအိုးအမေကလည်းရှောက်ပြောနေတာပဲကျေပြာနဲ့ဒါလီကတယောက်မျက်နှာတယောက်ကြည့်မိပါတယ်အဲ့ဒီနေ့ကတရကိုရောတာကခေါ်သေးသည်ဆိုပဲသူ့မကညင်းလိုက်တာပေါ့ပါမလာတာတော့ပါသေးရဲ့လို့ကျေပြာကအခုမှတပြေးချမိတာပေါ့ပါလာရင်တော့ဒီတရကိုရောတာကအရေးတင်နေမဲ့ပုံမဲထင်ပါရဲ့မပါလာလို့သာကျေပြာတို့နဲ့အထိုက်အလျောက်အဖွဲကျဝင်ရတာပေါ့ဒါလီပိတ်စာလေးပြပါဦးဒါလီမဟုတ်ဘူးမမဒါလီတငယ်ချင်းအမှပါ
သူကကျေပြားတဲ့ကျေပြားပိတ်စာထုတ်ပေးလိုက်လေကျေပြားကပါလာတဲ့ကျိုးကိုင်းတဲ့စကူအိမ်မာလေးတွေကပိတ်စာတွေကိုထုတ်ယူလိုက်တယ်တရားကတော့စိုက်ကြည့်နေမိတာပေါ့ကျေပြားတဲ့စက်တမအာယုံနဲ့ကျေပြားကိုတရားစိတ်ဝင်တစားလို့ဖြစ်နေမိပါတယ်အင်းညင်းရဲ့ပုံသဏ္ဍာန်ကလေးကဘလူးကလေးပဲမသိပါဘူးလေပင်မှာလည်းရွှေဆွဲကျိုးပြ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 ုံကလေးကိုတိတိကကက်ဆွဲထားတာလောက်ကကတော့ရွှေစီခံစိတ်လုံးလေးမြှုပ်ထားတာကြောင့်4000ပုံရွှေပြူတုံးလေးပေါ့ဘယ်ဘက်လက်တကြွယ်ကတော့စကတော့လောက်ကက်နဲ့စင်တူရွှေပြူကွင်းလေးပါပဲရွှေပြူပလက်တီနန်နဲ့စိတ်တွေတကိုယ်လုံးညှို့နေတဲ့ကောင်မလေးဆိုတဲ့အနှူစကားကိုကြားရောင်လိုက်မိတာပေါ့ကျေပြားခုနကကြော်ညာသွားတဲ့ရှေတန်ဘူးမိမှာဘလူးစတာတဲ့လေတရားကိုကလေးအနေငယ်တောက်မှတ်သွားပါတယ်ကောင်မလေးကလောလောဆယ်မှာလဲ9000 6000နဲ့ရီမိတ်အင်ဂျီဝတ်ထားပါရဲ့ဘာကြောင့်တရားစီမမတကူးတကတခုတ်တရအင်ဂျီလာအပ်တာပါလေသူတို့လိုလူဒန်းစားတွေအင်ဂျီအမဲ့ဆိုင်မျိုးဟာတရားတို့လိုရက်ွက်ဆိုင်ကလေးအစ်စ်မကပါဘူးတမင်တကာလာအပ်တယ်ရဲ့လို့ပဲတရားတစ်ထစ်ချယုံကြည်လိုက်ပါတယ်ဒီနှစ်ဆနှစ်ကိုက်ရှိရဲ့မတရာအတန်ကြီးကြီးကလေးထွက်လာတယ်ဘာပုံချုပ်မှလဲဘာပုံချုပ်ရင်ကောင်းမလဲမသိဘူးကျေပြားလည်းမစင်းစားတတ်ဘူး ready made တွေဝတ်တာများတယ်ထင်တယ် ready made ပုံမျိုးတွေချုပ်ပေါ့မတရာကောင်းမယ်ထင်သလိုချုပ်ပေးလိုက်ပါတော့တရာကပိတ်စာတွေကိုတိုင်းရင်းနဲ့အရင်ကရောဘာမှအပ်ဘူးလဲမအပ်ဘူးဘယ်မှအင်ဂျီမအပ်ဘူးပေါ့ကျေပြားကလေ ready made ပဲဝတ်ဖြစ်လို့ပါအခုမှဘာစိတ်ကူးပေါက်ပြီးတော့အင်ဂျီအပ်ဖို့စိတ်ကူးတာလဲတရာကခက်ရွှင်ရွှင်ပြုံးကနောက်တလို့မေးလိုက်ပါတယ်ကျေပြားကပြုံးဆဆတာမငုံတငုံနေတာပေါ့ဒါလီကရေမောရင်းနဲ့ကိုရောထာကဒီမှာပုံကောင်းနေပြောလို့ရောတာတရာရေရိုးတန်ကသွားစီထားတဲ့ဈာကတီတိုးထွက်လာတာပေါ့ရောထာနဲ့ခင်ကြတာပေါ့ဒါလီကဒီတခါတော့ဝေးမဖြေပါဘူးကျေပြားရဲ့အဖြေကိုစောင့်နေတာပေါ့ကျေပြားကခေါင်းလေးကိုအသားညှိပြီးတော့ရောတာနဲ့ခင်တာတော့မကြသေးပါဘူးကျေပြားတို့ကြော်ညာလေးခုနကကြော်ညာလေးဘလူးစတာတောက်ရည်တဲ့ရိုက်လို့စခင်သွားတာပါတရာကခေါင်းတငိမ့်ငိမ့်လုံနေတာပေါ့ရှင်ထဲမှာတော့မခံစီမခံသားပါပဲရောတာကိုတအားထူအပ်ရင်းနဲ့ဘာရည်ရွယ်ချက်နဲ့ဒီမှာအခိုင်းတာလဲလို့မရမကစိတ်ယူကျင်ပါတယ်ကောင်မလေးဟာသူ့သဘောနဲ့သူတော့တရားဆိုင်ကိုဘယ်နည်းနဲ့မှလာအပ်စရာအကြောင်းမရှိပါဘူးရောတာတိုက်တွန်းလို့သာလက်တင်ခံပြီးတော့လာအပ်လိုက်ရမှာသိချပါတယ်ကိုတိုင်းမလို့ဘူး ready made ပုံဆိုတော့ free site ပဲချုပ်ရမှာမမဘာသာကြည့်ပြီးတော့လှတဲ့ပုံချုပ်လိုက်မယ်နော်ပေါင်ချတော့ရေးလိုက်မယ်တိလားတရားကစိတ်မပါလက်မပါပြောပါတယ်လူကိုယ်ထဲမှာအားကုန်နေတယ်လို့ဖြစ်နေပါတယ်ဘာသဘောလုံးလျှောတာမင်းကြီးရွယ်ချက်ကပါလဲမင်းကောင်မလေးနဲ့မင်းဟာဘယ်အဆင့်အခြေအနေလဲတို့အချင်းချင်းစုံမှုအောင်ဘာကြောင့်လှုပ်လိုက်ရတာလဲမျက်နှာပြန်ငိုင်သွားတဲ့တရားကိုဂျာလီကကြည့်ရင်နဲ့ပိတ်စာတွေကကိုရောတာကမွေးနေ့လက်ဆောင်ဝယ်ပေးတာတွေပါတရားကဖြစ်ခနေမောကြည့်လိုက်တယ်ဂျာလီကရင်းနှီးမှုအတိုင်းအစကိုတရားမှန်းနိုင်အောင်တမင်မင်းပြောတာပါရောတာကိုအမြင်ကက်ကက်ခက်ချင်ချင်းမှုတရားနဲ့ပတ်သက်မှုတစ်ခုမှုရှိခဲ့ရင်တော့နောက်ွယ်ကဇလန်းကိုတည်သွားပြီးပြဿနာဖြစ်ရင်ဖြစ်ပါစေလို့တမင်တကာပြောပြလိုက်တာပါဟုတ်လားပိတ်စာတွေဝယ်ပေးတာလား ready made အင်ဂျီဝယ်ပေးလိုက်ရင်ပြီးတာပေါ့ခက်စီပေါ်ပေါ်ပဲပေးတာပဲလို့ဆိုလိုခြင်းဟန်ရှိသလားဒါမှမဟုတ် ready made ပေးရင်တော့သူမစီလာအပ်နေစီရမလို့တော့ဘူးမို့လာအပ်တာကိုမလို့မလားသဘောမျိုးပြောသလားကျင်စာကျေပြားကစဉ်းစားနေတာပေါ့ ready made ဝယ်ခိုင်းရင်သူပတ်စံသိကုန်မှာဆိုလို့ကျေပြားကပိတ်စာပဲယူလိုက်တာပါ။အော်သူကအကျေပြားဘာယူလဲမေးပြီးမှသွားဝယ်တာပေါ့။မဟုတ်ဘူးမွေးနေ့တုန်းကပါသူကအတူတူလိုက်ဝယ်ပေးတာပါ။တရားကပခုံးကိုတစ်ချက်တွန်းလိုက်ပါတယ်။အကြီးမထားလာလေဟန်နဲ့အပြုံးမပြတ်နေပေမဲ့တရားရှင်ထဲမှာတော့ရောတာကိုမုန်းနေပါပြီ။သူကဘာကြောင့်တိတာမကြသေးတဲ့မိန်းကလေးတယောက်ကိုအတူလိုက်ပါလက်ဆောင်ဝယ်ပေးရတာလဲရောတာဟာကောင်မလေးတွေနဲ့ပတ်သက်ရင်ကင်းကင်းရှင်းရှင်းရှိတက်လာတာကိုတရားအသေးချသိရကြောင်းအဲ့လိုကင်းရှင်းတာကိုလည်းမသိစေကအနှစ်ချိုက်သဘောကျမိခဲ့တာသိချပါတယ်ဒီကောင်မလေးနဲ့ဘာကြောင့်များရင်းနှီးလိုက်ပါလဲအ
အစင်တမ်းမြင့်အတိုင်းဝိုင်းမှာကျင်လည်နေပုံရတဲ့ဒီကောင်မလေးကိုရောတာကတခြားမိန်းကလေးတွေထက်စိတ်ဝင်စားအရေးပေးနေပြီလား။ဘာပဲဖြစ်ဖြစ်ဒီအဖြစ်ကိုတရားသိစေလိုတဲ့ဆန္ဒတော့ရောတာမှရှိတာသိချပါတယ်။ဒါကြောင့်သာကောင်မလေးကိုဒီကိုလှုပ်ပြီးတော့အင်းကြီးအခိုင်းတာပေါ့။ဘာကြောင့်သိစေခြင်းရတာလဲ။အရှင်းကြီးပါပဲ။တရားရဲ့မခံကြီးမခံသားဖြစ်မှုကိုသူလိုချင်လို့တာပေါ့။ကိုနက်ခါကြောင်ညာကိုကြည့်ပြီးတော့တရားအမေပြောတဲ့စကားတွေအရရောတာနဲ့တရားတို့တီးကျွမ်းခင်မင်းကြတာကိုကျေပြသိနိုင်ပါတယ်။ဒါကိုသူမကအထူးတဆန်းတအံ့တော်မဖြစ်ပါဘူး။ဒါဖြစ်ရင်ကျေပြဟာရောတာနဲ့တရားတီးကျွမ်းခင်မင်းကြောင့်တိတ်နေပေသားဖြစ်မှာပေါ့။ဘလို့နီးနဲ့တိမှလဲ။ရောတာကပြောပြတာလား။ပြောပြရင်ဘလောက်အတိုင်းအတာထိပြောပြပြီးဖြစ်မှာပါလေ။တရားကိုယ့်ရဲ့အခြေအနေနောက်ကမကြဖို့အရေးအတွေးပြီးတော့အတွေးတရစက်နဲ့ပြေးလွှားရှုပ်ရှက်နေတာပေါ့ကျေပြားကိုရောဒါလီကိုရောသူမသိပ်ပြီးတော့လဲရုံကြည်ကြည်မရှိလာပါဘူးတနည်းအားဖြင့်တော့ရောတာရဲ့မိတ်ဆွေမလေးအဖြစ်သူ့ကိုသိပြီးတော့တမင်တကာတကူးတကအကဲခက်ကျဲမှုတသက်နဲ့အင်းကြီးလာအပ်သေးလားလို့မိမိကိုအထင်တကြီးတွက်မိပြန်ပါတယ်အဲ့ဒီနောက်မှာတော့ဒီကောင်မလေးတွေကိုရောတာမှတဆင်လာတာမို့ထိုးပြီးအခွင့်အရေးပေးစရာမလိုဘူးလို့ဆုံးဖြတ်ကအင်းကြီးရချင်းကိုတလားတိတိခွာချင်းပြီးတော့ပေါင်ချပေါ်ရေးချပေးလိုက်ပါတယ်။ဒါလီဆိုတာကိုလည်းရမင်းညမမို့ဘာမှထိုးပြီးအခွင့်အရေးပေးလို့မရှိပါဘူး။ထိုဖတ်တီးမလေးမျိုးလုံးကအကဲဆန်းကျင်ရဲ့ကိုနက်ကလည်းဒီပိစတွင်ရောတာဝယ်ပေးတာဆိုပြီးတော့သူကပဲဂျာတွေကဝင်ကြွားခုံယူလိုက်တာလေ။အရေးရှိရင်သူ့အမဝမ်ခွဲရဲ့တငယ်ချင်းဘက်ကသူ့ပဲတွက်မှလဲသူ့တငယ်ချင်းဘက်ကသာတွက်ချက်ပေးမယ်ပေါင်ချကိုကျေပြားကကောက်ယူဖက်ရင်းနဲ့ဟင်တလတောင်လားအန်ဩသလိုဆိုတာပေါ့ဟုတ်တယ်တလဘာလို့လဲကြားရထင်းလို့လားယင်အင်းကျေပြားက4-5ရက်တပတ်လောက်ပဲကြာမယ်ထင်ထားတာအချယ်တွေကပုံနေပြီးတော့ချုပ်လူကမနိုင်ဘူးလေပုံစံတွေဆိုပေမဲ့မမတယောက်ပဲညှက်ရတာအမေကတော့တခါတလေကူချုပ်ပါတယ်ညှက်တာတော့အမေကရိုးဘလောက်တွေပမာပဲအင်းကြီးတွေပဲညှက်တယ်လေမမမှာတော့အင်းကြီးညှက်တာရောချုပ်တာရောဆိုတော့လုံးဝလက်မလဲဘူးမညှက်ရသေးရတွေကတပုံကြီးပဲပုံနေတယ်လေလူငားဖို့ရှာရတာကကြည့်တော့ကွယ်တရားကလူကြီးတယောက်ဟန်နဲ့တသားကလေးညင်းလိုက်ကြပေါ့တလားထက်တော့မမြန်နိုင်ဘူးလားယင်ကျေပြားကချက်ချင်းပဲရချင်တာစောင့်ရမှစိတ်မရှိခြင်းတွေရကြီးစိတ်မရှိရင်လေနောက်ဆိုရောတာကို ready made ပဲဝယ်ခိုင်းပေါ့ရဲကပြုံးကန်နဲ့ပြောတာကလွဲရင်တော့ထိုစကားဟာရီးတဲ့မှန်ကျေပြားနားလေသွားပါတယ်မကောင်းတတာဘာသာမရှိရင်အိဆာတွေကိုပဲပြန်ယူသွားလိုက်ခြင်းနဲ့လေတရားဆိုတဲ့အမကြီးကိုကျေပြားမနှိမ့်ချိုက်ပါဘူးစကားပြောပုံဆိုပုံကမယိုစင်ပါဘူးရောတာနဲ့အဆက်အသွယ်ရှိတယ်ဆိုတဲ့ကရီးတဲ့မထီတတိအရေးမဆိုင်ဟန်ဖမ်းလိုက်တာမျက်ဝါးထင်ထင်ကြီးပါပဲသူကဘာမို့လို့လဲကျေပြားကထလက်ရရင်နဲ့ဘောက်ချာကိုပတ်ဆက်အိမ်ထဲထည့်ပါတယ်ရောတာနဲ့လမ်းကြုံရင်သူ့ပဲရွေးခိုင်းလိုက်မယ်နော်ဘောက်ချာပါမလာရင်လဲရောတာရွေးရင်တော့ဖြစ်မယ်မဟုတ်လားတမင်တကာကိုခပ်ပိုင်ပိုင်လေးတန်ဟန်လုပ်ပြီးတော့မိကုံးထုတ်လိုက်ကြပေါ့တရားနဲ့ကျေပြားမျက်လုံးချင်းစူးစိုက်ကဆိုင်သွားတယ်သူလာတာနဲ့ပြီးနေတာနဲ့ကြုံရင်တော့ဒုပေးလိုက်မယ်လေကြုံရင်မဟုတ်ဘူးကျေပြားကအဲ့ဒီနေ့ကိုရွေးခိုင်းလိုက်မှာပဲပိုင်ပိုင်နိုင်ကလေးပြောလိုက်ပြီးတော့ကျေပြားကိုစကားကိုပြန်လန့်ပြီးတော့အံ့ဩနေမိရပေါ့သူဟာကျမဘဝမှာအရေးပါတဲ့သူတယောက်ဖြစ်လာလိမ့်မယ်လို့မသိရခင်တည်းကသူဟာကျမအတွက်အရေးပါခဲ့ပါတယ်သူ့ရဲ့ရိုးသားတိမ်မွေးတဲ့ကိုနှုတ်အမူအရာတို့ကြောင့်လို့ထင်ပါတယ်သူနဲ့ကျမရဲ့ပထမဆုံးနေ့ဟာပထမဆုံးနေ့များကဲ့သို့စိမ့်သက်မနေခဲ့ပါဘူးဒီလောက်လူသူအိမ်ကြီးအဝေးမှာဒီလောက်မိုးသေးသေးကြားထဲမှာမှကျမရဲ့ငိုကြေးတန်ကိုဘယ်သူမှကြားနိုင်မှာမဟုတ်ပါဘူးလို့ကျမထင်ခဲ့တာပေါ့ဒါပေမဲ့ကျမအထင်ဟာမှားယွင်းခဲ့ပါတယ်ကျမထိုင်နေရဗရောက်ပင်ချိန်ရင်မှာတော့ဘေးကျအခြားတစ်ပင်တစ်ပင်အောက်မှာကျမထက်အရင်မိုးခုန်နေသူတယောက်ရှိနေခဲ့တာပေါ့သူကပင်စီရဲ့အခြားတစ်ဖက်မှာမို့ကျမမမြင်ပါဘူးသူကတော့ငိုရှိုက်တန်ကြောင့်အပင်ကွယ်ကနေစဝီစဝါကောင်းထွက်ကြည့်ပြီးကျမကိုတအံ့တော်နဲ့တွေ့မြင်သွားခဲ့တာပေါ့
ငိုရှိုက်တန်ကိုပထမတော့သူ့အတွက်အမှတ်တမဲ့ပါပဲဒါပေမဲ့မိုးတန်ကိုဖောက်ပြီးတော့တဟီဟီအော်ဟေးဆိုင်ငယ်တန်ကထွက်ပေါ်လာတဲ့အခါတော့သူအလန့်တကြားစက်သိန်းပြန်ချသွားခဲ့တာပေါ့ကျမကိုမြင်ရင်သူလာတဲ့မလာတဲ့အကျိုးအကြောင်းမေးသိမမေးတဲ့အကြာကြီးငေးကြည့်စဉ်းစားနေခဲ့ပါသေးတယ်နောက်ဆုံးမှာတော့သူပတောက်ပင်အောက်ကနေအပြေးကူးလာခဲ့ပါတယ်ရုတ်တရက်တစ်ပင်အောက်မှာလူတစ်ယောက်ပြေးဝင်လာခိုးလိုက်တာကိုသိလိုက်တော့ကျမလက်ရှက်လန့်တကြားနဲ့လှည့်ကြည့်လိုက်မိတယ်။ဟိုကျွေးချင်းကိုတော့ရုတ်တရက်ရက်မပြတ်နိုင်ခဲ့ပါဘူး။တခြားငင်ရှိနေသေးပါပဲ။ကျမသူ့ကိုရှာရင်းနဲ့ကြောက်လန့်တကြားမှောကြည့်လိုက်တယ်။ပထမရာမှာတော့ရှက်တလူလိုရှိပေမဲ့နောက်တော့ကြောက်စိတ်ကသာလူကိုကြီးစိုးနှမ်းမှုလာတယ်။မင်းဘာဖြစ်နေတာလဲ။သူ့ရဲ့ထံကနေမိုးတံကိုတိုးဖောက်အောင်အော်ဟစ်မေးတဲ့မင်းကုန်းထွက်လာတာပေါ့ကျမရုတ်တရက်မဖြေနိုင်ပါဘူးတို့ဘာကူညီပေးရမလဲရှင်ကဘာတူလဲဘယ်ရလဲဘာလို့ဒီတစ်ပင်အောက်ကိုပြေးပြီးရောက်လာတာလဲခေါင်းကတော့ရှင်ဒီနားမှာမရှိပါဘူးကိုဟိုးအပင်အောက်မှာမိုးခုန်နေတာမိုးတန်ကြားလို့လှည့်ကြည့်လိုက်တော့မိန်းကလေးတစ်ယောက်ပဲတွေ့လို့ဘာအကူညီပေးရမလဲလို့ဒီအပင်အောက်ကိုပြေးလာတာပါကျမဟာသပင်ရေးဆိုလုံကြီးအောင်နာရေးဆိုနဲ့ချမ်းတယ်လို့လက်ပိုက်ထားတော့သူ့ကိုဇဝေးဇဝါစိုက်ကြည့်နေရင်ပေါ့ရှင့်ကိုကျမတွေ့ဘူးတယ်ဟုတ်မယ်ကိုကဒီလမ်းထဲမှာပဲနေတယ်လေသူကဘောလုံးကွင်းဆက်ကနေတစ်ဖက်ချိုးချသွားတဲ့လမ်းတစ်သွယ်ကိုလက်ညှိုးညွှန်ပြရင်းနဲ့ပြောတာပေါ့ထိုလမ်းမှာကျမတို့လမ်းနဲ့ဘောလုံးကွင်းဆက်တင်လာရောက်ဦးတိုက်နေတဲ့လမ်းဖြစ်ပါတယ်ဒီနေရာမှာတော့လမ်းသွယ်သုံးခုစုံနေတာပေါ့အခြားတစ်လမ်းဟာ꿰သွားရင်တော့ကျမတို့လမ်းနဲ့မြင်းပြိုင်ကဲ့သို့ရှင်းနေပါတယ်သူညွန်ပြတဲ့လမ်းမှာတော့အတွင်းထဲမှာချမ်းတစ်ချမ်းအဆုံးကပိတ်သွားတဲ့လမ်းတွေဖြစ်ပါတယ်ကျမဖြတ်တန်းခြင်းမပြုပါဘူးဘယ်ဘိုးမှမပေါက်တာကြောင့်လမ်းများကိုသာဝင်ထွက်မှုရှိတဲ့လမ်းဖြစ်ပါတယ်မင်းကိုလည်းကိုမြင်မှုတယ်ခေါင်းကတော့မသိဘူးအခုဒီအပင်အောင်ရောက်မှတဲတဲကွဲကွဲသိတာမင်းကဒီဘက်လမ်းထဲမှာနေတယ်မဟုတ်လားဟုတ်ကဲ့ကျမရှိုက်တန်စဲစားပြူပါပြီမင်းเจ้าသားเจ้าပြန်ကိုတွေ့ဘူးတယ်ဟိုကလက်ဖက်ရည်ဆိုင်ထဲကပေါ့တခါတလေတော့လဲမင်းကလေးဘိန်းကားနဲ့သွားတယ်နော်ရှင်သိတယ်ဟုတ်လားသိတယ်မြင်နေတာပဲဟာရှင်ကိုတော့ဒီနားတော့အိမ်မှာမြင်ဘူးတာပဲဖြစ်မှာပေါ့မြင်ဘူးနေတာပဲရှိတယ်ဘယ်ရလဲတော့မသိဘူးခဏလည်းမမြင်ဘူးပါဘူးလက်ဖက်ရည်ဆိုင်ထဲလှမ်းကြည့်မှာပဲခဏမြင်မှာပေါ့လက်ဖက်ရည်ဆိုင်ထဲကိုမကြည့်ဘူးလေကိုကတော့လက်ဖက်ရည်ဆိုင်အပြင်ကိုအမြဲကြည့်နေတော့မင်းကိုခဏမြင်ဘူးတာပေါ့ဒီဘက်လမ်းကမှဘယ်လိုလုပ်သိရလဲကျောင်းပြန်ရင်အဲ့ဒီဘက်ဝင်သွားတာကိုပြီးတော့မင်းတို့လမ်းထဲကဖိုးဆန်ဆိုတဲ့ကောင်လေးနဲ့လေကိုခင်းနေအဲ့ဒါကြောင့်မင်းကိုသိတာပေါ့ရှင်ဘာတွေသိသေးလဲမင်းကပန်းချန်နဲ့တစ်ထက်တိုက်ကလေးကလေပြီးတော့မင်းရဲ့နာမည်ကပို့ဟင်းရှင်သိရဲ့သူကရိုးသားပြုံးပြီးတော့ခေါင်းငိမ်ပြတယ်ကျမဒီကိုရောပေါင်ပေါ်မှချင်းကိုရောတင်းကန်ကသူ့ကိုသာစိုက်ကြည့်နေတာပေါ့သူ့ရဲ့မျက်နှာကမပြုံးမဲနဲ့ပြုံးနေသလိုရှိတာကြောင့်မျက်နှာမျိုးဖြစ်ပါတယ်စိတ်ရှည်သဘောကောင်းမဲ့မျက်နှာမျိုးဖြစ်တာပေါ့ခင်မင်ပွဲမျက်နှာမျိုးလည်းဖြစ်တယ်ကျမမသိတဲ့ယောက်ျားပြိုတယောက်ကကျမကိုနာမည်ကအစသိနေတာအံ့ဩစရာပဲဖြစ်ပါတယ်ကျမအတွက်တော့အစမ်းတကျဖြစ်နေတာပေါ့မင်းဘာဖြစ်လို့လဲဘာလို့ထိုင်းငုံနေတာလဲသူ့ရဲ့စကားကတခဏမိရောသွားတဲ့ကျမရဲ့ပြဿနာကိုအစပြန်ဖော်လိုက်သလိုဖြစ်သွားတာပေါ့ရှင်ထဲမှာတစ်ချက်စုံနေသွားပြီးတော့ကျမမသေးမကွဲပြန်လဲရှိုက်ငင်းစားပြူရမှအောင်ကြီးမရတော့ဘဲနဲ့ဒုတိယအကြိမ်ဟီးကနေပြန်လဲအော်ငိုပါတယ်သူကတော့ခေါင်းကုတ်သွားတယ်ဟောဗျာတူတူလေးညှိညူလိုက်ပြီးတော့ကျမနဲ့ဘေးတိုက်ကြတစ်မြစ်တစ်ခုမှာကျမဖတ်တဲ့တဲလှေကထိုင်ချလိုက်တယ်လေထိုင်မယ်နော်သူကဒူးကိုပိုက်ပြီးတော့ထိုင်နေအဲ့ဒီနောက်ကျမလည်းငိုကြွေးနေတာကိုစိတ်ရှည်လက်ရှည်နဲ့စောင့်ကြည့်နေတာပေါ့အဦးဆုံးကကြောက်လိုက်မိပြီလေခုတော့သူ့ကိုကျမမကြောက်တော့ပါဘူးကျမကိုသူသိရဆိုတာကြောင့်အနှဲငယ်စိတ်ရဲသွားတာပေါ့ပြီးတော့သူ့ရဲ့ပုံစံကရှည်ရှည်မုံမုံနဲ့ပါပဲကူညီလိုပုံတက်တက်လည်းဖြစ်ပါတယ်
ဘာများဒီတော့ငိုနေရတာလဲပုတ်ပုတ်နာမည်ခေါ်တက်ခါပြောလိုက်တာကြောင့်ကျမကငိုရင်းနဲ့ရှစ်နာမည်ကဘာတူလဲကျွန်တော်နာမည်ကတီဟာပါကိုတီဟာဟုတ်ပါတယ်ကျမတယောက်တည်းငိုမလို့ရှင်ပြန်ရင်ပြန်တော့ဗျာကျွန်တော်ကမိုးလည်းမပြန်ချင်လို့ခုနကတည်းကမိုးခုန်နေတာရှင်ရှိတော့ကျမငိုရတာမလွတ်လပ်ဘူးလေမလွတ်လပ်တဲ့အတူတူတော့ငိုမနေပါနဲ့တော့ခမားငိုနေတာကတကယ်ကိုကြည်ကွဲပဲဗျာလျှို့ရှုနိုင်လောက်စရာလည်းမရှိဘူးတိတ်ပါတော့လားပြီးတော့ငိုရတဲ့ကိစ္စကိုကျွန်တော်ဘာများကူညီနိုင်မလဲကိုတီဟာဘာမှမကူညီနိုင်ပါဘူးခမားတယောက်တည်းလာတာလားဟုတ်ကဲ့လက်ထဲကချေရအောင်ကျမအင်းစီမှာပန်းထိုးနေတာဆက်ထိုးလို့မရတော့တာနဲ့လှစီမှာရှေ့ဆက်ဖို့သွားတင်မယ်လို့အမေကိုပြောပြီးထွက်လာတာဒါနဲ့များဘာဖြစ်လာလဲဘာဖြစ်ရမှာလဲဒီတစ်ပင်အောက်ကိုလှမ်းငိုတာပေါ့လမ်းမှာဘာဖြစ်လို့ဒီတစ်ပင်အောက်ကိုလှမ်းငိုရတာလဲဟင်အင်းလမ်းမှာဘာမှမဖြစ်ဘူးဟောဗျာခမားပြောတော့ကျွန်တော်ဘာမှအဆရှာမရတော့ဘူးဘာမှမဖြစ်ပဲနဲ့ရုတ်တရက်ငိုစရာအကြောင်းကဘယ်ကရပါလဲအိမ်ထဲကပေါ့သူ့ရဲ့မျက်ခုံးမြင့်တက်သွားတာတခဏစဉ်းစားနေတာပေါ့အော်အိမ်မှာငိုစရာကိစ္စတခုဖြစ်လို့ခမားကတငယ်ချင်းစီသွားမယ်ဆိုပြီးတော့အကြောင်းပြပြီးထွက်လာတာလားဟုတ်တယ်တကယ်လဲမသွားပဲနဲ့လမ်းမှာလူရှင်းတဲ့နေရာဝင်ငိုနေတာပေါ့ဟုတ်တယ်ရှင့်ကိုပြောရတာငိုချင်းစိတ်တောင်ပျောက်လာပြီဒါဖြင့်ကောင်းတာပေါ့ငိုချင်းစိတ်လုံးဝပျောက်သွားအောင်ပြောလို့ရတာတွေဆက်ပြောပါဦးကျွန်တော်ကူညီနိုင်ရင်လဲကူညီပါမယ်ရှင်ဘာမှမကူညီနိုင်ပါဘူးဘယ်ပြောနိုင်ပါမလဲပူပူရဲ့ကျွန်တော်ကလူတစ်ဖက်သားကိုကူညီရတာဝါသနာပါတယ်အကူညီတောင်းခံရရင်လဲမဖြစ်ဖြစ်အောင်ကူတယ်အကူညီမတောင်းရင်တော့မှတက်နိုင်သမျှကြံ့စပြီးတော့ကူညီတယ်ကူညီနိုင်ခဲ့တာတွေလည်းများပါတယ်ငယ်တည်းကအိမ်မှာဖိုးကူလိုတော့နာမည်တွင်နေခဲ့တဲ့သူပြုံးရည်ကပြောနေတော့သူ့ကိုကျမကအကြောင်းမရှိမျက်စောင်းချိန်မိတာပေါ့သူစကားများလာတာကြောင့်ကျမမှတကယ်ပဲငိုချင်းစိတ်ရော့ပြီးတော့ပျောက်လွင်ရပါတယ်နောက်အခါသူကပြန်ပြောတာကတော့ထိုစဉ်ကကျမကိုတမင်တကာသူကစကားများပေးတာပါတယ်စိတ်ညစ်နေတဲ့သူကိုစိတ်ပြေလက်ပြောက်ရောက်တက်ရရရှောက်ပြောပေးရင်စိတ်ညစ်စရာကိုအတိုင်းတာတကူတိရှော့ချမေးပြောက်နေစေနိုင်တာမို့ရှင်ဘလို့ပဲဖိုးကူဖြစ်ဖြစ်ကျမကိုတော့မကူနိုင်ပါဘူးပြောပဲပြောကြည့်ပါအောင်လားဗျာကျမတပြင်းတစ်ချက်ချလိုက်တယ်သူ့ကိုစူးစူးဆိုက်ဆိုက်ကြည့်လိုက်တာပေါ့ဘာကြောင့်များအိမ်တွင်းရွေးကိုလှုပ်ခနဲ့ပြောထွက်မိရဲ့အထိသူ့အပေါ်ရင်းနှီးလွယ်လိုက်လည်းမသိပါဘူးနောက်လဲစုံစင်းမှစုံရမှာပါလို့ခပ်ပေါ့ပေါ့ပဲတွေးဆတွက်ချက်မိခဲ့တာလားသူ့ကိုရေဖွင့်လိုက်ရခြင်းကဖြင့်မိမိရဲ့ဝေဒနာတစ်ဝက်တက်တာပေါ်ပါစေလိုခဲ့တာလားဘာကြောင့်လဲဆိုတာတော့ကျမမမှတ်မိတော့ပါဘူးမှတ်မိတာကလည်းလှုပ်ခနဲ့ပြောထွက်လိုက်မိတာကိုသာကျမအမေလေးအိမ်အောင်ပြူတော့မှာတဲ့အဲ့ဒါရှင်ကဘာများကူညီနိုင်လိမ့်မယ်လေထင်တယ်လေဩသူ့ရဲ့မျက်နှာကကျင်နာနဲ့ဂယူးရံရိတ်တန်းသွားပြီးတော့ကျမကိုအငေးသားတစ်ချက်စိုက်ကြည့်နေတာပေါ့သူ့ရဲ့အကြည့်ကြောင့်တစုံတရာအားကိုအားထားရတော့မလို့ပင်ကျမရဲ့စိတ်မှာထင်မိတာကြောင့်သူပြန်ပြောမယ့်စကားကိုမျှော်လင့်စောင့်နေမိတာပေါ့ပို့ပို့ရဲ့အဖေကဆုံးသွားပြီလားအင်းကျမရှင်းနေသမီးရဲ့ကဒါဖြင့်ကြာပြီပဲခမအမေခမအားကိုအားထားလို့စရင်လုံမှာပေါ့ဗျာကျမကောင်းရင်လိုက်ပါတယ်ဦးဖေခင်ကိုယူလိုက်တာကိုတော့ကျမမပြောချင်တာကြောင့်ဘာမှမပြောပါဘူးပြောဖို့လည်းမလိုပါဘူးလေအမေမှာအားကိုလိုတယ်လို့ကျမမထင်ပါဘူးဒါပေမဲ့လိုချင်လိုနေမှာပေါ့ခမကမသိရလဲဖြစ်နိုင်တာပဲဟင်အင်းလိုကိုမလိုဘူးအမေမှာပတ်စံလည်းရှိရဲ့အမေကငွေတိုးလဲချီးတယ်အပေါင်လဲခံတယ်လေကျမတို့သားမီးနှစ်ယောက်တည်းရှိတာပဲစားလို့လောက်ပါတယ်အားကိုလိုတာနဲ့ရှာကျွေးတဲ့သူလိုတာကတမျိုးစီပဲပူပူရဲ့ဒါပေမဲ့အမေကဦးမောင်ထုံးကိုတော့ချစ်ပြီးယူတာဖြစ်မှာပါဦးမောင်ထုံးကဘာလုပ်တာလဲဒီရက်ွက်ကပဲလားသူကသူ့ရဲ့အတိမိတ်ဆွေအလားအမြည်တက်ပြီးပြောလိုက်တာပေါ့
ဒီရက်ကွက်ကမဟုတ်ပါဘူးလေးပင်အငှားကားမောင်းနေအော်ခမားတခါတလေကြောင်းသွားကြောင်းပြန်ဟုတ်တယ်သူပဲဒီလူကတော့သဘောကောင်းပုံရပါတယ်တစ်ဖက်ရည်ဆိုင်မှာတခါစုံမိတယ်လေကြည့်ရတာတော့မစိုးပါဘူးပပိုရဲ့ကျမကတပြင်းချလိုက်ပြီးတော့ဒါပေမဲ့လည်းအမေထက်2နှစ်တောင်ငယ်တယ်ကိုတီဟရဲ့ကျမဟာသူ့ကိုလူရင်းတယောက်လိုတိုင်တိုင်တီတီနဲ့လေတံမျိုးပေါက်သွားတာပေါ့သူကတော့မျက်ခုံးပင်ပြီးတော့အသက်2နှစ်ငယ်တာလေဒီလောက်မစိုးပါဘူးအဲ့ဒီအပြင်သူ့ကိုအမေပစံနဲ့ကားထောင်ပေးရတာရက်ကက်ကလည်းဆွဆွဲသမုတ်နေကြတာပေါ့အရင်ယောက်ျားရဲ့တပည့်တယောက်ဖြစ်တယ်လေစတာတွေကိုကျမပြောမထက်တာကြောင့်မပြောမိတော့ပါဘူးပိုပိုကသဘောမတူတာလားဦးမောင်ထုံးနဲ့သဘောမတူတာမဟုတ်ပါဘူးအမေကိုလေယောက်ျားထက်မယူစေချင်တာကျမနဲ့ပဲတစ်သက်လုံးနေစေချင်တာပေါ့ဒါကတော့ဗျာပိုပိုလည်းတနေ့ကြာရင်အဖော်ရှာပြီးတော့အမေစီကခွဲထွက်သွားမှာပဲမဟုတ်လားပိုပိုအမေကအသက်ဘယ်လောက်ရှိပြီလဲ34ပါဟာငယ်လေးရှိသေးတာပဲဒါပေမဲ့အမေကစိုးတယ်လို့သူများတွေကပြောကြတယ်အခုလို့ဆိုလက်ညှိုးထိုးကြအတင်းပြောကြနဲ့လောက်ကြမှာပဲကျမအမေကိုတီဟာသိလာရင်ဟင်ကျွန်တော်မသိပါဘူးကျွန်တော်တို့ကဟော်ရီလန်နဲ့ပြောင်းလာတာမှ6လလောက်ပဲရှိသေးတယ်ဒါကြောင့်မို့ရှင်းနေတဲ့သူနဲ့သေးသေးလို့အတင်းပြောတဲ့သူလည်းသိမရသေးတာဖြစ်မှာအမေကိုလူတွေကသိပြီးအတင်းပြောကြတာအမေအကြောင်းဆိုတာဒီနာရက်ကွက်ကမှအမြဲစကားလို့ပြောစရာဖြစ်နေတာပါပဲကိုတီဟာရင်နောက်တော့အကြောင်းတိုက်ဆိုင်ရင်ကိုတီဟာသိလာမှာပါကျွန်တော်ကတော့လေသူများအတင်းပြောတာကိုသိပြီးဂယုမဆိုင်တတ်ဘူးလူတိုင်းကတော့ကို့အကြောင်းပြချက်နဲ့ကိုတော့ခိုင်လုံးနေမှာပဲသူများရဲ့အမြင်မှာအတင်းပြောစရာဖြစ်နေရင်တော့ကာယကံရှင်ကတော့သူ့ကိစ္စမှာသူ့ဘာသာခိုင်လုံးတဲ့အကြောင်းရှိမှာပေါ့သူများအတင်းပြောတာကိုပိုသိပြီးခေါင်းလည်းမထားပါနဲ့လူတွေကသူများမကောင်းကြောင်းပြောရရင်သိပြီးအားတက်တရောရှိကြတာဗျပြောစရာရှာနေကြတာအပြောလွတ်အောင်နေရမယ်ဆိုရင်တော့တော်တော်လေးကျဉ်းကျပ်မှာပဲဗျပို့အမေကလွတ်လပ်နေသူပဲဟိုဦးမောင်ထုံးလဲလွတ်လပ်သူပဲမဟုတ်လားဟုတ်ပါတယ်သူကလူပြိုပါဒါဖြစ်ရင်ပြီးတာပဲဗျာလွတ်လပ်သူချင်းကိုစိနဲ့ကိုယူကြတာကိုဘေးကပြောမယ်အတင်းပြင်းနေဂယုဆိုင်လို့ဒါပေမဲ့အဖြစ်ပြက်အစားဆုံးကသူပြောသလိုရိုးရိုးစစ်စင်ကလေးမဟုတ်လာတာကိုသူမသိပါဘူးဘာပဲဖြစ်ဖြစ်ကျမစိတ်ပြေလက်ပြောက်အောင်တည်းအားပေးစကားတွေပြောနေတဲ့သူကိုတော့ကျမကျေးဇူးတင်တာအမှန်ပါပဲသူ့ကိုဒီနေ့မှအသေးချမြင်တွေ့ဘူးတာကိုကျမမေးလျော်ထားမိသည့်အထိသူကတရင်တနည်းရှိလာပါတယ်ဒါပေမဲ့ကျမကတော့ငိုစင်တာပဲအင်းလေအခုပပိုငိုလိုက်ပြီးပဲပြီးရောပေါ့ကိုမဖြစ်စေချင်ပေမဲ့လည်းမဖြစ်အောင်လုပ်ဖို့ကိုဘာမှမတတ်နိုင်တဲ့ကိစ္စတစ်ခုကိုစိတ်လျှော့ထားလိုက်ပါပပိုရပပိုရဲ့အမေစိတ်ချမ်းသာမယ်လို့ယူဆရင်ပပိုကလည်းအလကားစိတ်ဆင်းရဲခံမနေနဲ့တော့ပေါ့မောင်နှမတွေရောရှိသေးလားဟဲ့ကျမတယောက်တည်းပါဒါဖြစ်ရင်မောင်လေးညီမတွေတောင်ရလာနိုင်သေးတယ်မောင်နှမတွေများများရှိတဲ့ဘဝကပျော်စရာကောင်းတယ်လို့ခမည်းမထင်ဘူးလားပပိုကျွန်တော်ဆိုရင်မောင်နှမများများသိရှိချင်တာဒါပေမဲ့ကျွန်တော်ကတူရဲတော့သားဗျကျမသူ့ကိုစိုက်ကြည့်နေမိတဲ့အကြည့်ဟာတစားစားကြည်လင်ရိတ်တန်းလာပါတယ်မိတ်ဆွေလက်ဟောင်းတွေလိုတရင်တနည်းနိုင်လာတဲ့သူ့ရဲ့ပြောပုံဆိုပုံပြုံးရည်နေပုံတို့ဟာကျမရဲ့စိတ်ကိုအခိုက်အတန့်နဲ့တက်တာရစေခဲ့တာပေါ့ထိုနေ့ညနေကစကားတွေအများကြီးပြောပါတယ်ကျမအကြာကြီးမေးပြောက်စိတ်သက်သာတော့တစ်ချက်သူ့ရဲ့ရှင်ဘောဟာတာစကားတွေ၌ပြုံးရည်မိပါသေးတယ်ဟင်ဘယ်တော့မှမိုးတိတ်သွားသလဲတော်တော်ကြာတော့မှကျမသတိတရကောက်ခါငင်းကအံ့ဩခဲ့ရပါတော့တယ်ဟင်နော်ဘောကဧည့်သည်ရောက်နေတဲ့ဆိုတာကြောင့်ထွက်လာရတဲ့ကျဲပြဟာအဲကန်းနဲ့တီဗီမဝင်မဲနဲ့အိမ်ကြီးအဝေတကားနှာရက်ပြီးစောင့်နေတဲ့ရောတာကိုမြင်တော့တကူလုံးတစ်ဆက်တုံးပြီးအံ့ဩသွားမိတာပေါ့ရောတာကအတန်ကြားတော့မှအတွင်းဘက်လှည့်ကြည့်ပြီးသူ့ရဲ့မျက်နှာပေါ်ကတက်တန့်ပြရားရောင်နေကမျက်မှန်ကိုဆွဲဖြုတ်လိုက်ပါတယ်တော်ပါသေးရဲ့အိမ်မှန်သွားလို့တို့အံ့ဩလိုက်တာရောတာရဲ့လာလီဖက်နဲ့ချွတ်ပါအောင်အဲကန်းမှာထိုင်ပါလားလက်တက်ကြီးနဲ့
ရောတာကသူရက်နေတဲ့အဲကန်းအလွန်မှာပဲကြောက်ပြားခင်းနေရကနေပဲဆက်နေရင်းနဲ့ပခုံးတွန်းလိုက်တယ်မသိဘူးလေကွာတထေးအိမ်ဆိုတော့ရုတ်တရက်ကြီးဝေမထိုင်ရဲဘူးရှောက်ပြောနေပြန်ပြီအလကားပြောတာပါမထိုင်တော့ဘူးအကူကြီးလေးတောင်းမလို့ကျဲပြားကကောင်းနှိမ့်လိုက်တာပေါ့သူ့ရဲ့အိမ်ဟာဘယ်နားမှရဲလို့ရောတာကိုဖုံးထဲကနေနေရညှုံပြထားဖို့မဲ့ကျဲပြားမြမလိုမွေးနေ့စွန်းချွေးကိုရောက်မလာခဲ့တဲ့ရောတာတယောက်ကအကြောင်းပြကောင်းကောင်းမရှိပေနဲ့တော့တော်ရုံနဲ့မလာပါဘူးလို့စိတ်ချယုံကြည်ထားတဲ့ကျဲပြားဟာခုလိုရုတ်တရက်မမျှော်လင့်ပဲရောက်ချလာတာကိုအထူးအံ့အားသင့်ဝမ်းလဲဝမ်းသာလှတာပေါ့အိမ်မှာတော့မမေကမရှိပါဘူးမမေအလောက်ခင်ကပြန်မရောက်သေးတာပါမမေသာရှိရင်တော့တအားကြီးကိုတအံ့တော်ဖြစ်နေမှာသေချာလှပါတယ်ဘာကူညီရမလဲရောတာဆိုင်ကယ်လေးဓာတ်စီကုံသွားတယ်ဒီရွှေတောင်ကြားကြောင်ကြိုကြောင်ကြားတွေကစီဆိုင်လည်းမရှိဘူးအဲ့ဒါကျဲပြားကိုတတိယပြီးတော့ဒီနားမှာခြံရှာလိုက်တာဓာတ်စီတကလန်းလောက်များချင်းနိုင်မလားလို့ချင်းရမယ်လို့ရောတာရဲ့ရရမှာပေါ့ဘယ်မလဲဆိုင်ကယ်ကဟိုဘက်၄-၅ကျန်အကွေးလောက်မှာကျဲပြားကခေါင်းကိုနှင်းလိုက်ပြီးတော့နော်ဖော့ကလှစ်ကနေပြေးထွက်လာတယ်ရေတန်းကြောင်ညာတဲ့ကလူကိုနော်ဖော့တယောက်လဲထမင်းစားကန်းအကွဲကနေချောင်းကြည့်နေတာပေါ့ခြံထဲမှာဥယျာဉ်ရှိလားဟုတ်မမကျဲပြားဓာတ်စီတကလန်ခွဲလောက်ဘုံနဲ့ယူပြီးတော့၄-၅ကျန်ကျော်ကကွေတဲ့နေရာမှာရက်ထားတဲ့ဆိုင်ကယ်ထဲမှာစီသွားဖြည့်ပါလို့ပြီးရင်တော့ဆိုင်ကယ်ကိုဒီကိုယူခဲ့လို့ရောတာတော့ပေးလေရောတာကလှမ်းပြီးတဲ့တော့ကိုကျဲပြားကနောက်ဖောထန်ပေးလိုက်ပါတယ်အကွေနားမှာဆိုတော့ဟိုဂျပန်အင်ရှိလောက်ဖြစ်မယ်ထင်တယ်မှတ်မိလားဟုတ်โอเคအဲ့ဒါဆိုရင်သွားတော့နော်နောက်ဘောကလှစ်ခနဲ့ပြန်လဲပြေးထွက်သွားတယ်ကျဲပြားမေမေကိုခွင့်မတောင်းတော့ဘူးလားမေမေမရှိဘူးရှိရင်လေကျဲပြားတငယ်ချင်းတွေကိုအခုလိုကူညီတာမျိုးကိုခွင့်တောင်းနေစရာမလိုပါဘူးမေမေကကောက်ကွက်တက်တာမှမဟုတ်တာရောတာကခေါင်းတငိမ့်ငိမ့်လုပ်ပြီးတော့အိမ်ထဲကိုဟိုဒီကြည့်နေပါတယ်အိမ်ကြီးကတအားလှတာပဲနော်ခမရတထေးပဲဘာတွေလာပြောနေရလဲလာလေထိုင်ပါဦးဒီလိုပဲမတက်ရနေတော့မှလားအိမ်ထဲအထိတော့ဝင်မထိုင်တော့ပါဘူးဟိုဘက်နေကြီးမြက်ခင်းမှာတန်ကုန်လေးတွေအဖြူရောင်လေးတစ်စုံချထားတာမြင်ခဲ့တယ်ချစ်စရာလေးတွေအဲ့မှာသွားထိုင်ကြမယ်လေကျဲပြားကကောင်းနှိမ့်လိုက်ရင်းနဲ့ဒေါ်ပဲရင်အိမ်ထဲဘက်ကိုလှည့်ပြီးអော်ပါတယ်ဘာလဲသမီးဧည့်သည်နဲ့ကျဲပြားဖို့ကျင်းစာအေးယူခဲ့ပါအောင်ယူခဲ့မယ်ကျဲပြားကအိမ်ထဲမှာစီးထားတဲ့ရှေထိုးဖနက်ကလေးကိုချုပ်ပြီးတော့ကျဲပြားခင်းအခန်းတောင်ဖနက်စင်ငယ်လေးကဖနက်တရံသွားယူစီလိုက်ပါတယ်ရာဘာပြောစကားပေါက်ကျကျနဲ့ပြုတ်လုပ်ထားတဲ့ရှုဖနက်ပုံစံအသားရောင်ဖနက်ကလေးကိုမတ်တက်မှအလွယ်တကူဆွတ်ချစီးပြီးတော့စင်စကားစလိုက်တကားကိုတုံးဖွင့်လျက်ခြံထဲကိုဦးဆောင်ထွက်လိုက်ကြပေါ့ပန်းနူးနေစိမ့်ပြကွက်ရှက်ကောလာတက်လက်ပြက်အင်းကြီးလေးကိုခါးနားမှာဆူချီကပြဖြော့ဖြော့ခပ်ပါပါနဲ့ဒူးမရောက်တဲ့ကျင်းပေါင်းမီတိုလေးဝတ်ထားသောကျဲပြလှုပ်ရှားဟန်လေးကိုရောတာဆူဆူဆိုင်ဆိုင်ကြည်နေမိပါတယ်အလကားနေရင်လည်းအစင်အတန်းကတတိတတန်အမြင့်တက်နေသလိုဟန်ပန်တရံနဲ့ဒီကောင်မလေးပုံစံကတော်တော်လေးကိုမိပါတယ်တူးရသောတထေးသမီးခက်မိမိကလေးကကိုကိုအရေးတယူရှိလွန်းတာကိုတာမန်အားဖြင့်တော့သဘောကျကျင်းတဲ့လောက်သာရှိတဲ့ကြောင့်ရောတာရဲ့စိတ်မှာတော့ကျဲပြကိုဆွဲဆွဲညင်ညင်မရှိတာအမှန်ပါပဲအခုချိန်ထိလေညစိန်ညတိုင်းသူမဖုံးဆက်တိုင်းမှာကိုစိတ်မပါရင်တော့နောက်မှဆက်ကွာလို့အကြောင်းမဲ့ညင်ပြီးဖုံးချတတ်ပါတယ်သူမကဘယ်တော့မှစိတ်မပြတ်ပါဘူးစိတ်လည်းမစိုးတတ်ပါဘူးနက်ပြန်မှဆက်မင်းတော်ဟုအသာတကြီးရှိပါတယ်ထိုင်လေရောတာကလေးကန်ကန်ထိုင်ချလိုက်ခါခုံကိုနောက်လန်ဆောင်းလိုက်ပြီးတော့ရှေ့ပြန်မကြအောင်စပွဲမှာဒူးထောင်၍ထိန်းထားပါတယ်ဒါလီကလည်းဒီနားမှာပဲနေတာမဟုတ်လားဟုတ်တယ်ရောတာတိတ်အနီးကြီးတော့မဟုတ်ဘူးလေတိတ်ဆိတ်နေတာပဲနော်တိတ်အေးချမ်းတာပဲကျွန်တော်ကမြေကြီးတွေမြက်ပင်တွေတက်ပင်တွေကိုသဘောကျတယ်ချစ်တယ်ခြံကျဲလေးတစ်ခုမှတိတ်နေရကျင်တာပဲဒါပေမဲ့လည်းကျွန်တော်အဖေကတတိမဟုတ်တော့ပြောလက်စာရရင်နဲ့ရောတာကပခုံးတွန်းလိုက်ပါတယ်တို့ပေမဲ့မရှက်မကြဘဝဝင်လေးပြောတတ်တဲ့ရောတာကိုကျဲပြသဘောကျလာတယ်အပြုံးကလေးတွေနဲ့ငေးကြည့်ရင်းနဲ့ဒီနေ့တော့ဖြစ်ရင်ဖြစ်လာမှာပေါ့ဘာလို့ဆိုလိုတာလဲ
အော်လူတယောက်ရဲ့ကုသိုလ်ကံကတစ်သက်လုံးတော့တိုက်ခန်းထဲမှာနေရမယ်လို့ဟုတ်ချင်မှာဟုတ်မှာပေါ့။ဒီနေ့မှာခြံတစ်ခြံမပိုင်နိုင်ဘူးလို့ရောတာပြောနိုင်လား။ထားပါတော့ဒါအရေးမကြီးပါဘူး။ဒါနဲ့ဆွေခင်နဲ့ဒါလီအကြောင်းကိုတစ်စိမ့်လောက်ရှင်းပြပါလား။မနေ့ကဆွေခင်နဲ့တွေ့တော့ဒီကောင်ရှိမလို့ငုံမလို့အလူးလက်ဖြစ်နေတာမြင်ရလို့စိတ်တောင်ညစ်တယ်ဗျာ။ဘာဖြစ်ကြတာလဲ။ရောတာကိုဆွေခင်ကမပြောဘူးလား။လုံးစေပတ်စေတော့မသိဘူးပေါ့ဆွေခင်ကအခုတလောမှာကျွန်တော်နဲ့ခွဲထပ်ပြီးတော့ဒါလီတို့ကျေပြားတို့ဘက်ကိုဘိန်းလိန်နေသလားလို့မတွေ့တာများတော့သိချာမသိဘူးကိုဆွေခင်ကဒါလီကိုချစ်နေတယ်လေအဲ့ဒါတော့သူပြောပါတယ်ဒါလီဦးလေးကဒီကောင်တစ်သက်လုံး10တန်းအောင်မဲကောင်စားမဟုတ်ဘူးဆိုပြီးတော့ကိုဆွေခင်နဲ့အဆက်ဖြတ်ခိုင်းနေအဲ့ဒီတော့ဒါလီကအဆက်ဖြတ်လိုက်သလားမဖြတ်ပါဘူးအဲ့ဒီအကြောင်းကိုဖုန်းထဲကပြောလိုက်ရုံနဲ့ကိုဆွေရင်ကဖြက်ဖြက်လူးပြီးတော့ဒါလီကိုရီးစားစကားစပြောတာပဲသူပြောတော့ဒါလီကသူ့ကိုမကြိုက်ဘူးဆိုမကြိုက်ဘူးမဟုတ်ပါဘူးကြိုက်တယ်လို့ပြောတာပါဒါဖြစ်ရင်ကြိုက်တယ်လားကျေပြားကအေးအေးကလေးရေသွမ်းသွေးရင်းနဲ့ဒါတော့သူတို့ဘာသာမင်းကြမြန်းကြရှင်းကြပါစေပေါ့သူတို့ရဲ့အနာကိုနှော်ဖောရောက်လာပြီးတော့လင်းပန်းပေါ်မှာပါတဲ့အေးနှစ်ဘူးတင်လျက်သားတယူတသေးလာချသွားတာပေါ့ရောတာကအဲဝအပြူမဆောင်မင်းနဲ့တဘူးကိုဖောက်ပြီးတော့တောက်လိုက်ပါတယ်ဒါလီကိုတိုက်တွန်းပေးလိုက်စမ်းပါကြဲပြရဲ့ကျွန်တော်နားတွေပူလုံးလို့ပါဒီတရက်နေ့ရဲ့အတွင်းမှာဒီကိစ္စပဲတကြီးကြီးနားပူနေလို့ကျွန်တော်လည်းနားပြည်ရိုးစင်လိုတော့ဖြစ်နေပြီကျွန်တော်တို့တငယ်ချင်းတစုကရီးစားကိစ္စရှင်းကြပါတယ်ဆွေခေတ်အတွက်လည်းဒါဟာတကယ်ကိုပလက်ပစ်ကျွန်တော်အာမခံပါတယ်ဆွေခေတ်ကိုအာမခံတာမခံတာကြဲပြစိတ်မဝင်စားပါဘူးကြဲပြအကြိုက်ကျသွားတဲ့စကားကတော့သူတို့တအုပ်လုံးကရီးစားကိစ္စရှင်းနေဆိုတာပဲရောတာလည်းပဲရီးစားမရှိသေးဘူးဆိုတာဒီစကားအရာတော့ပေါ်လွင်နေပြီပေါ့ဒါကြောင့်ကြဲပြသဘောတကျနဲ့အထူးတလေကြီးနဲ့သွားပါတယ်ကြဲပြတိုက်တွန်းရမယ်ဟုတ်လားတိုက်တွန်းလိုက်စမ်းမှာကြဲပြရင်ဘာလဲရင်လက်မပေးချင်ဘူးလားရောတာမှာတော့သူ့တငယ်ချင်းအတွက်စိတ်ရှုပ်ကအတော်ကြီးနားကြီးနားပူဖြစ်နေပုံရပါတယ်မျက်နှာကစိတ်ဖြစ်တယ်လို့ရှုပ်မယ်နေတာပေါ့လောက်ပေးရမယ်လို့ကြဲပြကိုတာဝန်ပေးရလားမေးပုံကတော့မခုတရပါပဲရောတာကကြဲပြကိုအံ့ဩစွာနဲ့ကြည့်လိုက်တယ်တာဝန်ပေးသလားတဲ့ပေးတယ်ဆိုရင်လည်းအဲ့ဒီတာဝန်ကိုယူပါမယ်လို့ဆိုလိုတာလားသူ့ရဲ့စကားကိုလိုက်နေမယ်လို့သဘောတက်ဝင်နေတာလားရောတာလည်းသူ့အပေါ်နူးညွတ်ညွတ်ရိမ့်ရိုင်ကျွေငိုက်နေတဲ့ကျေပြသဘောထားကိုအကြမ်းပြင်းအဖြစ်တော့ရိပ်မိပါတယ်ဒီအချက်အပေါ်သူအခွင့်အရေးယူနိုင်သလားသူဟာနည်းနည်းတော့အကဲစမ်းကြည့်ကျင်လာတာပေါ့တာဝန်ပေးတယ်ဆိုရင်ရောတာကလှုပ်ပေးပါလို့အကူအညီတောင်းရင်ဘာကိုပဲဖြစ်ဖြစ်ကျေပြကကူညီပေးဖို့အသင့်ပါပဲတာမျက်ခုံးနှစ်ဖက်ပြင်ပြီးတော့သဘောကျသွားတာပေါ့ဒါဖြင့်ဒါလီကိုတကယ်ပဲတိုက်တွန်းလိုက်စမ်းပါကွာဒါလီရဲ့စိတ်ထဲမှာလုံးဝစိတ်ဝင်စားမှုရှိမနေဘူးဆိုရင်တော့ကျေပြဘလောက်ပြောပေးအလကားပဲဆိုတာကျွန်တော်နားလည်ပါတယ်ဒါလီစိတ်ထဲမှာလက်ခံနိုင်လောက်စရာရှိနေတယ်ဆိုရင်တော့မြန်မြန်အဖြေပေးသွားအောင်ကူညီပေးစမ်းပါကျွန်တော်တကယ်ပဲနားပူလို့ပါဆွေခင်အဲ့လိုဖြစ်နေတာတခါမှလည်းမီနီမကြတော့မမြင်ချင်ဘူးလေမြန်မြန်ပြေးလေအေးဆေးသွားချင်နေရင်တော့ကွာကျေပြားကရောတာကိုဆက်ဆိုင်လေးကြည့်ပြီးတော့ပြုံးနေတာပေါ့ဆွေခင်အပေါ်ဒါလီစိတ်ဝင်စားမှုအပြည့်ရှိတာကြောင့်ဖွင့်ပြောဖို့တပည့်လိုတော့တာကိုကျေပြားအတိဆုံးပါဒါကြောင့်လေသူမအတွက်ဘာမှအပန်းတကြီးမရှိလာပါဘူးဒါလီကအောင်စင်းထွက်တာစောင့်မှပဲထင်တယ်ဟင်ဒါဖြစ်ရင်ကြရင်ရောတာတော့ကကြနိုင်လို့လားကြနိုင်တာပေါ့နှစ်တိုင်းလေးကြနေတဲ့ဟာကျေပြမှာအားလျှော့လာပါတယ်10တန်းလေးအောင်ဖို့အရေးကိုမဲရမဟုတ်ပဲနဲ့ပေါ်တီးပေါ်ဆာရှိလာတဲ့ရောတာအတွက်ရှင်းလေးရတာပေါ့အောင်စင်းတွေကတပတ်ခါထွက်တော့မယ်ဆိုပြောကြတာပဲဒီအပတ်ထဲလို့လည်းပြောကြတာပဲအတိအကျတော့မသိဘူးလေကျေပြတက်ပြင်းချလိုက်ပါတယ်ရောတာစာမွေးပဲအောင်ပြီးတဲ့နောက်နေ့မှာတော့ပထမနေ့တက်လာဖို့အရေးကိုကျေပြအထူးလိုလားမျှော်လင့်တာပေါ့ဘာပဲဖြစ်ဖြစ်ကိုချစ်မဲ့တဲ့သူတယောက်ကိုအမြဲတမ်း10တန်းကြာနေပြီးတော့တက္ကသိုလ်လေးမှမရောက်ရတဲ့သူတော့မဖြစ်စေလိုချင်ပါဘူးရောတာစာမွေးအောင်ရင်တိတ်ကောင်းမှာပဲမအောင်ချင်ဘူးလားရင်ရောတာ
ရှောတာကခန္ဓာကိုယ်ကိုလိမ့်တုံကအပြုံးကပါရောနှောရှုံလိမ့်နေတာပေါ့ကို့အဲ့လိုဆရာလာလို့တဲ့ဆိုကျွန်တော်ကတိတ်ကိုအမြင်ကတာပဲတက္ကသိုလ်ရောက်နေတဲ့သူတွေကပြောရရှိတာပေါ့ကျဲပြာကတပြင်းဆိုင်ရင်းနဲ့ကျဲပြာဆရာမလုပ်တော့ပါဘူးနော်ဆရာလုပ်တာလည်းမဟုတ်ပါဘူးဒါပဲဖြစ်ဖြစ်လေရောတာကိုကြီးစီစဉ်တာကိုကျဲပြာကိုပြောပြပါမယ်ဖြစ်လာစေရပါမယ်ကိုဆွေခင်စိတ်မစင်းရဲစေရဘူးလို့ရောတာစိတ်ချထားလိုက်ပါရောတာကခြေနဲ့သွားပုံနဲ့ကျွန်တော်ကဆွေခင်နဲ့အတွဲဆုံးအခင်ဆုံးလို့ဖြစ်နေတာလေအင်းပါဒီကိစ္စကျဲပြာတာဝန်ထားလိုက်ပါရောတာကိုလည်းကျဲပြာတစ်ခုအကူကြီးတောင်းရအောင်မယ်ရောတာကအင်းဟူဆိုပြီးတော့မျက်လုံးကခြံဝါကနေဖြည်းဖြည်းဝင်လာတဲ့သူ့ဆိုင်ကစီအာယုံလျှောက်သွားတာပေါ့ကိုမလာရောတာတက်နိုင်ရင်ပေါ့တက်နိုင်ပါတယ်ရိုးရိုးတာမန်ကိစ္စလေးပါကျဲပါနှက်ဖန်ဘလုံးမအားလို့ရောတာအပန်းကြီးမယ်လည်းမထင်ပါဘူးဘယ်သွားပေးရမလဲမတရာစီမကျဲပြအင်ကြီးတစ်ထဲသွားရွေးပေးခဲ့ပါလားယင်ရောတာအံ့ဩသွားပါတယ်ကျဲပြမှာတော့သူ့ရဲ့မျက်နှာကိုကြည့်ရင်ရှင်ကတထိတ်ထိတ်ပေါ့နှက်ပြန်ရမှာလားဒီနေ့ရတာနှက်ဖန်မှာရွေးလေရပါတယ်ရောတာကခေါင်းကိုအလွယ်တကူပဲညှိလိုက်ပါတယ်အပန်းမကြည့်ဘူးလို့သူကအယိုယိုပဲထင်ပါတယ်အဲ့ဒီအပြင်တော့တရားထံအဝင်အထွက်ကင်းရှင်းနေခဲ့တာကြာပြီလေမိုးရွာတဲ့တနေ့က FNI မှာတွေ့ပြီးတဲ့ကသူမရောက်တော့တာပေါ့အကြောင်းမရှိပဲတွားရမှာကိုလည်းသူ့ဘာသာရှက်နေပါသေးတယ်နေများနေနိုင်ရင်တော့မတွားတော့ပဲအပြက်နေလိုက်ချင်ပါတယ်ဒါပေမဲ့တတိတရစိတ်ကြောင့်အကြောင်းရှာနေမိတာကိုသူ့ကိုယ်သူအတိဆုံးမို့သွားเสียအကြောင်းရင်းရသွားတာကိုပဲသဘောကျသလိုရှိပါတယ်ကျွန်တော်ရွေးပေးမှာပေါ့ရပါတယ်ပေါင်ချာနဲ့ပတ်စံပေးလိုက်မယ်နော်မပေးလဲရပါတယ်ပေးလိုက်ပါမယ်ခဏလေးကျဲပြအိမ်ပေါ်မှာသွားယူလိုက်အောင်မယ်ကျဲကပါပျော်ရွှင်တကြကြနဲ့အိမ်ပေါ်ပြေးတက်လာတာပေါ့သူတကယ်ပဲရောတာကိုအင်းကြီးသွားရွေးခိုင်းနိုင်လိုက်ပြီလေသူ့ရဲ့အင်းကြီးကိုရောတာရွေးပေးပါမယ်ပြီးပြီဒီအဖြစ်ကိုအထူးကျဉ်းနေနေတယ်ကျဲပြထွက်ပြေးသွားတာနဲ့ရောတာကလည်းထိုင်ရန်ကနေထပြီးတော့ဆိုင်ကယ်စီကိုရှောက်လာခဲ့တာပေါ့ဦးညိုကရောတာထမ်းတော့ကိုတယိုတသေးကမ်းပေးပါတယ်ရောတာကဆိုင်ကယ်ပေါ်တက်ခွာရင်းနဲ့ Thank you ဗျာ Thank you လက်ကင်ဟန်တဲ့တစ်ချက်ချိတ်ထားတဲ့အုတ်ထုပ်နှစ်ပုံနဲ့သူ့ရဲ့အုတ်ထုပ်အနက်ရောင်ကြီးကိုဆွဲပြုတ်ပြီးတော့စောင်းလိုက်တဲ့အခါမှာတော့ခြံထဲကိုကားတစ်စီးဝင်လာတာပေါ့ကားကဘော်ဒီကိုအောက်ရက်သွားပြီးတော့မောင်းသူရောမှအမျိုးသမီးတဦးဆင်းလာပါတယ်။အော်ကျဲပြမမီကြော်ကြံကိစ္စနဲ့3-4ချိန်တွေ့ပြီးသားမို့ရောတာကတယိုတသေးပုံစံနဲ့ကောင်းညှုပ်ပြီးနှုတ်ဆက်လိုက်ပါတယ်။ကျဲပြမမီကတော့အုတ်ထုပ်ကြီးနဲ့သူ့ကိုယ်သူဘသူမှတဲကွဲမရပါဘူး။ငေးမောအကဲခတ်နေပါတယ်။မျက်နှာကမပြုံးမရင်နဲ့သူမကားဝင်လာတဲ့ကကျဲပြလှစ်ခနဲ့ထပြေးဝင်သွားတာကိုလည်းတွေ့လိုက်တာဦးညိုဘသူလဲမလန်းကမှဦးညိုကိုအတီအလင်းပဲလှမ်းမိလိုက်တယ်။သမီးစီလာလဲတာပါဆိုင်ကယ်စီကုန်ပြီးတော့ဒီမှာဝင်တောင်းလာနဲ့အော်အေးကျဲပြမမီကရှေ့တိုးလာရင်းနဲ့တားဟာကျဲပြတငယ်ချင်းလားရောတာကိုလှမ်းမိလိုက်ပါတယ်ရောတာကပြုံးစစ်စစ်နဲ့ဆိုင်ကယ်အုတ်ထုပ်ကြီးဆွဲဖြုတ်ပြီးတော့စပင်းနေရမ်းခလိုက်တယ်အန်တီကျွန်တော်ရောတာပါဟင်ကျဲပြမမီကတော့အထူးအားတင်သွားပုံနဲ့ရုတ်တရက်ဘာမှပြမပြောနိုင်ပဲမျက်လုံးဝိုင်းနေတာပေါ့ရောတာနဲ့ကျဲပြကနောက်ပိုင်းလဲဆက်လက်ရင်းနှီးနေကြတာလားဒါကိုသူမှလုံးဝမသိခဲ့ပါဘူးအဲ့ဒီအချိန်မှာပဲကျဲပြကလှစ်ခနဲ့ပြေးထွက်လာပြီးတော့အမေဖြစ်သူကိုမြင်မှခြေလမ်းတွေကိုကိုရှိန်သက်ပြီးတော့မိရောတာလေအိမ်ထဲဝင်ထိုင်မအောင်လားမောင်ရောတာမထိုင်တော့ပါဘူးအန်တီခုနကဟိုမှာစကားထိုင်ပြောပြီးပါပြီရောတာကမျက်ခင်းဘက်ကိုမေးထိုးညွှန်နေအမေသူတို့ကမျက်ခင်းပေါ်ကစပွဲမှာစကားထွက်ပြောကြတာတဲ့ဘာလို့တော့ဘဲတို့မျက်စိရှေ့မှောက်မှာစကားမပြောရတာလဲကျဲပြမမီကဘာကိုမှမသိတိတ်ပြီးတော့စိတ်မကြည်လင်လှပါဘူးရောတာကဟိုဘက်ကွေနာမှာဆိုင်ကယ်စီကုံပြီးရက်သွားလို့ဒီမှာဝင်ပြီးတော့စီတောင်းလာမမီရဲ့အော်အေးစီရောထည့်ပေးပြီးပြီလားကျဲပြရဲ့လိပ်စာကိုသိနေတာပေါ့သိရုံမကဘူး
ဒီတဝက်ကအိမ်ကိုလမ်းညွန်ပြပြဖို့မှမျက်စိမလဲပဲရောက်နိုင်ပါလေထည့်ပြီးပါပြီမမေရဲ့ကျေပြာကချိုသားလေးရှိတဲ့သူမရဲ့မမေရဲ့မျက်နှာသားမကြည့်နေလှတာကိုချက်ချင်းပဲရိပ်မိတာပေါ့မမေမကြိုက်လာဘူးလို့တက်စားနိုင်ပါတယ်ဒါပေမဲ့အခုတော့မတက်နိုင်တော့ဘူးလေလက်ထဲမှာကင်ထားတဲ့ပတ်စံနဲ့စာရွက်ခောက်ကိုအားလုံးမြင်နေပြီဖြစ်ပါတယ်ရှောတာဒီမှာပေါစားဒီမှာကပတ်စံရောတာကလှမ်းယူပြီးတော့ပတ်စံကိုကြည့်တယ်200ရန်တရွက်နဲ့ပေါင်စာကိုဖွင့်ပြီးတော့အတိပဲလားတစ်ထည်200လို့တော့ရေးထားတယ်ဘာလဲကျေပြမမေကဆူဆူဆန်းဆန်းမိတာပေါ့ကျွန်တော်ကိုခရီးဆောင်လမ်းဆောင်အင်ကြီးရွေးပေးခိုင်းတာပါအန်တီကျေပြမမေမှာတော့မျက်မှောင်ကလေးတိတိတသားတွန့်သွားရပါတယ်ကျေပြအင်ကြီးအပ်တာလည်းမကြားဘူးလားကြောင့်ပို့ပြီးတော့မရှင်းမလင်းဖြစ်နေတာပေါ့ကျေပြအင်ကြီးနှစ်ထည်အပ်ထားတာမမေအဲ့ဒါရောတာရဲ့အတိဆိုင်ပါလေဘာအင်ကြီးအပ်တာလဲမမေလည်းမသိပါလားဒါလိကနဲ့သွားအပ်လိုက်လို့မမေရဲ့ဒါကိုရောတာအဲ့ဒီကိုရောက်တက်လို့ရွေးပေးခိုင်းတာပါကျေပြစိတ်ချင်းချက်ပြီးတော့အနှဲငယ်ဝမ်းနဲ့စိတ်ကောက်ချင်တယ်လို့ဖြစ်လာတာပေါ့မမေကတအားစစ်ဆေးတာပဲဒီလောက်စစ်ဆေးတာကိုရောတာရှိမှမို့ကျေပြကရှက်ပါတယ်အိုးအလောက်မဟုတ်တာသမီးကတော့မမေရဲ့စကားကြောင့်ကျေပြရောတာကိုလှမ်းကြည့်လိုက်တယ်ကိုဟာကိုရွေးပေါ့အားနာစရာကြီးသူများကိုကျေပြမမေရဲ့စိတ်ထဲမှာလဲအတော်အံ့ဩစိတ်ကြိုနေပါတယ်အင်းကြီးသွား၍ခိုင်းလို့ရတဲ့အထိကျေပြနဲ့ရောတာကရင်းနှီးနေကြတာလားကျေပြရဲ့အကောင်လေးတငယ်ချင်းတွေကိုသူမဘလို့မှမနေပဲနဲ့လက်ပိုက်ကြည့်နေနိုင်ပေမဲ့ရောတာနှစ်ကတော့ចောင်းတငယ်ချင်းလည်းမဟုတ်ပြီးတော့ရုပ်ရှင်မင်းသားလည်းမဟုတ်ပေမဲ့ရောတာကိုသူမကအမှုပညာသည်တယောက်လိုပဲမြင်ပါတယ်ဒီလိုကောင်းလေးမျိုးနေတော့တမီးကိုမရင်းနှီးစေချင်ပါဘူးတမီးစိတ်ကူးရင်လာလိမ့်မယ်ခုတည်းကစိတ်ကူးရင်ပြီးနေလောက်ပြီးထင်ပါတယ်မမေဟာဘာမှရည်ရမသိနဲ့စစ်ထမအာယုံနဲ့သူ့ရဲ့တမီးကိုပူပန်လာတာပေါ့ရပါတယ်အန်တီရဲ့နေပါမိုင်းပါပဲကဲသွားတော့မယ်ကျေပြရုတ်တရက်ရောတာကအောက်ထုတ်ကြီးကောက်ပြီးတော့စောင်းလိုက်တယ်ဆိုင်ကယ်ကိုကီးကနေဆက်နှုတ်လိုက်ပြီးတော့ကျေပြကိုတစ်ချက်စိုက်ကြည့်ပြီးဝေါကနေလက်ထက်သွားပါလေတယ်ဟဲ့ပြောရင်းတန်လန့်နဲ့မမေရဲ့နှုတ်ကနေမကြေမနက်ရေရွလိုက်တဲ့အတူကျေပြထံကိုအကြီးတစ်ချက်ကဒိုင်းကနေရောက်လာတာပေါ့စိတ်ထဲမှာလည်းစိုးရိမ်တကြီးစူပူကျိမ်းမောင်းလိုက်လို့သူမမှတင့်မတင်ချစ်ချင်းနေပါသေးတယ်ကျေပြကခလီးတသားရဲ့ကောင်မလေးတွေတိုင်းတယောက်တစ်မျိုးရုပ်ရှင်မင်းသားတွေကိုခရီစီဖြစ်ပုံမျိုးကျေပြကလည်းရိုးရိုးခရီစီဖြစ်နေပြီးတော့ရောတာနဲ့တီကျွမ်းရတာကိုခလေးဘီဘီကိုတစ်ခုလုံးချင်နေတာမျိုးများလားလို့တွေးနေမိတာပေါ့အဲ့လိုဆိုရင်တော့သူမကရေးကြီးခွင်ကျဲပိတ်ပင်ပိန်လားလုံးမှမီးစာထုတ်ပြီးသလိုဖြစ်မှလဲစိုးမိပါတယ်ကောက်မလားရင်ကျေပြမစီမဆိုင်အားနာစီရကြီးတော်တော်ကြီးမျိုးသိခါခတ်ဖို့ဖို့ကလေးသာဖြစ်ညင်ဟန်လိုက်ရပါတယ်ကျေပြမမေကမနှက်စောစောစီစီတွေကဖုံးတစ်လုံးနဲ့အလုံးရှုပ်နေတဲ့ကျေပြကိုမျက်စိနှောင်စပြူလာပါပြီဖုံးကိုဆက်လိုက်ပြန်ချလိုက်နဲ့ဟိုဟိုတီတီရှောက်ပြီးတော့နောက်ကကနာမငိန်ရှိနေတာပေါ့ဖုံးထက်ဆက်လိုက်မတဲမကွဲပြောကပြန်ချလိုက်နဲ့ဟိုလျှောက်တီလျှောက်လှုပ်ပြန်လိုက်ဘာမှရည်ရည်ရလောက်တာမဟုတ်ပဲနဲ့ဒီဖုံးကိုပဲကင်ကနှမ်းဆက်နေတာတော့သူမမြင်တာပဲ4ချိန်5ချိန်ရှိပါပြီဒီနေ့စနေနေ့မို့ကျေပြားတို့လည်းကြောင်းပိတ်ပါတယ်မမီမှလည်းအထူးအတွေ့အရေးတကြီးမရှိလာတာကြောင့်ရွှေကုန်းတိုင်းစိန်ကိုအေးအေးဆေးဆေးမှပဲသွားဖို့ရှိရွယ်ပြီးတော့အေးအေးလူလူရှိနေတဲ့အချိန်မှာတော့ကျေပြားကနာမငိမ်မုံကိုမျက်စိစပယ်မွေးစူးလာတာနဲ့အမျှတန်တရားလည်းဝင်းလာတာပေါ့ကျေပြားမောင်စားပြီးပြီလားဟုတ်ဒီနေ့အစောကြီးနိုးပါလားခုမှ9နာရီကျော်ရုံပဲမုတ်တောင်စားနေပြီဆိုတော့တေဝရိယကောင်းပါလားကျေပြားကမထိထိပြုံးပြီးတော့ဘာတွေအလောက်ရှုံနေလဲဘာမှမရှုပ်ပါဘူးမင်းရဲ့ဖုံးကလည်းအေးဆက်လာကြည့်လားဘသူစီဆက်နေတာလဲဒါလေးစီကိုပါကျေပြားမလင်ညာတက်တာကိုတော့ကျေပြားအမေကယုံကြည်ပါတယ်ဘာအရေးကြီးနေလို့လဲသမီးဘာမှမဟုတ်ပါဘူးကိစ္စတခုခုတော့ရှိမှာပေါ့
ဘာအကြောင်းတက်နဲ့ဒီလောက်တရဆက်နေတာလဲသမီးရဲ့ဟောပါကျဲပြသိချင်တာရှိလို့ပါဘာသိချင်တာလဲမြုံစီစီလုံနေနဲ့ကျဲပြတခုံးချင်းမမေးချင်ဘူးမမေကိုတေချာပြောပြစမ်းကျဲပြမျက်နှာကလေးကမရဲတရဲနဲ့အပြစ်ရှိသလိုငဲသွားပါတယ်ဟိုကမမေရဲ့ဒီနေ့10တန်းအောင်စရင်နေထွက်တယ်အဲ့ဒါ10တန်းအောင်စရင်ဟုတ်ကဲ့အတိတွေကဘသူဖြေးလို့လဲဟိုလေရောတာအောင်မအောင်သိချင်လို့ပါမမေရဲ့ရောတာကျေပြမမေကအားတင်ခြင်းနဲ့အတူမျက်နှာပြင်အေးဆက်တီးတင်းသွားတာပေါ့လာပြန်ပြီရောတာအဲ့ဒီတရဝါလေးဟာကျေပြအတွက်ဘာတွေအရေးပါနေတာလဲရောတာကအခုထိ10တန်းမအောင်သေးဘူးဟုတ်လားဟုတ်ကဲ့ကျေပြအတန်ကတိုးညင်ညင်ပါပဲကျေပြမမေမှာတော့မကျေနပ်လာတဲ့အထဲပို့လို့ပင်စိတ်ပြတ်သွားပါတယ်ကျေပြတို့တော့ပထမနှစ်စာမွေးဝဲစစ်တော်မယ်ဒီကြားထဲမှာကျေပြက10တန်းတစ်နှစ်ကျလိုက်ပါသေးတယ်ကြားတယ်ဆိုတာကလည်းကျမ်းမာရေးကြောင့်ပဲဖြစ်ပါတယ်စာမွေးဝဲနီးတော့မှကြောက်ကမကောင်းတာကြောင့်ဆေးရုံရက်ရှည်တက်လိုက်ရတဲ့ကျေပြတယောက်ထိုနှစ်ကကြပါတယ်အမွာဘူးလို့တွဲနေတဲ့ကျေပြတငယ်ချင်းဒါလီကလည်းအားမရဘူးဆိုကနောက်ဆုံးပါတာကိုအကြောင်းမဲ့ချစ်ချလိုက်ပါတယ်ဒါကြောင့်နှစ်ယောက်သားဒုတိယနှစ်ဖြေမှအောင်ကြတာပေါ့ဒါကြောင့်လည်းတက္ကသိုလ်ရောက်မှခင်ကြတဲ့ကျေပြတငယ်ချင်းကောင်လေးတွေကကျေပြထက်ဒါလီထက်ငယ်ကြတာပေါ့ရောတာဟာကျေပြထက်မငယ်နိုင်ပါဘူးရွှေရီစေရင်အောင်မှအနည်းဆုံး2နှစ်ကြာပြီးဖြစ်လိမ့်မယ်ကျေပြဒီကိုလာစမ်းအဲ့ဒီရောတာကဘာတွေအရေးကြီးနေတယ်လဲပြောစမ်းကျေပြကလိန်ဖဲဖဲနဲ့အနားရောက်လာတာပေါ့ကျေပြသိချင်လို့ပါမမေရဲ့အရေးကြီးတာတော့မဟုတ်ပါဘူးဒါလီကဘက်နဲ့လှုပ်ပြီးတော့အောင်မအောင်သိမှလဲဒါလီကရောတာတငယ်ချင်းဆွေခင်းနဲ့ခင်နေမမေရဲ့ကြော်ညာရိုက်တဲ့နေ့ကရောတာနဲ့ပါလာတဲ့အကောက်လေးလေသူကရောသူလဲ10တန်းကြပဲလားဟုတ်တယ်မမေတိတ်တော်ကြပါလားဆွေခင်းအောင်လားမအောင်လားရောဒါလီကဘလို့သိမှလဲသူတို့ချင်းကအဆက်အသွယ်ရှိရဲ့မမေရဲ့အောင်စင်းသွားကြည့်ပြီးရင်ကိုဆွေခင်ကဒါလီစီကိုဖုံးဆက်လိုက်မယ်ကျေပြမမေဟာခေါင်းထဲမှာပူထူးချင်းလာပါတယ်ဆွေခင်ကိုတော့မျက်စိထဲပေါ်အောင်သူမမှတ်မိတော့ပါဘူးဒါပေမဲ့ရှင်ကြောကြောလိုလိုဂယုမဆိုင်သလိုနဲ့မျက်နှာပေးမျိုးရှိတဲ့ရောတာကိုတော့အလိုလိုပင်တဲပြီးကြည့်မြင်ရပါဘူးကျေပြတယောက်လိုအပ်တာထက်ပိုပြီးနှစ်သက်သဘောကျနေပြီလားအဲ့ဒါဖုန်းတစ်ချက်ဆက်မေးလိုက်ရုံပဲမဟုတ်လားဘာဖြစ်လို့အကြိမ်ကြိမ်ဆက်နေစရာလိုတယ်လဲကြည့်ဗျာဟိုမသိရသေးဘူးဆိုလို့သိရပြီလားလို့ဆက်မေးနေတာပါအမေရဲ့သိရင်ဒါလီကဆက်မှာပေါ့အဲ့လောက်အကြိမ်ကြိမ်ဆက်နေတာတိတ်လွန်အားကြီးကြတာပေါ့သမီးရဲ့ဒီလောက်ဖြစ်နေစရာမှမလိုတာအောင်မအောင်ကိုတော့တစ်ချိန်ချိန်ကြရင်သိရမှာပေါ့သိရရင်ပြီးတာပဲမဟုတ်လားကျေပြမမေဟာပူပန်မှုမှတဆင့်တညီညီတောက်လောင်စာပြူလာတဲ့ဒေါသကိုထိမ့်သိမ့်မြူချကလေတံကိုတီတက်ယုံကလွဲပြီးတော့စူဘူးကျိမ့်မှန်တယ်မပေါက်ရအောင်အများကြီးစူးစမ်းပြောဆိုနေပါတယ်ကျေပြမျက်နှာထားဟာလည်းမမေစကားကိုနားဝင်လက်ခံလို့မရပါဘူးဒါပေမဲ့လိမ္မာရင်ကျေးစွာနဲ့အချိုးတကျပုံသိမ်းခံရတဲ့သမီးဖြစ်တာကြောင့်ကလန်ကစံခွန်းတုပ်မလှန်ပါဘူးသမီးကမိန်းကလေးတယောက်သမီးရဲ့မိန်းကလေးတယောက်ရဲ့တိတ်ခါဟာမျိုးသိတ်ထိမ့်သိမ့်ထိုင်ခြင်းပဲတိတ်တိနေခြင်းနဲ့ဖြစ်စီတိခြင်းလွန်းတာကိုသူများမသိရဘူးအခုဆိုဒါလီတိနေပြီလေဒါအများကြီးတော်သေးတယ်ရောတာတိသွားမယ်ဆိုရင်ဘလောက်တောင်ရှက်စရာကောင်းမလဲသမီးသူ့ရဲ့ကိစ္စကိုမစီမဆိုင်တိခြင်းစိတ်နဲ့နန်းနန်းတက်နေတာကိုသူတိသွားရင်တိတ်ကိုရှက်ဖို့ကောင်းမယ်သမီးရဲ့ကျေပြညှိနှိမ့်ပေမဲ့စိတ်ထဲမှာတော့အထုံးတက်လျက်သားပါပဲကျေပြကပို့ပြီးတော့ပဲသိစေချင်ပါသေးတယ်ဒါမှသူ့အပေါ်ကျေပြဘလောက်အထိအလေးနဲ့ဂီးဆိုင်ရှိတယ်ဆိုတာကိုရောတာရိပ်မိမှာပေါ့ကျေပြရင်ထဲကအလေးထားမှုဂယုဆိုင်မှုဆွဲလန်းမှုတို့ကိုနှုတ်ကပွင့်ပွင့်ကြီးဖွင့်ပြောတာမှမဟုတ်ပဲရောတာသိအောင်အရေးအမွှဲပြကျင်တာတော့ကျေပြသဘောဆန္ဒဖြစ်ပါတယ်ပြီးတော့သမီးကငယ်သေးတယ်လေအသက်ထက်ကိုခလေးကဆန်နေတယ်ကိုကခလေးတယောက်လိုကိုသဘောရှိရာထင်ရလောက်တာမျိုးဟာယောက်ျားလေးတွေရဲ့အမြင်မှာအထင်အမြင်သေးစရာဖြစ်သွားမှာကိုလည်းစိုးရိမ်ရတယ်
ဂယုစိုက်ရမယ်ကိုကသဘောယိုးနဲ့လွတ်လွတ်လပ်လပ်ခလေးဆန်ဆန်သဘောထားပြုမှုလိုက်တာဟာသူများအမြင်မှာအထင်လဲစရာဖြစ်ပြီးတော့ကိုအင်္ဂရီမရှိတဲ့မိန်းကလေးတစ်ယောက်ရဲတင်းပြီးတော့အဆက်ကြောင်မရှိတဲ့မိန်းကလေးတစ်ယောက်လို့ထင်သွားရင်တွားပြီးဘလောက်တောင်ရှက်စရာကောင်းမလဲရင်သမီးမိမိဟာတပြင်းတစ်ချက်ချပြီးတော့စကားကိုခဏရက်ပါတယ်ကျေပြမှာတော့အတွင်းကျိတ်တပြင်းခိုးတွေအကြိမ်ကြိမ်တိတ်ကလေးချရပြီးပါပြီမိမိကိုလည်းစောတကတက်ရင်ပွင့်ကျင်လာပါတယ်သဘောရိုးမဟုတ်ဘူးကျေပြသူ့ကိုချစ်မိနေတာကောင်းကလေးတယောက်ကိုချစ်မိရဲဆိုတာဟာလေအင်္ဂရီတိတ်ခါကင်းမဲ့တဲ့အပြုတ်မှုမဟုတ်ပါဘူးထင်နေမိမိရီးစားထားခြင်းလို့တိတ်ခါမဲ့လို့နှံကြောဆွဲနေလို့မြင်မြင်ကြောကောင်းကလေးတွေကိုစိတ်ကူးရင်ဆွဲနေတာလည်းမဟုတ်ရပါဘူးရောတာတယောက်တည်းကိုသာထူးထူးခြားခြားဆွဲလန်းမြစ်တာတွေပုံနေမိတာပါမိမိကိုယ်နိုင်ငံတွေကမင်းသားတွေကိုလည်းမကဘူးနိုင်ငံခြားမင်းသားတွေကိုပါတိတ်သဘောကျပြီးတော့ crazy ဖြစ်နေကြတဲ့ main ကလေးတွေရှိကြပါတယ်ဒီမင်းသားဒါမှမဟုတ်အဆိုတော်ရဲ့အကြောင်းတွေသိချင်တယ်မိန်းမရှိလားမိသားစုကဘယ်သူတွေလဲပညာအရေးချင်းကဘယ်လောက်လဲအသက်ဘယ်လောက်လဲဘာကြိုက်တယ်လဲဘာညာစတာတွေသိချင်တယ်စုံစမ်းတယ်ရေးမှတ်ကြတယ်ကြုံကြရင်မိတ်ဆက်မယ်ဒါတွေကိုအတိုင်းအတာတစ်ခုထိမိနားလည်နိုင်ပါတယ်အခုရောတာကလည်းဒီလိုပါပဲရုပ်ရှင်မင်းသားမဟုတ်ပေမဲ့သူလဲကြော်ညာမင်းသားပဲသူ့ရဲ့ကြော်ညာတွေကိုကြိုက်တယ်သူ့ကိုလည်းသဘောကျတယ်ဒါကိုစိတ်ထဲရှိရင်ပြီးတာပါပဲဒီထက်မလွန်ရဘူးလူချင်းသိအောင်ရင်းနှီးအောင်လုပ်မယ်အမြဲဆက်သွယ်နေမယ်လိုက်ပတ်သက်နေမယ်ဒါဆိုရင်တော့လွန်သွားပြီတစ်ဖက်သားမှလည်းအနှောက်အယှက်ဖြစ်ပါတယ်လူအများနဲ့ပတ်သက်ဆက်ဆိုင်နေတဲ့သူမျိုးဟာကိုယ်စိတ်ကူးရင်မို့တန်ရောစင်တွေ့ဖို့မအပ်ဆက်ဘူးသမီးအတင်းဇွတ်လို့ရင်လည်းစိတ်ဆင်းရဲရတတ်တယ်ကျေပြာကဖြတ်ခနဲတစ်ချက်မျက်လွှာလှန်ကကြည်နေတာပေါ့မိမိစိတ်မောသွားပါတယ်ကျေပြာမျက်ဝန်းတွေကမိမိရဲ့စကားတွေအပေါ်မှာတန်တရားရှိသောမျက်ဝန်းတွေပါပဲဒီနေ့မှာဒီလိုဖြစ်တတ်တယ်ဆိုတာတတိပေးဆုံးမစကားအတွက်လက်စုပ်လက်ကင်တက်တည်ပြစရာမရှိဘူးသမီးရဲ့ဘလို့တက်တည်ပြမလဲဖြစ်မှာမဖြစ်သေးတာကိုဒါကြောင့်လေသမီးတို့စိတ်ထဲမှာဖြစ်ချင်မှလည်းဖြစ်မှာပါလို့အယုံအစီကင်းမဲ့အောင်ကင်းမဲ့မယ်ဒီလိုအခြေအနေရှိရင်တော့ဒီနေ့ဒီလိုဖြစ်မယ်ဆိုတာဟာရှေ့ကဖြစ်ပျက်ခဲ့မှုတဲ့တခြားတာရကတွေကနေကောက်ချက်ချထားရတာမျိုးပဲဒါကြောင့်မိုက်ယူရဲနဲ့စမ်းသက်ကြည့်ဖို့တော့သမီးဘယ်တော့မှအစိတ်မကူးမိပါနဲ့မိမဆိုတဲ့တရဝါဟာအစမ်းခံမဟုတ်ဘူးသမီးထိကြိုက်ပွန်ပဲပျက်စီးလွယ်တယ်မိမိကစကားကိုရှက်တန်းလိုက်ပါတယ်အများကြီးပြောလို့နားပူပြီးဟုန်သွားမှလည်းဆိုရပါတယ်နားကြီးလာကနားမဝင်နိုင်အောင်ဖြစ်မှလည်းဆိုရတာပေါ့ကဲသမီးဒီနေ့ဘယ်သွားအောင်မလဲဟဲ့ကျေပြာကခေါင်းကိုခါတယ်အဲ့ဒီအချိန်မှာတော့တယ်လီဖုန်းခေါ်တဲ့တစ်ချက်တူမြည်လာတာပေါ့ဖြတ်ခနဲပြောင်းလဲသွားတဲ့မျက်နှာလေးနဲ့ကျေပြာကအပြည့်အလွှာသွားကိုင်းနေမိမိကသမင်းစပွဲမှာထပြီးတော့ဒီတချီတော့ကျေပြစကားတွေကြားရလို့ကြားရညာအိမ်ရှိဘက်ကိုလိုက်ထွက်လာတာပေါ့အခုထိမသိသေးဘူးလားနင်လှမ်းဆက်လိုက်ပါလားဟဲ့ကျေပြာကဆိတ်ရှုပ်နဲ့ဒါလီအပေါ်ဖိဟောက်လိုက်တယ်ဒါလီကလည်းအညံ့မခံပါဘူးဆက်ပါတယ်ကျေးဇူးရှင်ပါရင်ဆွေခင်မိုးလေးတွေကထွက်သွားတာကြံမြောက်သေးဘူးတဲ့သူ့အမေကြီးကတတော်ဦးတင်လိုက်တယ်ဘယ်ရီလျှောက်သွားနေကြလဲမသိပါဘူးငါအထင်တော့ကြပြီထင်ပါတယ်ဟာကြည့်ပြီးတာနဲ့ငါစီဖုံးဆက်ဖို့ညရဲကပြောပြီးသားဟာမေ့နေစီရလည်းမရှိပါဘူးမဆက်တာကြလို့စိတ်တွေလေပြီးတော့မဆက်ကြတာလည်းဖြစ်မှာမယ်ငါသိချင်တယ်ဟာကျေပြအတန်ကတိုးသွားပြီးတော့မိမိဘက်ကိုတစ်ချက်လှည့်ကြည့်လိုက်တာကိုမိမိကမကြည့်ပဲသိပါတယ်တောင်စပွဲကပန်းအုံးလေးကိုအချိုးကျအောင်ဟိုတို့ဒီတို့လှုပ်လိုက်ရင်းနဲ့တိတိတသာတိုးအုပ်သွားတဲ့လေတံဖြားဖြားကိုကြားမိရင်တော့ရှင်ထဲမှာအလေးကြီးလေးရပါတယ်အတန်ကြာတဲ့အထိအောင်လေတံဖြားဖြားကလေးနဲ့စကားဆက်နေသေးတယ်ခဏကြာတဲ့အခါမှာတော့ဖုန်းကိုကျေပြာကချလိုက်ပြီးတော့သူ့အခန်းရှိရာအပြေးကလေးလှမ်းသွားပါတယ်မရောက်မလဲလိုက်ခါအကဲခတ်လေးရင်ကျေပြာကလေးကြားသွားမှာတော့မိုးကျိုးနှစ်8နာရီအချိန်မှာရေကျိုးနေတဲ့အတန်ကိုသာကြားရပါတယ်တပြင်းတစ်ချက်ချရင်သူကခဏငိုင်းနေတယ်သူ့မှလည်းပဲသွားရမယ်အလုပ်ကိစ္စနဲ့သူထွက်သွားပြီးရင်တော့ကျေပြာကရောမထွက်ဘူး
ပြောနိုင်မလားသမီးရဲ့စမ်းသစ်တောက်ပနေတဲ့မျက်လုံးတွေကိုသူမမယုံနိုင်ခြင်းတော့ပါဘူးသူမရဲ့စကားကိုသမီးဟာဘလောက်အထိကျိုးနွန်နားထောင်မလဲဆိုတာသူမပြောနိုင်ပါဘူးအရင်ကနားထောင်တက်ခဲ့ပေမဲ့အခုလိုဆွဲလန်းမှုနဲ့ယူသွနေတဲ့ပြဿနာမှာတော့နားထောင်ခြင်းမှနားထောင်ပါလိမ့်မယ်သမီးအရွယ်ကြီးလာတာကိုပဲမိမှာနှမျောဝမ်းနဲ့နေရပါတယ်သမီးကိုအိမ်အောင်ရေးအခြေရေးကိစ္စတွေနဲ့ပတ်သက်ပြီးတော့သူမကလမ်းမမရွေးမိစေလိုပါဘူးမှားရွေးမှလည်းစိုးလာပါတယ်တစ်ချိန်သာမှန်မှန်ရွေးပြီးတော့ထိုတစ်ချိန်နဲ့သာသက်ဆုံးတိုင်ရုံးမြင့်ကြစေချင်ပါတယ်ဒါပေမဲ့ဒီအရွယ်နဲ့ဒီကိစ္စကကာရတွေရအခက်ခဲလာတယ်မဟုတ်လားသူမဝမ်းနဲ့တလို့ရှိလာရင်းနဲ့သူမရဲ့အရွယ်ကိုဖြတ်ခနဲ့တတိယမိပါတယ်ဒီအရွယ်ဆိုတာဟာချစ်ပြဿနာတက်ကလူကြီးမိဘနဲ့စိတ်ဝမ်းကွက်တဲ့အရွယ်ဆိုတာရှားကားနိုင်အတော်များများကြီးအထိမှန်ပေမဲ့လေသူမငယ်စဉ်ကတော့သူမဟာအမေကိုကန္နာကောစာလုပ်၍ပြဿနာမတက်ခဲ့ဘူးပါဘူးကျဲပြရောက်မှာပဲသူမအပေါ်တော်လှန်အာခံတော့မှလားသူမဟာတစုံတရာကိုစဉ်းစားဆုံးဖြတ်ချက်ချနိုင်မှုအတွက်ခေါင်းကိုအေးအေးထားလိုက်ပါတယ်အဲ့ဒီနောက်တော့ရေချိုးအလှပြင်သူမပြင်ဆင်နေတာကိုအရှိကန်းကဖျက်လျှောက်တဲ့အောင်နဲ့အကဲခတ်နေတဲ့ကျဲပြကိုမမြင်ချင်အောင်ဆောင်ပြီးတော့အခါတိုင်းကဲ့သို့ပဲယူစရာရှိတာယူကျဲပြကိုနှုတ်ဆက်ကားမောင်းထွက်လာခဲ့တာပေါ့ဒါပေမဲ့လည်းရွှေကုန်းနိုင်ကိုတမ်းမသွားသေးပါဘူးသူမတို့ရဲ့လမ်းတွေထိပ်ကိုလှမ်းမြင်နေရတဲ့မျက်စောင်းထိုးစကြကိုပိုင်လမ်းကပဲကားကိုပတ်ဆုပ်သွင်းကကိုရောင်ဖြောက်စောက်ကြည့်နေပါတယ်ကျက်ပြသားအပြင်ထွက်လာရင်တော့အဦးဆုံးချိုလန်းတွေထိပ်ရောက်ပြီးမှဘယ်သူမဟုတ်ညာဘက်တစ်ဖက်ကိုချိုးကွေခရီးဆက်ရပါမယ်ဒါကြောင့်ထိုနေရာကိုစောင့်ကြည့်နေခြင်းလောက်စိတ်ချရတာမရှိပါဘူးစောင့်နေရင်နဲ့သူမကအံ့ဩလာတယ်သူမဟာမီးကောင်ပေါက်သမီးရဲ့ခြေလမ်းကိုကုလို့တိတ်စိတ်စောင်းမြောင်းနေရတာကဘဝသူရောက်နေပြီပေါ့အတန်ကြားတဲ့အချိန်မှာတော့လမ်းတွေတို့ကားဝင်တွင်မရှိပဲကိုအစိုးရိမ်ကြီးရန်ကုန်ဟုသူမအနှဲငယ်ရှက်နိုးမိသလိုဖြစ်ပါတယ်ဒါပေမဲ့45မိနစ်မြရှိတဲ့အခါမှာတော့ဒါလီတယောက်ကားကိုကိုယ်တိုင်မောင်းကလမ်းတွေထဲဝင်သွားပြီး9မိနစ်လောက်အတွင်းမှာတော့ကျက်ပြားကိုတင်ဆောင်ကပြန်ထွက်လာလျက်ဘယ်ဘက်သို့ချိုးကွေထွက်ခွာသွားကြပါတော့တယ်အိမ်ချောင်ဦးမှာကြည်ညူးနေတဲ့အမေကျမကိုမိရောပစ်ထားသလိုရှိနေတဲ့အခါမှာတော့အထီးကျန်မိပါတယ်မေလိုခန်းစားခဲ့မိတဲ့ကြောင့်ဤမြလောက်ငငယ်ရွယ်နဲ့ကျမချစ်သူတယောက်ထားလိုက်မိလေသလားမသိပါဘူးအထီးကျန်နေတဲ့ကျမအတွက်အဖော်ကောင်းဖြစ်နေရုံတခုကြောင့်မဟုတ်ပဲမကြုံစဘူးတဲ့အတွေ့အတာနဲ့ဘဝရဲ့မျောလင်းချက်ရောင်ကြီးတစ်ပွဲကျမသူ့ကိုအားကိုးအားထားရှိလာပါတယ်ယူရကြည်နာနာမျက်နှိုးခံရတဲ့ဘဝကလေးကိုအစမ်းတကျဲမမောနေတာဟာသူ့အဘောတသက်တယောက်အဖြစ်ပုံမှန်အားကိုးတန်မိုးထားချစ်ခဲ့မိပါတယ်ဦးမောင်ထွန်းနဲ့အမေအကျဉ်းယုံဆုံးကြွေကလက်ထပ်လိုက်ပြီးတဲ့အခါမှာတော့ကျမသဘောနဲ့ကျမပဲအဖွားတို့ရှိရာကိုပြောင်းရွှေ့လာခဲ့ပါတယ်ညီးသွားဖို့မလိုပါဘူးသမီးရဲ့မိသားစု3ယောက်ပေါ့အမေကသူ့ရဲ့ထုံးစံအတိုင်းပေါ့ကလေးတားပါတယ်ဦးမောင်ထွန်းကတော့သမီးပြောင်းသွားဖို့လည်းမလိုပါဘူးကွယ်ဦးထုံးရောက်လာလို့သမီးကပြောင်းသွားရတယ်ဆိုရင်ဦးထုံးလည်းဘယ်စိတ်ကောင်းမှမလဲသမီးအိမ်မှာသမီးရမှာပဲသမီးကအိမ်ရှင်မှာကွယ်အိမ်ရှင်ကဖဲပေးရာရိုထုံးစံလည်းမရှိပါဘူးအများအမြင်မှလည်းမကောင်းပါဘူးဒီမှာပဲဆက်နေနော်ဦးထုံးမြစ်တာရက်ခံပါတယ်ကွယ်လေးနက်အနူးအညွတ်တားမြင့်စကားဆိုပါတယ်ကျမအကြောင်းပြချက်ကလည်းပြစ်ပါတယ်မဟုတ်ပါဘူးဦးမောင်ထွန်းရဲ့အဖွားကတိတ်တနာဖို့ကောင်းတယ်လေတယောက်တည်းကူဘောလောင်ပဲမရှိဘူးဈေးရောက်နေရတာကျမတခါတလေပဲရောက်တော့တခါတလေပဲကူနိုင်တယ်အရင်တည်းကအဖွားနဲ့လိုက်နေပြီးတော့အဖွားရဲ့ဆိုင်မှာကူကျင်းတာအမေတယောက်တည်းကြံခဲ့မှဆိုလို့မဖြစ်သေးပါဘူးဆိုပြီးတော့ကျမမသွားရတာလေအခုကအမေတယောက်တည်းမဟုတ်တော့ဘူးအဖွားကအိုးရှာပြီးမျက်စိကလည်းတအားမွဲနေတော့ဈေးဝယ်တွေကပတ်စံတွေကအစားမှားအန်ကြပေးကြနဲ့အဖွားအပေါ်ညှစ်ပက်ကြတာဦးမောင်ထွန်းရဲ့လူကြပြီဆိုလို့ရှိရင်အဖွားမှာဘာတန်လဲဆိုတာအကြကြီးကိုစမ်းသက်ဖြူပြဲပြီးကြည့်နေရတာမအားဘူးလေသူတို့ပြောတဲ့စကားကိုပဲလက်ခံယူရတာအိုကြီးအိုမမှဈေးရောက်နေရပြီးတော့အနှလဲခံနေရတာကျမစိတ်မကောင်းလို့ပါ
ဒါကြောင့်အဖွားရဲ့နာသွားနေပေးခြင်းတာပါကျမရဲ့စကားကိုဦးမောင်ထုံးမငင်းတာပါဘူးဦးမောင်ထုံးကစိတ်ကောင်းရှိပါတယ်ပထွေးမလို့ချင်တော့ပေမဲ့ရချင်းညဦးမောင်ထုံးလိုလူကိုရတာတော့ကုသိုလ်ကံကောင်းတာလို့တွေးမိပါသေးတယ်အဖေနဲ့အမေကိုခေါ်ထားလိုက်ပါလားအမေရဲ့အမလီခေါ်ပါတယ်နော်အဖိုးကြီးရောအဖွားကြီးရောမာနာခဲတွေပါခေါ်လို့မရပါဘူးတော့အမေကတော့မဲ့ကရွှဲကနဲ့ပြောတာပေါ့သူကဖွားရီအသေးကြော်လေသူ့ဖွားအိမ်နာကတ်တာများတော့ဖွားရီကိုအချစ်ပို့တာမအိမ်နဲ့ကိုမနေချင်ဘူးသူ့ဖွားအိမ်ထဲမှာနေချင်တယ်သွားပါစီကိုထုံးရဲ့အမေမှာတော့ကျမရဲ့စကားကြောင့်သူ့ကိုခွဲနိုင်လေခြင်းလို့စိတ်ကောက်တရားမဲ့ဖြစ်နေပါသေးတယ်အမေရဲ့အမေမသိလို့ပါကျမရဲ့ဘဝမှာအချစ်ရဆုံးသောလူသားဟာအမေကလွယ်လို့ဘသူများဖြစ်နိုင်အောင်မလဲအမေမျက်နှာနဲ့သာရှင်သန်လူလုံးနေရတဲ့သမီးပါဒါပေမဲ့တဝင်တူတယ်ဆိုအဖေနေရာမှာတခြားတစ်ယောက်ကိုအစားဝင်ပြီးတော့အမေအနာနေတာကျမမကြည့်ချင်ဘူးအမေရဲ့ဦးမောင်ထုံးမှလည်းကောင်းတာတွေအများကြီးရှိပါတယ်စိတ်ကောင်းလည်းရှိတယ်ဆွေမျိုးသားချင်းစိတ်လည်းရှိတယ်ကျမအပေါ်လည်းမယိုးသားတဲ့အပြောအဆိုအပြုတ်အမူအကြည့်တွေကနှမ်းတစေးမြတော့မရှိပါဘူးအဖိုးနဲ့အဖွားကိုတရုတ်တသေးဆက်ဆက်နေဒါပေမဲ့စိုးတာတွေကြတော့လည်းရှိပြန်တယ်အမေနဲ့ရပြီးတွေကလေးဘိန်းကိုကိုယ်တိုင်မမောင်းတော့ဘဲနဲ့အိမ်မှာသာအရက်တမြမြနဲ့ထိုင်ဆောင်ပြီးတော့အောင်နာကယူတယ်အမေနဲ့နှစ်ယောက်သားအတိုင်ပေါက်ညီကြတာတော့လင်ရောမရပါဖဲဝိုင်းအချိန်ကိုပျော်ပိုက်နေတဲ့ကြတာပေါ့အဖွားတို့အိမ်တို့ပြောင်းနေပြီးတဲ့အချိန်မှာတလကြောဒီနေ့မှာတော့ကျောင်းစင်းချိန်မှာအလွန်အံ့ဩစရာကောင်းတဲ့အဖြစ်အပျက်တစ်ခုနဲ့ကြုံရတော့တာပေါ့အဲ့ဒါကဘာလဲဆိုရင်တော့ကျောင်းရှိစိတ်မန်းမြင်ကြီးတပင်ရဲ့အောက်မှာရောင်ချချဦးလဲလဲနဲ့ဟိုကြည့်ဒီကြီးရက်နေတဲ့ကိုတီဟာကိုတွေ့လိုက်ရတဲ့အဖြစ်ပေါ့ကျမကရှစ်စရာကောင်းအောင်အော်ကိုမိတဲ့နေ့ကတစ်ချိန်မဲသူနဲ့စကားစမြည်ပြောပြခဲ့တာပါအဲ့ဒီနောက်မှာတော့အမေမင်္ဂလာမဆောင်ခင်ကတလားအလောက်အတွင်းမှာလက်ဖက်ရည်ဆိုင်တစ်ဆိုင်၄-၅ချိန်မျက်လုံးချင်းစုံပြီးတွေ့ဘူးပါတယ်သူကပြုံးပြီးနှုတ်ဆက်လို့ကျမကလည်းအင်္ဂလိပ်ရပဲပြန်ပြီးနှုတ်ဆက်တတ်တာပါနောက်ထပ်လည်းစကားမဆိုပြကြပါဘူးအဖွားတို့စီပြောင်းလာပြီးနောက်မှလည်းအမေကိုလွမ်းနေရတာနဲ့သူ့ကိုတတိတောင်မရမိပါဘူးဒါကလည်းအမှန်ပါပဲဒါပေမဲ့လည်းအဲ့ဒီနေ့ညနေမှာတော့မမျှော်လင့်ပဲသူ့ကိုကြောင်းရှိမှတွေ့လိုက်ရတော့ကျမရဲ့စိတ်တွေတကယ်ပဲလှုပ်ရှားခဲ့ရပါတယ်သူ့ကိုလှမ်းပြုံးပြပြီးတော့သူရက်နေရပဲမဟုတ်တဲ့ကျမပြန်ရမယ့်လမ်းဘက်ကိုကြောခိုင်းလျှောက်ထွက်ခဲ့တာပေါ့သူလိုက်လာမယ်လို့မထင်ဘူးလေဒါပေမဲ့အဲ့ဒီလိုအတိအကျကြီးမျှော်လင့်မထားရခဲ့ပါဘူးသူကလိုက်လာခဲ့ပါတယ်ကျမနဲ့ရှင်ပြီးပြေးလာတဲ့ခြေလမ်းကိုရက်ရင်းနဲ့ပို့ကျွန်တော်ကပို့စီလာတာပါသူ့ရဲ့အတန်ကဟိုက်နေတယ်အပြစ်လည်းမကင်းတယ်လို့ကျမခိတရက်ပြီးအံ့ဩငင်းငိုင်နေတာပေါ့ပို့ပြောင်းသွားတာကျွန်တော်တနေ့မှသိတယ်။အော်ပို့လမ်းလျှောက်ပြန်มาလား။ဘတ်စကားစီးလဲရတယ်။နှစ်မှတ်တိုင်ပဲ။တခါတလေကားကြရင်တော့လမ်းလျှောက်ပြန်လိုက်တာပဲ။ဒါဖြစ်ရင်လေလမ်းလျှောက်ပြန်ကြတာပေါ့။ကျမမျက်လုံးလေးတွေဝိုင်းသွားတယ်။ကိုတရားကဘယ်ကိုပြန်มาမှုလို့လဲ။ပို့နဲ့လိုက်လာမလို့စကားပြောရုံပါပဲ။ကျွန်တော်အိမ်အထိတော့မလိုက်လာပါဘူး။ဒါဖြစ်ရင်လေလာလေ။ကျမရဲ့ဘဝတသက်မှာတော့ဒစိမ့်ညောက်ကြားလေးတယောက်နဲ့အတူရှင်တွဲပြီးပထမဦးဆုံးအကြိမ်လမ်းလျှောက်ပူတာဖြစ်ပါတယ်။ပို့သမင်းမှုပေးလေကြိုက်မိမယ်။နေပါစေရတယ်။ပေးပါကျွန်တော်မှဘာမှပါတာမဟုတ်ဘူး။ပို့မှာလွယ်အိတ်အလေးကြီးနဲ့လွယ်ထားရသေးတာ။မလေးပါဘူးနေပါစေ။ပေးပါပို့ရဲ့သူကငုံတကြီးကြီးနဲ့တောင်းနေပုံကိုအနေခတ်လာတာကြောင့်ကျမထမင်းဘူးကိုပြီးရောလို့ပေးထားလိုက်တာပေါ့အိမ်ပြောင်းမှာကိုပြောပြီးတော့နှုတ်လေးပါလေးဆက်တာပေါ့အိုးဘာလို့နှုတ်ဆက်ရမှာလဲကျွန်တော်တို့တွေကဒစိမ့်တွေမှမဟုတ်ပဲအိုးဒစိမ့်ပဲပေါ့တိတ်ယုံပဲရှိတာကိုဘာပဲဖြစ်ဖြစ်အသိမိတ်ဆွေပဲပေါ့ကျမကဘသူမှနှုတ်မဆက်ခဲ့တာပါမလိုဘူးလို့လည်းထင်လို့ပါသူကတပြင်းတစ်ချက်ချရင်းနဲ့လိုရဲဗျကျွန်တော်မှကပိုတနေ့လဲចောင်းသွားတာမတွေ့နောက်တနေ့လဲចောင်းသွားတာမတွေ့ចောင်းဖွင့်နေတာ10ရက်လောက်ရှိပြီလေပိုဘာလို့ចောင်းမသွားပါလဲလို့တွေးမိရတာနဲ့စိတ်ကိုညစ်နေတာ
အဖွားအိမ်ရောက်တာပဲတစ်လနဲ့10ရက်လောက်ရှိပြီတနေ့ကမှပဲသိတာလားကျွန်တော်ဘသူကပြောမှလဲဗျာကျောင်းမဖွင့်သေးခင်ကမတွေ့တာကိုတော့ခမည်းအမေမင်္ဂလာဆောင်လိုက်တာနဲ့ခမည်းစိတ်ညစ်ပြီးတော့အိမ်ထဲကုန်နေတယ်မှတ်တာအမေမင်္ဂလာဆောင်ပြီးတော့နောက်2ရက်3ရက်မှပဲပြောင်းသွားတာလေခမည်းအိမ်တွင်အောင်နေတယ်ထင်ပြီးတော့ဒီလိုပဲနေနေရတာပေါ့ကျမကမျက်မှောင်လေးကုပ်ပြီးတော့ဒီလိုပဲမနေလို့သူကဘလို့နေချင်တာမှုလို့လဲကျောင်းဖွင့်ရင်တော့မဖြစ်မနေတွေ့ရပြီးမှတ်တာကျောင်းဖွင့်တာကတပတ်ကျော်အထိကိုခမည်းလုံးဝလမ်းထဲထွက်တာမမြင်မှစိတ်ကထင်လာတာလေရှေ့ရတစ်ချိန်လုံးထိုင်ဆောင်ကြည့်နေလို့လားဒီကျောင်းဖွင့်ရဲ့အတွင်မိုးလင်းကမိုးကျုပ်တနေကုန်လက်ဖက်ရည်ဆိုင်မှာထိုင်ပြီးတော့ကိုစောင့်နေတာလေကျမသူ့ကိုအံ့ဩစွာနဲ့ကြည့်လိုက်တယ်ဘာလို့ဖို့ပါလဲကိုတီဟာဘာလို့ဖို့ရတော့ဘယ်ဟုတ်မလဲဗျာမတွေ့ရတော့စိတ်ပူလာတာပေါ့အခုတော့ဘလို့သိတယ်လဲခမည်းရဲ့ဥမောင်ထုံးနဲ့လက်ဖက်ရည်ဆိုင်မှာအဖွဲဝင်ကြတာလေဟိုဒီလျှောက်ပြောရင်းနဲ့မေးလိုက်တော့မှသိတာဟင်ဒုက္ခပါပဲကျွန်တော်ကခမည်းနာမည်တက်ပြီးတော့တကုံးမှမမမိပါဘူးသူ့ဟာသူပြောတာပါဒီလူကြီးကတော့သဘောကောင်းပုံရှာတယ်နော်သူလည်းဒီရက်ွက်သားဖြစ်လာတော့ရက်ကောက်ကလူငယ်တွေနဲ့ရင်းနှီးနေတယ်ထင်ပါတယ်သူ့ဘာသာပြောတာပါသူ့မိန်းမမှာသမီးတစ်ယောက်ရှိကြောင်းအခုတော့အဖွားအိမ်မှာသွားနေကြောင်းနေပေါ့လိပ်စာပါပြောလိုက်တာလားလိပ်စာတော့ဘယ်ပြောမလဲဗျဒါပေမဲ့ကျွန်တော်ကခမည်းတက်နေတဲ့အကြောင်းကိုသိတာပဲဒီမှာမရှိတော့ဘူးဆိုတော့အဖွားအိမ်ကနေကြောင်းတက်နေမှာပဲဆိုပြီးတော့ကြောင်းမှာပဲစောင့်လိုက်တာပေါ့တနေ့ကသိရပါမနေ့ကလည်းလာဆောင်သေးတယ်မတွေ့ဘူးလေမနေ့ကတော့ကျမကြောင်းမတက်ဘူးအဖိုးအပြင်မှာသွားစရာရှိလို့အိမ်ဆောင်ပေးနေတာနဲ့ဒီနေ့လဲလာဆောင်မယ်မနက်ဖြန်လဲလာဆောင်မယ်3ရက်ဆောင်လို့မှမတွေ့ရင်ခမည်းရဲ့အဖွားလိပ်စာကိုသိအောင်စုံစမ်းဖို့ဖိုးဆန်တို့အကူကြီးနဲ့မလိမ့်တပတ်မေးရမယ်ဆိုပြီးတော့စိတ်ကူးထားတာလေရှစ်မလဲနော်ဘာတွေများတိတ်အရေးကြီးနေလို့လဲကိုတီဟာရဲ့အရေးမကြီးဘူးပြောလို့လဲရပါတယ်အရေးကြီးတယ်ပြောလဲရတယ်ပုတ်ပုတ်ကိုကျွန်တော်ကတွေ့ကျင်လို့လေအခုတွေ့တော့ရောအခုတွေ့ပြီဆိုတော့နောင်လဲဆက်တွေ့ရမှာပေါ့ဘာအတွက်လဲဘာမှတော့မဟုတ်ဘူးပေါ့ဟင်ဘာမှမဟုတ်ဖဲနေများခက်ကြပဲခမည်းကလည်းဒုံဝဝေးနေတော့ကျွန်တော်ခမည်းကိုအမြဲတွေ့ချင်နေဗျာအဲ့ဒါပဲကျမမှာတော့သူ့ကိုမရေတရဲကြည့်ရင်းနဲ့အတွေးတွေရှုပ်ရတာပေါ့ဒါဟာမယုံမသားသဘောမျိုးဆန္ဒလားဟုတ်တယ်လို့နဲ့ကျမမရေရပါဘူးကျမအတွက်ဤအတွေ့အကြုံကတော့ပထမဦးဆုံးဖြစ်တာပေါ့သူ့ကိုမြင်မြင်ချင်းစိတ်လှုပ်ရှားမိပြီးတော့အခုလိုစကားပြောပြောနဲ့လမ်းလျှောက်လာရတော့ပြောသလိုလိုတာယာသလိုလိုဘာပဲဖြစ်ဖြစ်စိတ်ချမ်းမြေတာကတော့ငြင်းမရပါဘူးကျမမှာပြောစရာလဲလို့ဘာများရှိလို့လဲအမေကလည်းလွမ်းအသက်ကြီးကမှအိုစာတာညှိုးမှိန်နေတဲ့အဖိုးကလည်းအရင်ကထက်ပိုပြီးဒေါသပိုကြီးတက်လက်လို့ထိတ်ကနေရှိအော်ငေါ့စုဘူးတော့ကျမတယောက်သာရှိတာကြောင့်အတိုးချပြီးတော့စိတ်တူစရာကျမမှာတစားကန်ဖြစ်နေရတာပေါ့အဖွားကိုကိုကြီးစိုင်ဖွင့်ကြည့်ပေးပြီးတော့မှကျောင်းကိုသွားတယ်ပြန်ရောက်တာနဲ့ရေမိုးချိုးပြီးတော့အဖွားစိုင်သိန်းရကိုသွားကူတယ်အဲ့ဒီနောက်တော့မနက်ကချက်ခဲ့ပြီးသားတို့ကိုမွေနှံ့စားတော့တာပေါ့ပြီးရင်ကျောင်းစာလေးပါလေးလို့ထိုးပြီးတော့အိယာဝဲဘလောက်များစိတ်ရုပ်ဆန်ကြောက်သေးလဲဒီကြားထဲမှာအဖိုးထံကနေစူပူငောင်ငန်းတာကတော့ထိခနဲထိုးကလိန်ဆွဲတာကိုခံရသေးရဲ့ကျမဟာစိတ်ညစ်နေတယ်ရဲ့လို့မဟုတ်ပေမဲ့ပျော်စရာရဲ့လို့လုံးဝမရှိပါဘူးဒါကြောင့်ပဲအခုလိုကိုတီဟာနဲ့နှစ်ယောက်အတူစကားတပြောရပြောနဲ့ပြန်လာရတာကိုပဲပျော်သလိုရှိမိပါတယ်ကျမဘာများမှားသွားလဲဒီနေ့အထိမတွေ့ခင်မှာတော့သူ့ကိုမေးလျော်နေတာအမှန်ဖြစ်ပေမဲ့တွေ့ရတာကိုလည်းပျော်တယ်ရှင်လဲခုန်တယ်စိတ်လဲလှုပ်ရှားတယ်မကြုံစဘူးစမ်းသစ်ရီတွေ့နေပါတယ်ကဲကိုတီဟာဒီတန်းထဲမှာပဲရှင်မလိုက်နဲ့တော့နော်အင်းပါအိမ်နံပါတ်ကဘယ်လောက်လဲ19ကျွန်တော်အိမ်လာလဲလို့မရဘူးလားယင်အဖိုးရိုက်လိမ့်မယ်ရှင်မလာနဲ့နော်တကယ်ရိုက်မှာလားတကယ်ရိုက်မှာပါဖះဆူးပါစေရဲ့ဒါဖြစ်ရင်ပို့ဖို့ကိုကျွန်တော်ဘယ်လိုတွေ့ရမလဲမတွေ့နဲ့ပေါ့မဖြစ်ဘူးတွေ့ကျင်တဲ့ဟာကိုရှင်သိပ်အားနေတာပဲလားဒါပေါ့သိပ်ကိုအားနေတာလေမနှောက်ပါနဲ့ကျမကအကောင်းပြောနေတာကျွန်တော်လည်းအကောင်းပြောတာပါကျွန်တော်က10တန်းဖြေထားတော့
အောင်စင်းနဲ့တက္ကသိုလ်တက်ဖို့စောင့်ရင်းနဲ့အားနေတာလေဒါဖြင့်လည်းပြီးရောကျောင်းစင်းချိန်ပဲလာရမလားရှင့်သဘောပါပဲရှင်သူကချိန်လန်းကိုရက်တော့ကျမထမင်းဘူးပြန်ပေးပါတယ်ဒါပေမဲ့တခုတောင်းမှမရစေကိုတီဟာပြောလေကျမအသက်15နှစ်ပဲရှိပေမဲ့အတွေ့အကြုံနဲ့ပတ်ဝန်းကျင်ဆက်ဆံမှုအင်မတန်အားနည်းပါတယ်ယောက်ျားလေးဆိုလို့လေရှင်တယောက်ပဲအခုလိုစကားပြောဆိုဘူးလားဘာကြောင့်မှမသိပေမဲ့ရှင်ကိုကျမခင်ပါတယ်ကျမရဲ့မတိနားမလဲတဲ့ကလေးစိတ်နဲ့ဆက်ဆံမှုကအမားပါကောင်းပါနေမယ်ကျေးဇူးပြုပြီးတော့ကျမကိုအထင်မသေးလိုက်ဖို့တောင်းပန်ပါတယ်နော်ကျမကသဘောယူနဲ့တန်ရောစင်ကြီးမိတယ်အဲ့ဒီအခါကျပတ်ဝန်းကျင်ကဝေဖန်မလားရှင်ကပဲကဲ့ရဲ့မလားကျမကြောက်တယ်အမေကိုအမြဲတမ်းညှို့ထိုးဖို့ကြံနေတဲ့ပတ်ဝန်းကျင်ကကျမကိုလည်းပဲစောင့်ကြည့်နေကြမှာကျမခြေလမ်းမပြည့်ရဲလို့ကိုတီဟာကျမပေါ်ညှတာစွာနဲ့ခင်မင်ဆက်ဆံပါလို့ကိုတီဟာနဲ့ပတ်သက်ပြီးတော့ကျမမှာလူပြောစရာအရှက်တဝဲအကျိုးနဲ့ကိစ္စမျိုးဘယ်တော့အခါမှမကြုံရပါစေနဲ့လို့တောင်းပန်ပါတယ်ရှင်ပူပူရဲ့ကျွန်တော်ကြောင့်နဲ့ပူပူရဲ့ဘဝမှာဘာမှမနစ်နာစေရဘူးကျွန်တော်ကတိပေးပါတယ်ပူပူကိုကျွန်တော်တန်မိုးထားပါမယ်ဒါတွေပူပူကိုယ်တိုင်နောက်တော့ခန်းစားသိလာမှာပါသူ့ရဲ့စကားသံကခိုင်ကြီးလေးနဲ့နေတာကြောင့်သူ့မျက်လုံးများကလည်းခွန်အားသင့်တဲ့တောက်ပအနေခဲ့ပါတယ်ဂျုံလေးတို့အချိန်ကစပြီးတော့ကျမတို့နှစ်ယောက်စိတ်နှလုံးသားချင်းနှီးစပ်ခဲ့ကြပါတယ်သူ့စကားအတိုင်းသူဟာကျမအပေါ်တန်မိုးထားဆက်ဆံခဲ့ပါတယ်ညမကြမီကာလမှာတော့ကျမတို့နှစ်ယောက်ဟာအချီကြီးချစ်တဲ့ချစ်သူတွေဘဝသို့ရောက်ရှိခဲ့ပါတယ်ကျမရောသူပါငယ်သေးပါတယ်ဒါပေမဲ့ကျမတို့နှစ်ဦးမှာစီကံရှိစွာတစ္ဆာသိကြပါတယ်အဖွားကိုကျမဖွင့်ပြောထားသလိုအဖိုးအိမ်မှာမရှိတဲ့တရက်မှလည်းကိုတီဟာကအဖွားကိုတယူတသေးလာတွေ့နားထောင်ပါတယ်အဖွားရဲ့ဆုံးမစကားကိုကျမတို့နှစ်ဦးလိုက်နာပါတယ်တနေ့နေ့တစ်ချိန်ချိန်မှာတော့ပညာပြည့်စုံမှဘဝထူထောင်ကြဖို့ကိုလည်းသဘောတူထားခဲ့ကြပါတယ်ကျမဟာကဲကျမဆိုတာကိုမေ့ပြီးတော့ကျမတို့နှစ်ဦးရဲ့ကိစ္စမှာကျမတို့နှစ်ဦးကောင်းရင်ပြီးပြီလို့ထင်မှားမိခဲ့တာပေါ့ချစ်သူတွေဘဝနဲ့တာယာရှင်လန်းနေတဲ့ကျမရဲ့ထံကိုကဲကျမကအလစ်ဝင်ရောက်ကလူကြည်စေလိုက်ပါတယ်ကိုတီဟာရဲ့မိဘများကဒေါ်ကြိုင်သမီးနဲ့သူတို့ရဲ့သားကိုသဘောမတူနိုင်ဘူးလို့ဆိုပါတယ်ဂျားလူကတဆင့်ကြားရတဲ့အတိုင်းရိုင်းရိုင်းပြောရရင်တော့သူ့သမီးကသူ့မေလို့နှီးမှာပေါ့အကြိုင်ဆိုတာကလေ3ယောက်ပြောင်းတဲ့မိန်းမကတော့ကပါမလားပဲဒီလက်ရှိကောင်းတဲ့ကလည်းကွဲအောင်မလားဘာဖြစ်အောင်လဲမသိတဲ့ဟာဒါနဲ့ပဲပြီးထားအောင်အဲ့ဒီအကြိုင်နဲ့တော့ခမီးခမတ်မတော်ပြရစေနဲ့တော့မကြိနဲ့ရင်ဖတ်တယ်မဲဟာမှလုံကြီးကျွတ်ကျွတ်ပါကျွတ်ကျွတ်ဂယူးဆိုင်တဲ့ဟာမဟုတ်ဘူးကြောက်ပါတယ်အေးကျမဟာတော့ထိုစကားကိုကြားတယ်နဲ့ရုတ်တရက်ကြက်တည်တည်သလိုငိုင်ကြီးတွေကနှိမ့်မိတာပေါ့အမေကိုများပြောရလိုက်ကြတာရှင်ကျဲပြမမီဟာသမင်းစပွဲမှာဝင်ချရင်းနဲ့ပလက်စတစ်အုပ်ဆောင်ကိုမှဖွင့်လိုက်ပါတယ်ဒေါ်ဘဲကအုပ်ဆောင်ကိုလက်ကတစ်စိုးတစ်သွေးနဲ့လာယူသွားပါတယ်အစ်စ်မဲမမဟင်းရည်လဲနှွေးပါတယ်မှောက်ထားတဲ့ပကံတစ်ချက်လှက်ကမဲလမင်းအပွေထမင်းအုပ်ပန်းနှုတ်ရောင်ကလေးကိုအဖုံးပွင့်ခူးခတ်ထည့်လိုက်ပါတယ်ကျေပြမစားရသေးဘူးလားသူတို့သားမိနှစ်ယောက်အတွက်ပင်ဖြစ်တဲ့ထမင်းအုပ်မှာထမင်းကပြည့်လူနေနေရှိနေတာကြောင့်မျက်မှောင်ကုပ်ပြီးမေးလိုက်ပါတယ်စားသွားပြီမမရဲ့ခုနကပဲစားတာသွားတယ်ထမင်းကဘာမှမလျော့ပါလားအဲ့ဒီကျေပြဟာလေခလေးလည်းမဟုတ်တော့ဘူးဘေးကဂယုတဆိုင်စောင့်မကြည့်ရင်ထမင်းကိုတော့ဖြစ်ကြတဲ့ဆန်းနဲ့ဝင်ယုံလေးစားသွားတယ်ဒုက္ခပါပဲသူ့ဘာတွေစားသေးလဲဘာမှတော့စားတာမတွေ့ဘူးမမတအိမ်လုံးကိုလည်းကက်ဆက်တန်းဆူဆူညံညံကကျဲလောင်စွာလှမ်းမှုလျက်ရှိတာပေါ့တစ်ချက်တွင်တော့ကျဲပြားအတန်ဖောက်ထွက်လာတာကိုကြားတာကြောင့်သူမထိုင်ရာကနေထရက်လိုက်တယ်ကျဲပြားရေချိုးခန်းထဲမှာမဟုတ်ဘူးပဲဘာတွေများဒီလောက်မျိုးထူပြီးတော့တောင်းကျမ်းနေပါလိမ့်ပုံမှန်အားဖြင့်ဆိုရင်လည်းကြည်ကြည်လင်းလင်းပျော်ပျော်ရွှင်ရွှင်နဲ့ရှိနေတဲ့ကလေးဟာကျဲပြားတော့ဒီလောက်ကြီးုံတိုင်းကျဲတာမျိုးထူးကုန်ဖောက်နေတတ်တာမျိုးမရှိပါဘူးရှားလိုက်ရှားပါတယ်ကျဲပြားရဲ့အခန်းတကာလက်ကင်ဘူးကိုလှည့်ဖွင့်လိုက်တဲ့အခါမှာတော့အခန်းထဲမှာတော့ချထားတာကြောင့်သူ့ဘကလက်နဲ့ပုတ်လိုက်ပါတယ်ကျဲပြားကြားပုံမရဘူးတခက်အတန်တွေဟာလဲတချင်းတန်နဲ့ရောထွေးဆူညံနေတာပေါ့
ကျဲပြာအတန်ကိုမြင့်ကလက်သီးကိုလည်းဆုပ်ပြီးတော့တဘုံမှုနဲ့ထုပြစ်လိုက်တယ်ကျဲပြာတကားဖွင့်အောင်ဝုံဝုံဘုံဘုံအတန်များနဲ့ခြေတန်းတွေရဲတန်းတွေရောကလာပြီးမေမေလို့ထူးတဲ့အတန်ကဆူဆူဝဝထွက်လာတာပေါ့အဲ့ဒီနောက်တော့ချက်ကနေတကားပွင့်သွားပြီးတော့ခုနကတကားပိတ်တဲ့အတွင်းကစူညံနေတဲ့သချင်းတန်ပွင့်သွားတာနဲ့အစည်းကြကတလက်ဟောအပြင်ကိုထွက်လာတာကရုတ်တရက်အိမ်ပြိုကျမလားထင်ရတော့ပါတယ်အမလီတိုးစမ်းကက်ဆက်ကိုအခုတိုးလိုက်စမ်းမမီပရက်ရှာတက်လာလိမ့်မယ်ဟုတ်မမီဟဲ့ဒါလီအတန်လျှော့လိုက်ပါဦးခြေတန်နဲ့အတူအတန်နှုံးကရုတ်တရက်နှိမ့်ကျသွားတော့တော်တော်ကလေးကိုတိုးသွားပါတယ်တော်ပြီပေါ့ဒီလောက်ဖွင့်ရင်လေဒါလီရိုးရောက်နေတာလားဟုတ်ကဲ့အန်တီကျောင်းသွားကြတော့မှလားဒီနေ့ကျောင်းပြေးမှာအန်တီသူမကမျက်မှောင်ကုပ်ပြီးတော့ကျန်းငင်ကော်စောပေါ်မှာပွက်ကျဲနေတဲ့အဝယ်အစားတွေကိုအံ့ဩကြည့်လိုက်တာပေါ့တစ်ထည်ပြီးတစ်ထည်ဝတ်ကြည့်ထားသည်ထင်ပါရဲ့ကျေပြားကိုဝမှာတော့စွတ်ကျဲသားရှင်မီးပုံးစာနတ်တက်ရင်းကြည့်ပြက်ကလေးနဲ့ခြီပေါင်းမီတို့ပေါင်းလဲကရှိနေပါတယ်ကျောင်းကလည်းပြေးအင်ကြီးတွေလည်းဒီလောက်ဖွာထားပုံထောက်ရင်တော့ဘယ်တွေသွားစရာရှိနေလို့လဲကျေပြားကမမေပါကိုရှုပ်ခနဲ့နှမ်းလိုက်ရင်းနဲ့တီးပါတီမမေရဲ့တီးပါတီဆိုတော့လက်ဖက်ရည်တောက်ရမယ်ပွဲလားမမေကစဝေးစဝါကြည့်နေတာကြောင့်ကျေပြားကအတကုံတီးရမယ်စားပွဲတောက်ပွဲရှိရဲ့မမေရဲ့ကျေပြားတို့အုပ်စုကအပြင်စားတွေတော့တော်တော်စားတောက်ကြပါတယ်ပတ်စံစုကလိုရင်တော့အိမ်ကတောင်းပြီးတော့အသက်ဖွင့်သမျှစားတောက်ဆိုင်တွေကိုတက်ရောက်မီးစမ်းကြမြဲပါပဲအဲ့ဒီမှာစားဘူးတယ်လို့ဂုဏ်ယူတတ်တဲ့လှည့်ပတ်စားတောက်နေတတ်ကြတာမစမ်းတော်ပြီမို့သူမကတပြင်းချလိုက်ပါတယ်ဘယ်အချိန်မှုလို့မနက်စာကိုတော့မစားဘဲနဲ့လွတ်ထားတဲ့လေကျဲဗျာစားပါတယ်မမေရဲ့အလွန်ဆုံးစားရင်တော့မှလက်သီးဆုပ်လောက်ပေါ့ထမင်းအုပ်ထဲကထမင်းကိုမမေအခုပဲကြည်လာခဲ့တယ်ဒါလီကအာလူးကြော်ယူလာလို့စားနေတာဘိုက်ပွားနေလို့ပါထမင်းသိပ်မစားနိုင်လို့ပါမမေရဲ့ကလေးပေါ်မှာတော့တထောင်လောက်ပုံတောင်ရှိအာလူးကြော်ဘူးကတုံးလုံးလဲလျက်ရှိတာပေါ့ထမင်းစားကနေကိုများအေးအာလူးကြော်ကိုဒီလောက်ဘိုက်ပြဲချက်လန်စားရသလားကျဲပြားရဲ့ဒါလီရောအိမ်ကထမင်းစားခဲ့ရဲ့လားစားခဲ့ပါတယ်အန်တီသမီးကဘယ်တော့မှဘာစားစရာရှိလို့ဆိုပြီးတော့ရှေ့ကဟာတွေရှော့မစားဘူးအန်တီရဲ့ကျေပြာကသူ့တယောက်သားအပြည့်တင်စရာကြံတာကြောင့်ဒါလီကိုမျက်စောင်းရွှဲလိုက်ပါတယ်ဒါကြောင့်မို့လို့နင်ဒီပုံဖြစ်နေတာပေါ့ငါမမေကိုကြည်စမ်းခလေးအမေဖြစ်ပေမဲ့ဘိုက်ကနေလုံးမပူဘူးနင်းထက်တောင်မှအကုန်လုံးကလှသေးတယ်ဟဲ့ကျေပြာတကယ်စင်းကိုဒီလိုပဲနှိမ်ချပြောရသလားကျေပြာမမေကဒါလီကိုအားနာပါနာနဲ့ဝင်ဟန့်လိုက်တယ်ဒါလီကတော့ကျေပြာရဲ့စကားကိုလုံးဝမနာဘူးနာဖို့လည်းတတိမရသလိုကျေပြားမမေရဲ့အလှပအတော်ရှင်းနှုတ်နေတဲ့ဟန်ပန်တရံလေးကိုကြည့်ရင်လည်းတစုံတစ်ခုကိုတတိတရအတွေးပြီးတော့ငင်းငင်းကလေးဖြစ်သွားတာပေါ့အဲ့ဒီနောက်တော့ရုတ်တရက်အတွေးပေါက်လာတာကြောင့်အန်တီအသက်ဘယ်လောက်ရှိပြီလဲယင်40ရဲ့ဝင်တော့မှာပါဒါလီရဲ့အမေမမေဒီတစ်ခါပြည့်မှ39ပါနော်ကျေပြားကသူ့အမေကိုအသက်မကြီးစေချင်တယ်လို့ဝင်ပြီးရှင်းနှန်းထုတ်လိုက်တာပေါ့ကျေပြားမမေကတော့သူမအသက်ငယ်တာကိုမပေါ်စင်လို့ပါကျေပြားကအသက်9နှစ်ပြည့်ခဲ့တာ2လလောက်ဆုံးနေပြီကိုကျေပြားကအသက်19နှစ်ပြည့်ခဲ့တာ2လလောက်ဆုံးနေပြီသူမက39ဆိုရင်သူမရဲ့ကျေပြားကိုမွေးဖွားစဉ်အသက်ဟာကွင်းကွင်းကြီးပေါ်နေတာပေါ့18နှစ်အရွယ်မှာသူမကအိမ်အောင်ကြခဲ့ရပေမဲ့သူမဆက်စုပ်လို့ကြခဲ့ရတာမဟုတ်ပါဘူးလူကြီးမိဘကပေးစားတာကြောင့်ငငယ်နဲ့အိမ်အောင်ကြခဲ့ရတာပါသူမက18နှစ်နဲ့ယောက်ျားယူခဲ့ပြီးအသက်19နှစ်အရွယ်ကျေပြကိုရီးစားထားမှစိုးရိမ်နေသည်ဆိုရင်သူမတရားပါရဲ့လားကျေပြထို့သို့တွက်ချက်လာမှကိုလည်းဆိုပါတယ်မအေးတယောက်အနေနဲ့စိုးရိမ်တာကတော့စိုးရိမ်တာပါပဲသူမတော့ကငယ်ပေမဲ့သူမဘဝမှာအတိပေးနဲ့စိတ်ညဉ့်ညံရှိပါတယ်ကျေပြကတော့ဖခင်မရှိပေမဲ့အပူပင်ကင်းစွာအကြောင်းကြာကင်းစွာခလေးလိုကြီးပြင်းခဲ့ရတာမို့စောင့်စည်းထိမ့်သိမ်းဆင်ញင်မှုဘဝပေးအသည့်သူ့လောက်မရှိနိုင်ပါဘူးအဲ့ဒီအပြင်ကျေပြတို့ခက်ကသူမတို့ခင်းနဲ့မတူပါဘူးကျေပြတို့ခက်မိန်းကလေးငယ်တွေဟာလက်ကိုခစ်ရှိပြေးနေကြပါပြီသူမတို့ငယ်စဉ်ကတော့အပြိုဘဝကနေခဲ့ရပုံလောက်အကြောက်အရှက်တွေတိတ်မထားကြတော့ပါဘူးခ
ခေတ်နှစ်ညီရန်ကိုရဲတင်းခစ်ဆန်လာခဲ့ကြပါတယ်ဒါကြောင့်သူမစိတ်ပူပါတယ်ကဲမမေလှတာကိုဒီလောက်ကြီးငေးမောမနေပါနဲ့မလိုပါဘူးငါအင်ကြီးတွေကိုဝိုင်းခေါက်ပေးအောင်ဟဲ့ကျေပြာကဘိုးကြကြခိုင်းလိုက်တာမို့ကျေပြာကလည်းကွယ်မမေမှာဒါလီကိုအားနာသလိုရှိရပြန်တာပေါ့အဲဒီနောက်မှာတော့လှည့်ထွက်ဖို့ပြင်းလိုက်တယ်အာလူးစော်တပူလုံးစားပြီးမှထမင်းစားသည်ဆိုတော့လက်တဆုပ်လောက်ထက်လဲဘယ်ပိုစားနိုင်တော့မလဲထမစားတော့မှတေးချပြီးမို့ခေါ်မနေတော့ပါဘူးလို့လှည့်ထွက်လိုက်ပြီးတော့မှအော်ပြီးရင်မမေကအပြင်ပြန်သွားရမယ်ညနေကျဘယ်ကိုပို့ပေးရမှာလဲဘယ်အချိန်လောက်လဲကျေပြာကဒါလီကိုလှမ်းကြည့်လိုက်တယ်ဒါလီကတော့9နာရီခွဲ6နာရီပါအန်တီပို့စီရမလို့ဘူးအန်တီရဲ့သူတို့လာခေါ်ပါလိမ့်မယ်သူတို့ဘုံနီတို့တော်စင်တို့လားဘယ်နှယောက်လဲဒါလီကပြုံးရွှင်ရင်းနဲ့ဘုံနီတို့မဟုတ်ဘူးအန်တီကိုရောတာတို့ကိုဆွေခင်တို့ပါခုမှစက္ကနဲဖြစ်သွားရတယ်ကြည်စမ်းမေးမိပြီလို့ပဲသူမရဲ့စိတ်ထဲမှာဘုံနီတို့ပဲထင်နေတာကျေပြားကိုလှမ်းကြည့်လိုက်တော့ကျေပြားမျက်နှာကမလုံမလဲနဲ့သူမကသာမမေးဘူးဆိုရင်ဘာလိုနဲ့မလိမ့်တစ်ပတ်ထွက်သွားဖို့ဟန်ပြင်ထားဖို့မယ်ကြိုတင်ပြီးတော့လဲခွင့်မတောင်းဘူးသူမကလည်းဘိုးနီတို့အုပ်စုနယ်ပဲလို့ထင်နေတာကိုကျေပြားဘက်ကလည်းညာပြောရမကြပဲနဲ့အပတ်လွတ်နေတာပေါ့သူတို့နဲ့ကဘာကိစ္စနဲ့ဒီတခါတော့ဒါလီကအာသွတ်နဲ့ဝင်းမဖြေပါဘူးအန်တီရဲ့မျက်နှာရိပ်ကမကြည်လှတာမို့လန့်သွားပြီးတော့ကျေပြားကိုသာလှမ်းကြည့်အဖြေဆောင်နေပါတယ်ရောတာနဲ့ကိုဆွေခင်က10တန်းအောင်လို့လေဟိုအော်10တန်းတော့အောင်သွားကြပြီပေါ့ဟုတ်ကဲ့အဲ့ဒါလေသူတို့ဟာသူတို့10တန်းအောင်တာနဲ့သမီးတို့ကိုဘာကိစ္စကြွေးစရာလို့လဲအဲ့လောက်ထိအောင်ရင်းနှီးကြလို့လားကျေပြားကမရေတရေနဲ့ကောင်းနှိမ့်လိုက်တယ်သူတို့နှစ်ယောက်ကဒါလီဦးလေးနဲ့တိတ်ခင်နာမမင်းရဲ့အဲ့ဒါကြောင့်ဒါလီနဲ့တိတ်ရင်းနှီးသွားပြီးတော့ကျေပြားနဲ့ပါဆက်ခင်သွားတာလေကျေပြားကပူပူတတလေးရှောက်လဲချက်တင်လိုက်တာပေါ့ဟင်ဘာပဲဖြစ်ဖြစ်မမေသဘောမကျဘူးဘုံနီတို့တဲ့လို့တငယ်ချင်းမျိုးလည်းမဟုတ်ဘူးဒီလောက်ထိရင်းနှီးလာစရာကိုမရှိဘူးကြော်ညာတစ်ခါရိုက်တာနဲ့ပတ်သက်ပြီးတော့မဆုံးနိုင်မဲ့ဖြစ်နေစရာမရှိဘူးအထူးသဖြင့်တော့ရောတာကအမှုပညာတဲ့ public figure သူ့လိုလူမျိုးနဲ့တမီးရင်းနှီးကျွမ်းဝင်တာမမေသဘောမကျဘူးကျေပြားဒါလီဘက်ကလူကြီးတွေနဲ့ပါသူတို့နဲ့ခင်မိတာမဟုတ်လို့ဒါလီဘလို့ပဲဆက်ဆန်ကျေပြားနဲ့ကဘာမှပတ်သက်စရာမရှိဘူးမမေကိုလည်းသွားရမလားလို့ကြိုတင်ခွင့်မတောင်းပါလားကျေပြားခါတိုင်းလဲဘူနီတို့နဲ့ပဲသွားတာကိုဘာမှမပြောတာသူတို့နဲ့သွားမှာကိုခွင့်ပြုထားတာမှမဟုတ်တာသူတို့နဲ့အခုလိုဘယ်နှခါလျှောက်သွားပြီးလဲတခါမှမသွားပါဘူးကျေပြားဟာဘလို့ပဲမညာလို့ဖြစ်တော့သဖြင့်မျက်နှာငုံချပြီးတော့စုပ်ပင်လိန်ညာလိုက်ရတာပေါ့ကျေပြားမျက်နှာရင်မျက်နှာလေးကိုကြည့်တော့မမေကတိတ်တော့မယုံလှဘူးဒါပေမဲ့စိုးအတင်းကြောက်ပိတ်မမေးတော့ပါဘူးမမေမကြိုက်ဘူးကျေပြားမသွားနဲ့ဟုတ်လားကျေပြားကမျက်နှာညိုကစူပုတ်တိတ်ဆိတ်နေတာပေါ့ကြားလားကျေပြားမျက်ရည်ကလေးဝိုင်းလာတယ်လာမယ်လို့ခေါင်းငိမ့်လိုက်ပြီးသားဖြစ်နေပြီမမေရဲ့ပြီးတော့လေကျေပြားမလိုက်ရင်ဒါလီလဲတယောက်တည်းဘယ်လိုက်လို့ကောင်းတော့မလဲဒါလီလဲဂရီပေးသားဖြစ်နေတာကျေပြားကြောင့်ဂရီဖြစ်လိုက်ရရင်တော့မကောင်းပါဘူးမမေရဲ့ဒီတခါတော့ခွင့်ပြုလိုက်ပါမမေရဲ့လိုက်မယ်ဆိုပြီးမလိုက်ဖြစ်ရင်အိမ်မှာပြဿနာတက်တာအတိအသားကြီးကျေပြားရှက်တယ်မမေသူမတပြင်းချပြီးတော့ခက်ငုံငုံရက်နေမိတယ်ကျေပြားမဖြစ်တော့ဘူးထင်ပါတယ်သူမကိုဟန်တားဖို့ကြံစီစီစဉ်မှပဲရှေ့အဆက်ဒီတိုင်းခွင့်ပြုလို့ကတော့မဖြစ်တော့ဘူးအန်တီမကြိုက်ရင်နောက်တော့ကျေပြားကိုမခေါ်တော့ပါဘူးနော်ဒီတခါတော့ခွင့်ပြုပါအန်တီရဲ့ပြီးတော့လေသူတို့နဲ့လည်းဘုံနီတို့လိုပဲခင်နေကြတာပါအန်တီမချုပ်ချယ်ချင်ပါဘူးဒါလီအစကကျေပြားကရောတာကိုကြိုက်တယ်ဖြစ်နေတာရိုးပဲဆိုပြီးတော့အန်တီဘာမှမပြောတာလေဒီလောက်ထိရှေ့ဆက်ပတ်သက်ဖြစ်ရင်မထင်ဘူးအခုလောက်ဖြစ်လာတော့အန်တီစိုးရိမ်လာပြီအပြက်နဲ့နှာခေါင်းသွေးထွက်ဆိုတာလို့ကြော်ညာကိုကြိုက်ရကနေလူချင်းမှာရီစားဖြစ်မှာစိုးတယ်ရှင်းပြောရရင်တော့ဒါပဲသမီးရဲ့ကျေပြားကရှင်းကလေးထူနဲ့ခုံပြီးတော့ရှက်သွေးဖြန်းသွားတော့မဖြစ်ပါဘူးမမေကရှက်သွေးဖြေဟန်ကအစိုးရိမ်ပို့လို့ပဲကြီးစီပါတယ်အခုလောက်ထိရင်းနှီးသွားတာလဲမမေစိတ်ထဲတော့သမီးသာဆက်သွဲမိတ်ဆက်လို့ပဲဖြစ်မှာသူကတော့နမဲအရှိန်ဟုန်လေးနဲ့ဟန်လေးလုံအောင်မှာပဲ
ကျဲပြစောတကမတက်ချင်ပါဘူးမှန်လဲမှန်ပါတယ်ကို့အပြစ်ဖြစ်မှကြောက်ပြီးတော့မဟုတ်ပါဘူးရောတာကဆက်သွဲတာပါဆိုရင်တော့ရောတာဟာမိမိရဖမ်းချိတ်နေတဲ့လူဒန်းစားတွေဝင်သွားမှဆိုးတာပေါ့မိမိအဲ့လိုထင်ရင်ပိုဆိုးလိမ့်မယ်ဒါကြောင့်ကို့အပြစ်ကိုပဲလှိမ့်ခံဖို့ညှိနေလိုက်တယ်သမီးမရှက်ဘူးလားကျဲပြကောင်းလေးတယောက်ကိုကိုကလှမ်းပြီးတော့အရင်စမိတ်ဆက်ရတာကျဲပြခေါင်းငုံငိမ့်သက်နေတယ်ဒီနေ့လိုက်ကြွေးဖို့ကလည်းသမီးတို့ပဲစတောင်းဆိုခဲ့တာမဟုတ်လားဘာတမ်းမှထွက်မလာဘူးသူမတပြင်းချလိုက်တယ်ကိုကအားလက်နေသူမဟုတ်ဘူးအပြင်ထွက်ရမယ်အလုပ်ကိစ္စတွေလည်းရှုပ်တယ်အိမ်ကနိုင်လာတာမဟုတ်ပါဘူးဒီသမီးကိုအိမ်ကမခွာနိုင်အောင်လောင်ပိတ်တော့ခက်လို့လည်းရနိုင်တာမျိုးမဟုတ်ပါဘူးဆန္ဒပြင်းထက်ပောက်ကွဲလာရင်တော့တန်ကွန်ချ9ထက်ကိုလည်းရအောင်ဖြူပြက်ထွက်မှာပါအဲ့လိုအစွမ်းတက်တီတွေအခန်းချင်းနေနဲ့ပောက်ကွဲအောင်ကြတက်မလာအောင်ညင်ညင်သာသာကင်တွယ်ရပါမယ်လုံးဝမသွားစေချင်တာလည်းအမှန်ပါပဲအဲ့လိုလုံးဝမသွားရဘူးလို့တားမြစ်ပြီးတော့သူမကအလုပ်ကိစ္စနဲ့အပြင်ထွက်သွားတော့သမီးကအိမ်ထဲမှာပဲနာကန်စွာကုတ်ပြီးနေခဲ့မှာလေလားခိုးထွက်ပြီးတော့သူမပြန်မလာခင်အရောက်ပြန်ရှိုးဝင်နေမယ်နီးကိုတုံးဖို့များပါတယ်ပေါ်သွားတော့ရောအလွန်ဆုံးသမီးကိုသူမရိုက်နဲ့ဆုံးမယုံပေါ့သမီးအသားနှယုံကလွဲပြီးတော့သမီးရင်ထဲကဆန္ဒကိုဘာမှအကျိုးရှိရှိပြောင်းလဲစေမှာမဟုတ်ပါဘူးခုချိန်မှာလုံးဝတားမြစ်လိုက်ခြင်းဟာမိမိအာဏာမတည်အောင်မိမိဘာသာလမ်းစာထွန်းလိုက်သလိုသာနေပါမယ်တပ်ပြေးနဲ့နဲ့ရှိုက်လိုက်ရင်းနဲ့ကျဲပြမော်ဆန်မိမိကိုကြည့်ကျဲပါမျက်ရည်အဝိုင်းသားနဲ့နှကန်းတောင်လေးကိုက်ပြီးမော်လာတယ်အတိအကျအာခံပုံမဟုတ်ပေမဲ့လုံးဝမကြိမ်တဲ့ပုံပါပဲဒီတစ်ချိန်တော့မမေခွင့်ပြုလိုက်မယ်ရုတ်တရက်ကျဲပြမျက်နှာဝင်းလက်သွားတာသိတာလှပါတယ်နောက်တစ်ချိန်တော့ဂတိပေးဘာစကားလွန်ထားမရဘူးမမေကိုအရင်ခွင့်တောင်းမတောင်းပဲခေါင်းငိန်ထားလို့မျက်နှာပြက်ရပါလိမ့်မယ်ဆိုရင်တော့ကိုဟာကိုအပြက်ခံပြီတော့ဟုတ်ကဲ့မမေအချိန်နေကြည့်ပြီးတော့ခွင့်ပြုတယ်လည်းပြုမယ်မပြုတယ်လည်းမပြုဘူးကြားလားဟုတ်မမေစီဖွင့်ပြောခွင့်တောင်းမှုတက်တီရှိပါခိုးဝက်ဖုံးကွယ်ထားပြီးတော့တက်တီမနှဲပါနဲ့ကိုဆန္ဒရှိရလောက်ရဖို့အရေးဆိုရတဲ့အတွက်မမေဆိုရင်လည်းခံလိုက်ဒီနေ့မမေကိုကြုံပြောထားပဲနဲ့ဟိုလိုဒီလိုထွက်သွားမှမျိုးလောင်ဘယ်တော့မှမလုပ်ပါနဲ့ကွယ်နော်ဟုတ်ကဲ့မမေကဲဒါဖြင့်ဘယ်အချိန်အိမ်ပြန်ရောက်မှလဲကျဲပြစဉ်းစားနေပါတယ်ရှော့ပေါ့ပြောလို့ဘူးမရှိပါဘူး6နာရီလောက်ဒီကထွက်ရင်တော့8နာရီခွဲလောက်ပြန်ရောက်မယ်ထင်တယ်မမေဒီထက်ဆုံးဖို့တော့မမြင်ဘူးကောင်းပြီ8နာရီခွဲအထိမှအိမ်ရှိကားရက်ရင်တော့ပြီမမေအရင်ရောက်အောင်ပြန်နှစ်ပြီးတော့နာရီကြည့်စောင့်နေမယ်နော်ဟုတ်ကဲ့မမေကျဲပြမျက်နှာကရွှင်လန်းနေတာပေါ့နောက်တစ်ခုကမမေနဲ့သွားသလိုခလေးလိုဝတ်စားမသွားနဲ့အင်္ဂရီရဝတ်သွားပါကျဲပြလုံကြီးနဲ့အင်းကြီးကလုံချုံပေါ့ဒါလည်းသမီးပြန်လာရင်မမေမြင်ရမှာပါသမီးတင့်တော်တဲ့ထင်တာကိုအုံနောက်နဲ့ရွေးဝတ်သွားပေါ့သမီးရဲ့အုံနောက်ဘလောက်နေရကြတယ်သိရတာပေါ့မမေပြုံးထစ်နဲ့မျက်နှာကိုကျဲပြကလည်းမချုံမချင်းလေးပြန်ပြုံးကကြည့်နေတာပေါ့မမေကအခန်းပြင်ထွက်ကတကားကိုဆွဲပိတ်ပေးခဲ့တယ်အန်တီမတော်မကြိုက်တာဟာနင်တော့ရောတာနဲ့ခရီးဆက်ဖို့မဖြစ်ဘူးထင်တယ်ကျဲပြမမေကဖက်ရှင်မဲမော်ဒယ်ဆိုတာနဲ့ပဲမကြည့်နေတာပါကွာရောတာအချိုးကလည်းအပိုးမကျိုးတာနဲ့တော့ဒုက္ခပဲတော်ပြီဟာခေါင်းရှုပ်တယ်ဒီနေ့ပြောဖို့ပဲစဉ်းစားမယ်နောက်နေ့တွေမှာစိတ်ညှို့ဖို့ဒီနေ့စီဆွဲခေါ်မလားစမ်းမနဲ့ကဲအင်းကြီးရွေးတော်မူပါအောင်ဒါပဲပေါ့ကျဲပြကမီနီစကတ်တိုနန်လေးတစ်ထည်ကိုခြေပြားနဲ့ညှက်ပြီးတော့ဒါလီဘက်ကိုပြစ်လိုက်တယ်ဒါလီကမျက်စောင်းနဲ့ရှောင်ရင်းနဲ့ကောင်းတယ်ဒါမှနေ့အမေနေ့ကိုချစ်သွားမှာကျဲပြကခေါင်းကိုကုတ်ခါနဲ့အင်းကြီးလုံကြီးတွေကိုမှွေနောက်ဖွာကျဲနေတာပေါ့အဲ့ဒီအခါမှာတော့ဒါလီကတခုတတိယသွားသလိုနဲ့ကျဲပြနေ့ကိုတခုပြောမလို့ဘာလဲဟာနောက်မှပြောဒီမှာခေါင်းပူရတဲ့စားတယ်တတိယတော့ပြောရမှာဟဲ့ဟိုတတိတွေကဖုံးဆက်ပြောမလို့မေ့သွားတာနဲ့ဟိုနှစ်ယောက်နဲ့ချိန်ချက်နေရတာနဲ့မိတ်နေတာကဲဟာပြောအန်တီကိုလေလူတယောက်နဲ့တွေ့ရဲ့ snack interest ဆိုင်တစ်ခုလေးကထွက်လာတာကျဲပြမျက်မှောင်ကုတ်မော့ကြည့်လိုက်တာပေါ့ဘယ်အန်တီလဲအော်နေ့အမေကိုပြောနေတာလေကျဲပြကမျက်ခုံးလေးကိုရှုံပြီးတော့ခဏငေးငိုင်းစဉ်းစားနေပါတယ်ဒါမျိုးတစ်ချိန်မှမကြားဟုတ်ဝဲပါဘူးမြင်လည်းမမြင်ဘူးလေအဲ့ဒီလူကြီးကလည်းနေ့အမေအရွယ်ပဲဟာမိုက်တယ်ဟာ
ဒါနဲ့အဲ့ဒါဘာဖြစ်လဲဒီလိုပဲသူ့ရဲ့အသိမိတ်ဆွေဖြစ်မှာပေါ့အထူးဆန်းနေလို့ပြုံးရွှင်ရေမုံနေတဲ့မျက်နှာသွေးပြေတို့ကိုမြင်ရောက်တန်တရားဖြစ်နေမိတဲ့ဒါလီယာကျေပြစကားကြောင့်ပခုံးလေးတုံပြီးတော့လှုပ်ဆိတ်လိုက်ပါတယ်သူ့သမီးကသူ့အမေလိုနေမှာပေါ့အေးအကြိုက်ဆိုတာကလင်း3ယောက်တောင်ပြောင်းတဲ့မိန်းမကတောင်ကပါမလားပဲဒီလက်ရှိကောင်းတဲ့ကလည်းကွဲအောင်မလားဘာဖြစ်အောင်မလဲမသိတဲ့ဟာကိုဒါနဲ့ပဲပြီးပြီထားအောင်တော့အဲ့ဒီအကြိုက်နဲ့တော့ခမီးခမတ်မတော်ပြရစီနဲ့တော့မကြည်နဲ့ရင်ဖတ်တတ်မယ်ဟာမှလုံကြီးပဲကျွတ်ဘာပဲကျွတ်ဂယုဆိုင်တဲ့ဟာမဟုတ်ဘူးအေးကြောက်ပါတယ်အေးကျမကတော့ဒီစကားကိုကြားရင်ရုတ်တရက်ကြက်သေးတယ်လို့ငိုင်ကြီးတွေကနေမိတာပေါ့အမေကိုပြောရလိုက်ကြတာကိုတီဟာကိုကျမချစ်သူတယောက်နဲ့သာပေါ့ပေါ့ကလေးချစ်ခဲ့မိသည်မဟုတ်ပါဘူးကျမအတွက်အားကိုးအားထားလည်းဖြစ်မယ်မျှော်လင့်ချက်ရောင်ကြီးတစုံတစလည်းဖြစ်ပါတယ်အရေးတကြီးတမျက်တနိုးဂယုဆိုင်ကျင်နာခံရတဲ့ဘဝဟာ6တွေ့နေတဲ့ကျမနှလုံးသားကိုအေးမြလန်းဆန်းလာခဲ့ရပါတယ်တသက်မှာတယောက်ဖြစ်တဲ့မျက်နှာရအားကိုးရကယ်တင်ရှင်တယောက်လိုတတ်မှတ်ပြီးတော့တန်ဖိုးများစွာထားရှိခဲ့ပါတယ်ကိုတီဟာအရွယ်နဲ့မလိုက်အောင်စီကန်းရှိသူသစ္စာရှိသူကျင်နာတတ်သူပါကျမအပေါ်ချစ်သူတယောက်လိုသာမကညီမငယ်တယောက်လိုပဲတန်ရှင်းစွာချစ်ခဲ့သူဖြစ်ပါတယ်သူကြောင့်ဘယ်တော့မှစိတ်တော့ကမရောက်ခဲ့ရဘူးပါကျမကလွဲရင်တော့ဖွဲနဲ့စကွဲပဲလို့ဆိုခဲ့သလိုလဲစကားတီလာပါတယ်သူတက္ကသိုလ်ကျောင်းသားဖြစ်သွားရင်ကျမကအသေးတွေ့သွားမှာကိုတဝင်တူတူစိတ်ပူပါတယ်စိတ်ပူတာလဲပူတာတက်တက်ပေါ့သူကတော့ကျမကိုစိတ်တန်ရမပေးပါဘူးဘာအတွက်ကြောင့်မှကျမစိတ်မညစ်စေခဲ့ရပါဘူးကျောင်းဖွင့်ရက်မှာတော့ကျမအားကျောင်းတကားဝါကနေစီးကြိုပြီးတော့အိမ်တို့အတူရှောက်ပြန်ကလိုက်ဖို့မြင်ပါပဲကျောင်းပိတ်ရက်တွေတော့ဈေးထဲမှာအဖွားဆိုင်တို့ရောက်ပြီးတော့စီပုံးတွေပါတွေကူတယ်စီဝင်ချင်းစတဲ့အလေးပင်ကိစ္စတွေသာမကလက်တူလက်တောင်းကူပါတယ်အဖွားမြေးမာလေးအပေါ်နှစ်ကကရှိတဲ့အတွက်ကျေးဇူးတင်ပါတယ်မောင်တီဟာရဲ့အဖွားမြေးလေးဟာတနာစရာလေးပါစိတ်ချပါအဖွားကျွန်တော်ကြောင့်ပူဘယ်တော့မှစိတ်မညစ်စေရပါဘူးတာရုပါကွယ်တာရုအခုအဖွားသိသလိုမင်းတို့ကိစ္စကိုမင်းရဲ့မိဘများရောသိကြရဲ့လားကျွန်တော်မပြောရသေးဘူးအဖွားသိတဲ့အခါကျရင်တော့သဘောတူပါမလားကွယ်အဖွားရဲ့ကျွန်တော်တို့အချိန်တွေကဘဝတူချင်းပဲကျွန်တော်တို့ကလည်းအစင်တန်းกว่าလောက်အောင်ချမ်းသာနေတဲ့တထေးတွေမှမဟုတ်တာအဖေကရုံးဝင်တန်းမယ်ဒါပေမဲ့လည်းအရာရှိကြီးမို့လားတသက်လုံးကကုန်တယ်ဈေးတယ်ဘဝမျိုးနဲ့သာလုပ်ခဲ့တဲ့အဖွားမှာရုံးကအရာရှိကြီးဆိုရင်တော့ရိုသေရမလို့အထင်ကြီးရမလို့စိတ်ထဲထင်မိတာပေါ့အရာရှိလေအရာရှိပါစေပေါ့ဘာများပတ်စံချမ်းသာတာမို့လို့လဲအဖွားရဲ့အခုအဖွားစီကဇာရတဲ့ဝင်ငွေလောက်တောင်ရှိခြင်းမှရှိမှာအေးလေဘာပဲဖြစ်ဖြစ်ပေါ့ငါမြေးလေးမှအခုမှမျောလင့်ချက်ရေးရေးလေးနဲ့စိတ်ချမ်းသာစရာရှိလာတာငါမြေးလေးအသေးကွဲရမှာကိုပဲစိုးမိတာပါမောင်တီဟာရဲ့မင်းကိုလည်းမြေးတယောက်လိုသဘောထားပါတယ်အဖွားရဲ့ကိုတီဟာရဲ့ကျမရဲ့ဘဝမှာ3ယောက်တည်းဆိုရင်တော့လောကကြီးဟာဘလောက်များတာယာကြည်နူးဝယ်ကောင်းလိမ့်မလဲနှင်းဖြန့်တဲ့စောင်းနှက်ခင်ကာလမှာကျမတို့ဘဝကအိမ်မြစိမ့်လန့်ခဲ့တာ2နှစ်ဆိုတော့ကျမ10တန်းဖြစ်ပြီးတဲ့အထိဘာအနှောက်အယှက်မှမရှိခဲ့ပါဘူးဒါပေမဲ့ကျမတို့ရဲ့ဘဝအေးချမ်းတဲ့နှင်းမုံစက်များကိုအာယုံတက်လာတဲ့နေမင်းကကွယ်ကွင်းစီတဲ့နဲ့ပြဿနာအစပြိုးလာခဲ့ရပါတော့တယ်လူတို့ရဲ့အမြင်အကြားစကားတို့ကိုစုပ်ပိတ်ဟန်တာထားလို့ရတာမဟုတ်တာကြောင့်တီဟာနဲ့ပူပူချစ်ကြိုက်နေကြပြီဆိုတာကိုတီဟာတို့ရက်ွက်ထဲကလည်းသိသလိုကျမတို့ရက်ွက်ထဲကလည်းသိလာပါတယ်ပြဿနာရဲ့ရှေ့ပြေးမှုန်တိုင်းကတော့အဖိုးပါပဲအဖိုးဟာကျမတို့ကိစ္စကိုတစုံတုံးရဲ့ပြောစကားအပြင်အပြင်ကသိလာခဲ့တာပေါ့အဲ့ဒီနေ့ကအဖိုးအိမ်ပြန်ပေါ်တက်လာတာနဲ့လေမှုန်တိုင်းကြသလိုပြင်းထန်လာပါတယ်အိမ်ပေါ်ကိုရောက်တော့တာနဲ့ပမလဲဟိုဟာမလေးမောင်ကြီးပြိုးစာမှုအဖွားရောကျမပါအိမ်မှာရှိတယ်အဖွားကတော့စိုးရိမ်တကြီးနဲ့မျက်စိမျက်နှာပြက်သွားတော့နောက်ဘေးမှာရှိတာပေါ့ဘာဖြစ်လို့လဲအဖိုးကြီးရဲ့အဖိုးဟာလေအဟုန်ကိုလှည့်မြန်ခြင်းနဲ့ကျမထမင်းကူးနေရနောက်ဘေးဘက်စီဝင်လာပါတယ်ဘာမှမသိတုံးလုံးကအဖွားထက်ကြက်ပါလာပါတယ်အဖိုးတံကိုကြည့်ရောကျမအထိတ်တလန့်ငေးကြောင်ကြည့်နေမိပြီးအဖိုးလက်တစ်ဖက်ကကျမရဲ့စပင်ကိုစောင့်ဆွဲပြီးတော့ခါရန်တွန်းထုတ်လိုက်တာကြောင့်ကျမကျမ်းပေါ်လဲပြိုကျသွားပါတယ်ငါအဆက်ကိုခွဲတဲ့ကောင်မငါအဆက်ကိုခွဲအောင်မယ်ကောင်မပဲ
အဖိုးကတော့ရက်တန့်မနေပါဘူးကျမ်းပေါ်ကကျမကိုကန်ကြောက်နေတာပေါ့ပြန်ဆွဲထူမှယူလိုက်ပြီးတော့ပါးပြင်းတဲ့တို့ကိုကြမ်းတမ်းစွာရိုက်နှက်ပါတယ်ရှင်လိုမယ်အဖိုးကြီးရဲ့ကျုပ်ရဲ့မြေကရှင့်အဆက်ကိုဘလို့ခွဲလို့တော့ကျုပ်မြေကဘာလုပ်လို့တော့ဘာလုပ်ရမှာလဲလက်တောက်လောက်နဲ့ရီစာထားကျင်တဲ့ကောင်မမိကြိုင်သမီးကမိကြိုင်ချေရနေပါတယ်လေရက်ကော့ကပြောနေတာဟဲ့ဒီအရွယ်နဲ့ရီစာကိုတွဲပြီးကိုကျင်ကိုကြောင့်ပတ်ဝန်းကျင်မမြင်ချင်းအစုံအပြောခံနေရပြီနင်သိရလားအဖွားကြီးနင့်ကိုပါရောင်းစားသွားမယ်နင်ဘာမှမသိပဲနဲ့နလမိန်တုံးနဲ့နင့်ရဲ့မြေအကောင့်ထင်မနေနဲ့အဖိုးကပြောလဲပြောကန်လဲကန်ရိုက်လဲရိုက်ကျမမှာအဖိုးရဲ့လက်ထဲပါသွားလိုက်ကျမ်းပေါ်ပြိုလဲပုံကြလိုက်နဲ့ဖြစ်ချင်တိုင်းကိုဖြစ်နေတာပေါ့နေအောင်ကျုပ်ပြောပြစေအောင်အဖိုးကြီးရဲ့နေစမ်းမှာနင်ဘာမှပြောစရာမလိုဘူးဒီဟာမမျိုးကိုကရုံးတုံးပြီးတော့တိလှရှင်ဝတ်ပေးရမယ်ထကျင်တဲ့ဟာမှလူကလက်တောက်လောက်ရှိသေးတယ်ဒီမှာအဖိုးကြီးရှင်မြေဘယ်မှကိုချင်းကိုချောင်မသွားဘူးဘာမှကျုပ်မသိအောင်ခိုးပြီးတော့မလုပ်ဘူးကျုပ်သိပါတယ်တော့ဟင်အဖိုးရဲ့ဒေါသကအဖွားဘက်ကိုလှည့်သွားတယ်အဖွားကိုစားတော့ဝါတော့မလို့ကြည့်ပြီးတော့ဖုံးကနေမိအောင်လက်ပြန်တစ်ချက်ရိုက်ချလိုက်တာအဖွားဟာပိတ်စာတစားနဲ့ကျမ်းပေါ်ပုံပြီးတော့ပြုတ်ကနေကျသွားတာပေါ့နင်သိတယ်နင်သိရဲ့နဲ့နင်ကပါအားပေးအားမြောက်ဖို့လေအဖိုးကအဖွားကိုပါကန်ကြောက်ဖို့ခြေဟန်ပြင်းတော့ကျမအပြေးလွှမ်းနဲ့အဖွားကိုပေါ်အုံမိုးဝစ်ချလိုက်တာပေါ့ကစီးလိုက်တာကြောင့်ကျမရဲ့ကြောပြပေါ်မှာတော့ကြောက်ခဲနဲ့ထူလိုက်သလိုနာနာကြီးကြီးအောင်တက်သွားပါတယ်အဖိုးကစက်ကနေလှည့်ကြည့်တော့စိမ်းငါးအေးဆက်တဲ့မျက်လုံးတွေကမျက်ရည်ဘူးတချို့စီးကကျလာတယ်အဖိုးကိုနာကြီးစွာကြည့်မိလိုက်တယ်အဖွားကိုဘာမှမလုပ်ပါနဲ့အဖိုးအန်စိတ်ထားရကတလုံးချင်းပြောလိုက်တယ်ကျမရဲ့စူးရဲပြင်းထန်တဲ့စိမ့်တောက်အေးဆက်တဲ့အကြည့်ကြောင့်အဖိုးကခိတ္တတွေးဝေသွားတာပေါ့အဖွားဟာကျမ်းပေါ်မှာမထနိုင်ဘူးအဖွားရဲ့နှကန်းတောင်းကနေသွေးစာကိုတုပ်ပေးပြီးတော့အဖွားကိုဆွဲထူရင်းနဲ့ပြင်မှာပွေ့ထားမိတာပေါ့အဖိုးမကြိတ်နဲ့ရင်ကျမကိုတတ်နိုင်တယ်အဖွားကိုတော့ဘာမှလုပ်စီရမလို့ဘူးအေးတတ်မယ်နင့်ကိုတတ်မယ်ခိတ္တတွေးဝေငိုင်းငေးသွားတဲ့အဖိုးဟာအခန်းထောင်ကိုပြေးပြီးတော့ခြေမလုံးခန့်ကျင်းရိုးတက်တပြက်စီးကိုဆွဲယူတယ်အဖိုးကြီးရှင်ကျမမျိုးကိုမနှိပ်ဆက်ပါနဲ့ချမ်းသာပေးပါရှင်တနာပါအောင်ရှင်ဒီလောက်မရက်ဆက်ပါနဲ့ကို့သွေးကမွေးတဲ့မြေးပါမျက်နှာငယ်မလေးပါရှင်ရလဲအဖွားကတော့သူ့နာကျင်မှုနဲ့သူမလှုပ်မရွေနိုင်ပါဘူးကျမဟာဒုတ်တစ်ချက်ကျလာတဲ့အသားတွေကွဲအပ်ထက်သွားပြီးထင်ရတဲ့တပြက်စီးချက်တို့ကိုပလုံမရှက်ပေးကတောက်ငင်ပြီးခံရတာပေါ့နာကျင်လုံးမှုကြောင့်တတိလစ်ချင်သလိုလိုတကိုယ်လုံးတုံးလာတယ်ပြောသူဟာလည်းအဖိုးအရှိုက်ထိသလိုရှက်အောင်ဘလောက်များပြောလိုက်ပါလေကိုထမင်းကိုစားပြီးတော့သူ့တစ်ပါးရဲ့အရေးကိစ္စမှာမစီမဆိုင်စိတ်ဝင်တစားနဲ့တုံမီရှိုမီလှုပ်ရလေခြင်းပဲကောင်းကျိုးမျှော်တဲ့စေတနာနဲ့မဟုတ်တစ်ဖက်သားနာကြီးအခန့်ရခက်အဆက်ခွဲစကားမျိုးကိုအလကားနေရင်းနဲ့ပြောနိုင်ပါတယ်အဖိုးကအဆက်အဖိုးတိတ်ခါတို့ထိပါကြဆင်းခဲ့ရတာမို့အဖိုးအတွက်အတိုးချရိုက်ပါလေတော့ကျမသတိလည်သွားခဲ့ပါတယ်သတိရရင်ရခြင်းမှာတော့အိမ်မှာလူအများစီကားနေတာကိုတွေ့တယ်ဆရာဝန်လဲပါတယ်ပြီးတော့အမေနဲ့ဦးမောင်ထုံးကသူ့ကိုအဖိုးကစကားမပြောတဲ့အတွက်အနေခက်ကုတ်ယူပြီးတော့အခန်းတောက်တဲ့နေရာမှာမျက်နှာမသားရနဲ့ရှိနေပါတယ်အမေရောငိုကယူကနဲ့အဖေသွေးဆက်ပေမဲ့အဖေပိုင်နဲ့လွယ်မွေးရတာမဟုတ်ဘူးကျမပိုင်နဲ့လွယ်မွေးခဲ့တာသူများသားသမီးကိုအဖေဒီလိုကြွဲရိုက်နှွားရိုက်နဲ့မရိုက်တယ်လို့ကျမသမီးကိုဒီလိုရိုက်တာဟိုးငငယ်လေးကအဖေဘာအညိုးနဲ့ဒီလောက်ရိုက်နေရတာလဲဟင်တတိလက်ရုံမကပဲနဲ့တေပါသွားမှအေးမှာဒါမှကိုမြေးကိုရိုက်တဲ့တယ်ဆိုပြီးတော့အဖေနှောင်တရမယ်ကျမသမီးလည်းဝတ်ကြွမယ်အဖိုးကိုတော့မမြင်ရဘူးအိမ်ထဲဘယ်နေရာမှာရှိနေလဲမသိဘူးကျမရဲ့မြင်ကွင်းထဲမှာမရှိပါဘူးအဖိုးရဲ့ထံကစကားသံတိတ်နေတယ်ဆရာဝန်ကတော့စိတ်ရှုပ်ဟန်နဲ့စိုးရိမ်ဖို့မရှိတော့ကြောင်းဒဏ်ရာတွေသာဆေးထဲဖို့အယောင်ကျဆေးတွေအနာတတဆေးတွေတောက်ဖို့ပြောပြီးပြန်သွားပါတယ်အမေကိုပါရိုက်တာကတော့အဖေလွန်တယ်တစိတ်ရှိအဖေဒေါသပဲအကျိုးအကြောင်းလဲမေးပါအောင်လားရီစားထားတာမကြိုက်ရင်အရင်ဆုံးမပါအောင်လားဆုံးမတာမနာခံမှရိုက်ပေါ့ရီစားပဲသူကိုထားနေကြရပဲဒီအရွယ်ဒီလိုပဲစိတ်ကစားတတ်တာပဲမကြိုက်ရင်မကြိုက်ဘူးပြောပေါ့
အဖေလည်းအမေကိုဒီအရွယ်လေးမှလိုက်ကြိုက်ခဲ့တာပဲအခုထိပေါင်းနေရတာပဲအဲ့လိုပဲတည်မြဲသွားတာလည်းရှိတာပဲအခုကျမသိရတာတော့ကောင်လေးကတက္ကသိုလ်ကျောင်းသားမိဘကလည်းအရာရှိအမေကိုလည်းယူသေးတယ်အမေစီဖွင့်ပြောထားကြတယ်ဘဲမှသွားတာလည်းမဟုတ်ဘူးအမေဆိုင်မှာကူကြရင်းနဲ့စကားပြောဆိုကြတာဒါနဲ့အဖေအချက်ကဘလောက်တောင်ကွဲသွားရလို့လဲပြောပါအောင်အဖေရဲ့နင်းရဲ့ပါဇက်ကိုအခုပိတ်မလားမပိတ်ဘူးလားအဖိုးအတန်တစ်ချက်ထွက်လာတယ်မပိတ်နိုင်ဘူးအဖေကျမသမီးတစ်ကိုယ်လုံးဒီလောက်စုပ်ပြတ်တက်နေတာကိုပါဇက်ပိတ်ပြီးကြည့်နေရမှာလားအဖိုးရဲ့ထံမှာဆဲတန်ဆိုတန်တွေကဘလူပြန်ထွက်လာတာပေါ့ရှင်လွန်တာအဟုတ်ပဲအဖိုးကြီးအပြင်းကစကားနားယောင်ပြီးတော့မိသားစုစကားကိုတော့နားထောင်မကြည့်ပဲရှင်နှိပ်စက်တယ်ကျုံကြီးကရီးစားထားတဲ့ကိစ္စမှာငယ်သေးတဲ့အပြစ်ကလွှဲရင်တခြားအပြစ်ဘာမှမရှိဘူးကူးကြိုက်ကူးလိုက်ပြေးကြမှာလည်းမဟုတ်ဘူးပညာဆုံးမှတိတိတတဲယူကြမှာရှင်ကိုပြောလိုက်တဲ့ဦးမြသီးရဲ့သားကရှင်မြေးကိုကြိုက်နေတာတော့ရှင်သိရဲ့လားသူ့သားကလေးကစီစေးသမားအရက်သမားကိုရှင်မြေးကခါခါတီးတီးညှင်းထားလို့အနာကြီးနာပြီးတော့အကွက်ကောင်းကိုချောင်းနေတာရှင်နဲ့ရှင်ရဲ့မြေးကိုလှည့်ပြီးရမ်းတိုက်တာဒါကိုနားယောင်ပြီးရှင်မို့လို့ကိုမြေးကိုပြန်နှိပ်စက်ရတာအံ့ဩပါရဲ့ရှင်နှစ်ဖက်စလုံးစကားကြားနာပါအောင်လားတစိမ့်ကတခွန်းတိုက်လိုက်တယ်ရှင်ကဒီလောက်အိမ်ပြန်စမ်းတော့အခုလောက်ရှိရင်အဲ့ဒီဦးမြသေးတို့တားအဖလက်ခမောင်းခတ်ပြီးတော့ကနေမှာမနာလိုတဲ့သူဝမ်းသာအောင်ရှင်ဟာအသက်ကြီးပြီးတော့ဘာကိုမှမချင့်ချိန်ဘူးအဖွားကြီးတိတ်ဆန်းတော်ပါတော့အဖွားရဲ့မပြောပါနဲ့တော့ကျမမျက်နှာပြင်မှာတင်းတင်းအန်းစီနဲ့ခံစားနေရပြီးတော့တကူလုံးဟာလည်းလက်ကလေးတစ်ဖက်ပဲမမြောက်နိုင်ပါဘူးအဖွားကျမတတိလစ်သွားရင်ကျုံអော်ပြီးတော့ဘေးအိမ်တွေအကူကြီးနဲ့ဆရာအောင်လဲခေါ်အမေတို့အိမ်ကိုလည်းလူလို့ခေါ်စီခဲ့တာဖြစ်ပါတယ်အမေနဲ့ဦးမောင်ထုံးကတော့အိမ်မှာဖဲဝိုင်းကောင်းနေစေကိုပြစ်ချပြီးတော့ပြေးလိုက်လာရတာပေါ့ဒီအဖြစ်တွေဟာအဆုံးသက်ကတော့အမေကကျမကိုမရမကနဲ့အိမ်ပြန်ခေါ်သွားခြင်းပဲဖြစ်ပါတော့တယ်အဖွားဟာကူရောလောင်ပတ်မဲ့ပြီးကြရင်ခဲ့တဲ့အတွက်စိတ်မကောင်းဖြစ်ရပေမဲ့ကိုတီဟာနဲ့တရက်ွက်တည်းပြန်ပြီးသွားကြတဲ့အတွက်တမျိုးစိတ်ချမ်းသာခဲ့ရပါတယ်ကိုတီဟာနဲ့ကိစ္စကိုအမေကတော့ဘာမှမပြောပါဘူးကိုတီဟာရဲ့အိမ်ကိုဝင်ထွက်ခွင့်ရှိတယ်ကိုတီဟာဦးမောင်ထုံးနဲ့လည်းခင်ခင်မင်မင်အဖွဲကြတာကြောင့်ကျမတို့နှစ်ယောက်အချိန်လေးဟာလာပိုင်းကလေးနဲ့တာတော့တာယာရှိနေခဲ့ပါတယ်အဖိုးပြဿနာငြိမ်းခဲ့ပြီးတော့ဘာမှသိမကြပါဘူးကိုတီဟာတို့ဘက်ကနေပြဿနာဆလာခဲ့ပါတယ်ကျမကပထမနဲ့စီးပွားရေးတက္ကသိုလ်ကျောင်းသူကိုတီဟာကတတိယနဲ့စီးပွားရေးတက္ကသိုလ်ကျောင်းသားတကြောင်နဲ့တက်ပြီးတော့တရွဲကြည်နူးငိမ့်ငန်းနေကြမှာကိုတီဟာတို့ဘက်ကနေမှုန်တိုင်းဆလာပါတော့တယ်